ရဲ့အကြံပြုတော့သိကူးဆန္ဒကြောက်လို့ချင်းကျွန်တော်အနေနဲ့ရမှာတော့ကျွန်တော်စာပြခေါ်ပြောပဲလုပ်ပါတယ်လုပ်တဲ့အခါမှာကျွန်တော်လူငယ်တွေကိုဗဒနာထားပြီးစူးစမ်းပြီးပြောတဲ့အခါကျတော့ဆက်တူနေအားလျော်စွာအချို့လူငယ်တွေဟာသူတို့ရဲ့ဘဝလေးကြောင်းလဲသွားတယ်စိတ်နေစိတ်ထားလေးကြောင်းလဲသွားတယ်အဲ့ဒီဥစ္စာတွေကိုမိဘရဲ့သိကျေစုတင်ရတယ်ရောက်လျာမျိုးလောက်နေပြီးပါဆရာအခုကိုနားထောင်ပြီးတဲ့နောက်ဘယ်လိုဖြစ်ပါလဲတော့ကျွန်တော်ကဟာပြောလို့မရဘူးနောက်ဘယ်လိုဖြစ်သွားလဲဥမာပြောတော့အခုကျွန်တော်ဒါရကပြောရလို့ရှိရင်တပါးမှာတော့ကလေးကသူကဆယ်တန်းတစ်ခါကြောက်ကြောက်သွားလိုက်တဲ့ခါကျတော့ဖောက်ကန်ကိုကြွားမယ်ပေါ့ဖောက်ကန်ဆိုတာကသူကသိချမ်းလာတဲ့မျိုးလို့လူတွေကနားတယ်သူသိဖြစ်ရတယ်လို့လူတွေသိတယ်မင်းအပြာအဆိုင်လူတွေလောက်လာဒုတိယကလည်းအမှန်တမ်းပေါ်တယ်ကလေးကရဲပြက်ကုန်တယ်အများကြီးရှိတယ်အဲ့ဒါသူ့သားကိုမသွားကြည့်ရင်သားကသွားမယ်မိကမသွားကြည့်ရင်သားကလည်းငိုမိကလည်းငိုအဲ့လိုဖြစ်နေတော့မှရကျွန်တော်ခေါ်ပြလိုက်တဲ့ခါကျတော့မနေ့ကတော့သူ့အမေကကျွန်တော်လာကြတော့ကျေးဇူးတင်ပါတယ်။တန်ခါဆယ်ခါကြာပြီသူဖြေမယ်ပေါ့။အဲဒါကျွန်တော်ဆုံးမလို့မရတဲ့သားဖြစ်ပါတယ်။ဖြစ်ရကြမလို့ဒီလိုပြောင်းလဲသွားလို့ဆိုတော့ကျေးဇူးတင်ပါတယ်လာပြီးတော့ကျွန်တော်ကတော့ဘာလို့လဲကကိုဖေးချင်းကကျွန်တော်နဲ့သွားတဲ့ခါကျမကြာခဏရှင်တဲ့ခါကျဒီအကြောင်းကိုကိုမျိုးစုံပြောပြ။ပြောကြတော့ကိုမျိုးစုံကသူ့သားသမီးတွေကိုဒီအခွေတွေကိုနားထောင်သိနေတယ်ပေါ့။အဲဒီကနေနောက်ဆုံးပြီးတော့မှသာသာသမီးတွေမဲလားကျန်တဲ့ကလေးရောဆိုတော့တက်ပြီးတော့မှသူကမုံမောရည်ကအမွေသေးတဲ့အနေနဲ့ပြောလို့ဒီပွဲလေးလုပ်ချင်တယ်ပြောတော့မှကျွန်တော်လည်းပဲဒါလည်းကောင်းတဲ့ကိစ္စပဲလေဆိုကျွန်တော်လည်းလက်ခံလိုက်ပါတယ်အဲ့တော့ဒီပွဲမှာတကယ်စပြီးတော့ဖွင့်ဖို့ကောင်းတာကျွန်တော်အချိန်မရလို့ရှားပွေချင်မရလို့ကျွန်တော်မှအလုပ်ကလည်းအများများပါရှားပွေချင်မရလို့ဘယ်လိုမထည့်နိုင်တာဘယ်ဟာနဲ့စဖွင့်တယ်လဲဆိုတော့ something to live by ဆိုတာအဲ့ဒီစာအုပ်ကဒီရည်ကြီးအမျိုးသမီးပါကျွန်တော်ခန့်ငယ်ငယ်ဖတ်ခဲ့တာတော့ကျွန်တော်ကောင်းမှဖတ်မိတော့နာမည်လေးပါဒါပေမဲ့အဲ့ဒီရှိကကြံရလေးတစ်ခုကကျွန်တော်ကြံရလေးတစ်ခုကသူရဲ့ဒီတန်းလေးအမှတ်မှုဒီမိမကကင်ဆာဖြစ်ပြီးတော့ပြေးမယ်ဆိုဆရာဝန်ကပြောခဲ့တာကြောင့်ငါသေတော့မယ်ငါသားလေးကလူမမေဖြစ်နေသေးတယ်အဲ့တော့ငါသားလေးကိုရိုးမပွားဘူးစောင့်ရှောက်ပြီးသွားရင်တော့လည်းပဲငါသေတော့မယ်ဆိုလို့ကျငါပါလုံးမယ်သူတို့ကြည့်ရခါမှသုံးမပေးမယ်သူရှိလဲဆိုတော့သူကငါဟာမရှိနိုင်တော့မနေနိုင်တော့ပြေးရတော့ပြေးရမှဒီဆိုလို့ရှိရင်ဖြစ်လောကကြီးကိုဆုံးမနိုင်တဲ့ပညာရှင်တွေအများကြီးသားပဲဆိုတော့အဲ့ဒီပညာရှင်တွေရဲ့အဆုံးအမတွေကကောင်းလို့ရတယ်ထုတ်ပြီးတော့ကိုတေးရှင်းခေါ်ပါဘူးအဲ့ဒီဆုံးမတရားတွေပြန်ပြီးသိကြတဲ့တာဝန်ပါငါသားလို့တဲ့ something that will live by ဒါနဲ့နေပါဆိုရင်ထားခဲ့တဲ့တာဝန်ပါအဲ့ဒီတာဝန်ရဲ့ရှေ့မှာခင်ဗျာလေးတွေလည်းဆိုတော့ထည့်ပြသူ့ခင်ဗျာမဟုတ်ပါဘူးဒါနဲ့အမျိုးသမီးတယောက်ရဲ့ခင်ဗျာအဲ့ဒီလိုရပါတယ်သူ့မိုင်ဆန်ငါသားပြောပါကျွန်တော်အရေးပဲအလုပ်ချုပ်ပြောပြပါမယ်နော်ကျွန်တော်သားရဲ့တဲ့ငါသားကိုပြောနေတာလောကကြီးမှာအမေရဲ့စိတ်နှလုံးကိုတဲ့အမျိုးသားအောင်လုပ်နိုင်လို့ပါတယ်ငါသားပါပဲအမေရဲ့စိတ်နှလုံးကိုပူပန်ဆင်းအောင်လုပ်နိုင်လို့ပါတယ်အမေရဲ့နှလုံးသားကိုနှိမ့်သက်နိုင်လို့ပါတယ်ငါသားပါပဲဒါကြောင့်လဲဆိုတော့အမေရဲ့နှလုံးသားဘုံမှာငါသားပဲရှိတာဘူးဒါကြောင့်မလို့နှလုံးသားရဲ့အလယ်ဘုံမှာရှိတဲ့သူတွေပို့ပြီးတော့နှိမ့်သက်နိုင်ခဲ့လို့ဘုံကနှလုံးသားကိုမြှုပ်ချအောင်လုပ်မြှုပ်ချအောင်လုပ်နေတာဘယ်လိုရှိအောင်ပါလဲပြီးတော့ပါလောကကြီးမှာတဲ့ဟောဒီလောကကြီးကကဲပြင်းလို့သကဲဆိုရတဲ့လောကကြီးဖြစ်ပါတယ်။မောက်မာရတဲ့လောကကြီးလည်းဖြစ်ပါတယ်။အဲ့တော့ငါသားတဲ့ဒါတို့ဒါတို့တစ်ခုကြီးမြတ်တဲ့အရာတစ်ခုလုပ်မယ်ဆိုရင်အမေသွန်းသမ်းမရဘူး။ဖြစ်နိုင်လို့ရှိရင်ပေါ့သားရဲ့။အဲ့ဒီမာနကြီးရတဲ့ကဘာလောကကြီးကလုံးမှာအော်ဒီလိုသားမျိုးမျိုးရတဲ့အမေပါလားဆိုအမေချီရင်မှဒုတုပ်ကြီးကြာလာတော့တွဲ့သမှာသားရဲ့။တကယ်လို့များဒီကြပြလေးကိုမိုးမိုးကြားလို့ရှိရင်စိတ်ဝင်စားမယ်လို့ဖြစ်။ဟုတ်တော့ကျွန်တော်ဘယ်တော့မှပြောတဲ့သူစိတ်ထဲမှာသူ့သားသမီးတွေကိုကြည့်ပြီးတော့သူ့ရှိမှတကယ်တော်တဲ့မိခင်မှာဒီလိုသားမျိုးဝင်နေတဲ့မိခင်မှာဒီလိုသမီးမျိုးဝင်နေတဲ့မိခင်မှာလားလို့ဆိုပြီးတော့ကမ္ဘာလောကကြီးကသူ့ကိုကြည့်ကြအောင်အဲ့ဒီပြနောက်တစ်ခုပါတယ်အဲ့ဒီမှာကြပြားလေးတစ်ခုပဲချိန်စိတ်ကသာအဲ့ဒါကကျွန်တော်တို့နဲ့ကိုမျိုးချင်းတို့နဲ့ကိုဆိုင်နေမယ်လို့ထင်တာအဲ့ဒီကြပြားလေးကပါလဲတော့အကိုကြီးတယောက်ကဆောက်ကြီးတစ်ခုကိုကူးမိတာကူးပြီးတော့ဟိုလိုက်ရအောင်ရောက်ပြီးတော့မှပြန်ပြီးသူကတရားထောင်ဒီလူကြပါမေးခင်ဗျာနေသားပါဦးဒီချက်ကမ်းကြီးကိုလည်းကြော်ရဲကြော်ရဲတဲ့ဗန်းကဘာလို့လဲခင်ဗျာပြန်ပြီးကြားခင်းနေတာလဲရုပ်ကတော့ရောက်ခဲ့ပြီပေါ့ဒါပေမဲ့နောက်ကခလေးတယောက်လိုက်တာဇမီးလေးနဲ့ခလေးရာလေးနဲ့သူကဇမီးလေးကငေရာကိုပြောတာဆိုပြီးမှရှူလိုက်ပြီးသိကြည့်တာကိုပြောတာဇမီးလေးနဲ့ခလေးလေးတယောက်လိုက်လာတယ်သူ့ကြတော့ဒီချက်ကြည့်ရသိပြီပြန်မှန်းဒီမှာဆိုတယ်ရုပ်ကတည်းကမလို့သူ့ဆက်ကြားထုတ်တာပါတဲ့ရုပ်ကပြီးပြီတဲ့နေဝင်တော့ပါအဲ့ဒါကျတော့ကျတော့ကျွန်တော်ကျွန်တော်အဆိုမှာလေဝင်နေရောက်ဒါပဲလို့တော့ကလာတဲ့သဘင်လေးတွေနဲ့ကျွန်တော်ဘာမှမတော့သဘင်နဲ့ကလေးတွေနဲ့ကလေးတွေအတွက်ကိုကျွန်တော်ဗရာထုတ်တဲ့အနေနဲ့ကျွန်တော်ဒီပွဲကိုလက်ခံရင်းဖြစ်ပါတယ်လို့ကျွန်တော်ဗနာမှာပြောချင်တယ်
နောက်တစ်ခုကဒါနဲ့အမွေးလို့ကျွန်တော်ကောင်းစေပေးတယ်အမွေးဆွလိုက်တဲ့ဥစ္စာသုံးမျိုးရှိတယ်ကောင်းမျိုးရှိတယ်ကျန်တဲ့ပစ္စည်းမှာတော့သုံးမျိုးကောင်းမျိုးပြရတာကိုယ့်အထင်အမိကကျွေးကြိုက်ခဲ့ယူဆတယ်သုံးမျိုးပေါ့ဟုတ်လားကိုယ့်အထင်အမိကနေပြောရပြပစ္စည်းတွေပဲရှိရတယ်ရှင်ဒါကောင်းမျိုးပေါ့သားသမီးတို့ဒီဒီမှာကောင်းမျိုးကိုလည်းခံရတယ်သုံးမျိုးကိုလည်းခံရတယ်အခုဒီမှာတော့အမွေးပေးလိုက်ပါတယ်ဒီမှာတော့အမွေကောင်းကြီးဖြစ်ပါလိမ့်။အဲ့ဒါကြောင့်ပြောကြမှာ။အဲ့ဒီအမွေကဘာကြောင့်အမွေကောင်းဖြစ်မှလဲဆိုတော့ကျွန်တော်မှားရတာရှိရှိမယ်။ဒါမှမဟုတ်အဲ့ဒီအမှားကိုမင်းတို့ခေါ်တာပြောမှားနေလို့ပြောတဲ့အတွက်ကြောင့်ကျွန်တော်မှားရတယ်မကောင်းတာဖြစ်တော့လဲသူ့ကိုယ်ကကောင်းပါလိမ့်။ကျွန်တော်စံစီလက်တယ်ကဲလို့ကောင်းတဲ့ဥစ္စာတွေရှိလို့ရှိလည်းပဲသူ့ကိုကျွန်တော်ဒီတိုင်းပြေးကြမှာမို့လို့သူ့ကိုယ်ကောင်းမှုဖြစ်ပါလိမ့်။အဲ့ဒါကြောင့်ကျွန်တော်လူငယ်ရဲ့အတွက်အမွေတကယ်ဆိုတော့ကောင်းမွေလို့တော့ကျွန်တော်တတ်လိုက်ပါမယ်။နော်။ကောင်းပါပြီ။ကျွန်တော်ဒီလိုဆက်ပြီးတော့ပြောတဲ့အခါကျတော့ဒီမှာလည်းပြောရမှာကျွန်တော်လူငယ်များဆွဲဆိုခေါ်ပြောဝဲလုပ်တဲ့ခါကျတော့ဆက်ကျင့်နေဆက်ကျင့်နေဆိုတာရလာပြီးပြေးကြတော့ဆရာဘယ်လိုဆက်ကျင့်နေတော့ဆက်ကျင့်နေတော့မေးရတာလေလူကြီးတွေလူငယ်ကိုမပေါ့လူကြီးတွေပြောနေတော့ဟာဘယ်တော့အမွေကလူကြီးတွေလည်းငါ့ဆရာအမွေတော်တော်များလူကြီးနေတာဟုတ်ကျွန်တော်အဲ့လိုတော့အောက်မိဘူးလားနောက်အောင်မှပြန်ဆုံးလာကြည့်တဲ့ခါကျတော့သူတို့လည်းပဲနားတော်ဝင်ပါပေါ့သူတို့လည်းကျွန်တော်ရဲ့အတွေ့အကြုံကိုသူတို့ရဲ့ယင်းနဲ့အတွေ့အကြုံနဲ့ပြန်ပြီးခလဲခြင်းမှာပေါ့ခလဲရုံနဲ့မကဘဲနဲ့သူတို့သာသမီးတွေတကယ်လို့ဆရာမကြီးများဖြစ်လို့ရှိရင်သူတို့လည်းဆရာမကြီးတွေဖြစ်လို့ရှိရင်ခုတပည့်တွေပြန်ပြောကြပါဦး။ဒါကြောင့်ဟောသူတို့လည်းဒီလိုပဲလာရတာပဲ။သိချင်မှနားလည်ပါလေ။အဲ့တော့လူကြီးတွေရဲ့အနေနဲ့ကကျွန်တော်ခုပြောမှလူငယ်တွေကိုကျွန်တော်ဥတည်ပြီးပြောမှဆိုတော့ကျွန်တော်ဓာတ်လျှောက်မင်းနဲ့ငါနဲ့ပြောတော့မှာ။ကျွန်တော်ဆောက်တော့ပဲဒီလေဒီတိုင်းပဲကျွန်တော်အဲ့လိုပဲပြောတယ်။ကျွန်တော်မျိုးသက်သက်တို့တွေရဲ့ပို့ဆိုလဲကျွန်တော်မင်းနဲ့ငါနဲ့ပဲကြီးသွားတယ်။အဲ့တော့နည်းနည်းပါအသက်ရတဲ့လူကြီးတွေအနေနဲ့ဆိုကျွန်တော်မင်းနဲ့ငါနဲ့ပြောတဲ့အခါမှာဟောအောင်ကိဟာငါတို့ကိုပြောနေတာမဟုတ်ဘူးသူတပည့်သားကြီးသူရဲ့သူမှခလေးတွေကိုပြောနေတဲ့ဥစ္စာသူကဘေးကနားထောင်နေရပါလားငါတို့ကဟုတ်ကြတာဆိုတော့တဲ့ရောက်လေးလာပြန်ဖြစ်ပါလားတဲ့အနေနဲ့ကျွန်တော်ပြောပါကျွန်တော်ပြောရတယ်အဲ့ဒါကြောင့်ခုချိန်ကစပြီးတော့ကျွန်တော်လူငယ်တွေကိုတရားဆိုပါကျွန်တော်လူကြီးများကျွန်တော်ပြောပါဟုတ်ကြတာဖြစ်နေကျွန်တော်တို့လေးစားတဲ့ဆရာမဒေါက်တာဆွေဦးတို့ဆရာဘာဘူးတို့ပုဂ္ဂိုလ်ကြီးဒီလိုပုံစံကြီးကျတော့ကျွန်တော်တို့ကအမှန်တမ်းယူရရပါကျွန်တော်အမှန်တမ်းပြောလို့ရှိရင်ဆရာပါရမီတို့လိုပုံပုံမျိုးတွေနဲ့ညတန်းပြည့်လို့ဘုကခရီးအမှန်တမ်းဖတ်ချက်ဟုတ်ဆုံးကိုမြတ်တန်းဆိုလို့ရှိရင်ကျွန်တော်ကအမှန်တမ်းသွားဖတ်တဲ့ပုံစံသူတို့နဲ့တွိုင်းလာရင်ကကိုကျွန်တော်ဘုရားရကိုပြင်းလို့ဆိုသိပ်တာပါကျွန်တော်သူတို့မဖတ်နိုင်သူ့ဆရာလေးပဲဘုရားရတယ်တို့တယ်အဲ့လိုယူရတဲ့ပုံပုံတွေပါအဲ့တော့ဒီလိုယူရတဲ့ပုံပုံတွေလည်းပါတဲ့ခါကျတော့အတူနဲ့အဲ့လိုယူရတဲ့ပုံပုံတွေကျွန်တော်ရဲ့အတကြီးတဲ့ကျွန်တော်နဲ့ရင်းရင်းနဲ့ဖြစ်တဲ့ပုံပုံတွေကကျွန်တော်ဖတ်လို့ပါကျွန်တော်တို့လူငယ်တွေကိုပြောပါမယ်။ရဲတဲ့အခါမှာပထမဆုံးပြည့်ပြည့်ကြတာကျွန်တော်ဟာလူငယ်နဲ့ပတ်သက်တော့ပြောရေးဆိုခွင့်ရှိအောင်အောင်။စေမတန်ကျွမ်းကျင်တဲ့သူမဟုတ်ပါဘူး။ဖိတ်ပညာရမှာဖြစ်စေ၊ဘာရမှာဖြစ်စေ၊ယောဂီရမှာဖြစ်စေအလိုကျွမ်းကျင်တဲ့ပုဂ္ဂိုလ်ကြီးဖြစ်နေကျွန်တော်သင်မောကျချင်မဟုတ်ပါဘူး။ကျွန်တော်ဟာကျွန်တော်အတွေ့အကြုံတွေကိုပြန်ပြီးတော့အတွေ့အကြုံအတွေ့အကြံတွေပေါ့။အတွေ့အကြုံကလည်းအဲ့ဒါကိုပြန်ပြီးကျွမ်းလာတယ်။အတွေ့အကြံဖြစ်လာတယ်။အဲ့ဒီအတွေ့အကြံတိုင်းဖန်တီးတယ်။ဖန်တီးတော့အတွေ့အကြုံပြန်ဖြစ်တယ်။အဲ့ဒီအတွေ့အကြုံရဲ့အတွေ့အကြံဒီလိုပြန်လာကြတာကျွန်တော်ကြုံခဲ့တဲ့ထုတ်ခဲ့တဲ့ဘဝအကြောင်းလေးကိုကျွန်တော်ပြန်ပြီးတော့ကျွန်တော်အတွေ့အကြုံရကျွန်တော်ပြောမှဖြစ်ပါတယ်။ဒါကြောင့်သိပြီးတော့လူကြီးတွေနေနဲ့ကျွန်တော်ဆရာကြီးတော့သိကြည့်ပြောလိုက်မှထားတယ်ပါ။ကျွန်တော်ဟိုးလို့ရတာပွဲတော့မှလည်းပြောပါတယ်။သိပြောလိုက်မှကျွန်တော်ပြောမှပြောရင်ထားတာဖြစ်မလားလို့ကျွန်တော်ရှိတာလေးတောင်သင်သေးတော့မှသူ့ပါတယ်။ကျွန်တော်ပြောရဲ့အခုမှမှတ်မိပါလိမ့်မယ်။ရေဘုံဘုံမှာအပြစ်ပါတယ်လို့ခင်လဲ။ပေါင်ထဲမှာအပြစ်ပါတယ်ခင်လဲရေဘုံကိုဆက်သွင်းဆွဲလိုက်တဲ့ဆရာဘုံနဲ့ဆွဲတယ်လည်းတော့ပဲပါတော့ပေါ့ပါခင်ဗျားတော့ပဲပါတယ်လို့ပြောတာအမှန်ကတော့တော့ရှိပါတယ်ဆိုတော့ပြောလိုက်တာအပြည့်ဖြစ်တော့စိတ်ပေါ့ကျွန်တော်အဲ့လိုခင်ဗျားမကျွန်တော်ပြောရမှန်းဒါမျိုးတွေကစိတ်ကြီးပြောလိုက်မှထားခဲ့တယ်ပေါ့ကျွန်တော်ပြရဥပမာဆိုတော့ပြောရတဲ့ဥပမာတဏီလေးလို့ဖြစ်တယ်ဥပမာ6ရက်ပါလောက်လို့ဖြစ်တယ်တောင်းနေမှဖြစ်တယ်တကယ်ကတပေတော့ရှိတယ်တဲ့ဘိုက်ကနေပေါက်တယ်ဆိုတာပါအဲ့ဒါကြောင့်လူတွေပါတယ်ခါမြောက်တော့တာပါကျွန်တော်တပေတော့ရှိတဲ့အနေပိုင်းကို၆လပါတော့သင်သေးကြပါဦး။ဒါပေမဲ့ကျွန်တော်ရဲ့ပါပါတယ်ဆိုလိုတာကသိသိတယ်လို့ကျွန်တော်မသင်သေးကြပါဘူး။နောက်ပြီးတော့ကျွန်တော်ရဲ့အနေတိုင်းအမြင့်ပမာဏကိုလည်းကျွန်တော်သိကြပါမယ်။သိပြီ။ဉာဏ်ချက်လို့သိသိကြပါဘူး။ပေါ့ပြီးတော့လည်းမသိသိကြပါဘူး။ဆိုလိုတာသိဉာဏ်ပြောလို့မထားဘူးလို့ကျွန်တော်ဒီလိုကြည့်တယ်။ဒီတိုင်းအဖြစ်ဖြစ်ပါတယ်။ဒီနေ့လည်းကျွန်တော်ပြောပါ။ကောင်းလေး။ကောင်းပါလိမ့်မယ်။မင်းတို့ဒီကိုလာရတဲ့ဥစ္စာဘာပဲဖြစ်နေဒီအမွေဆိုတာလည်းဖြစ်သွားတယ်တို့ပြတစ်ခုအကျိုးရှိနိုင်မယ်ရနိုင်မယ်လို့ပြောလို့ရတာရှိတယ်ဒါမှတစ်ခုရှိတယ်မှတ်ထားလို့ရတာ
ตัวเต็มมาบัวมาตัวเตียไม่สวยอธิษฐานไม่ใช่เนี่ยกาลบัตรตัวเต็มเนี่ยสิ2เมตรน่ะไม่ใช่เนี่ยไม่ใช่เนี่ยกาลบัตรไม่เป็นรอมาพูดกันนะบ่งเลยอยู่มาตัวเลยอยู่มาตัวเต็มเนี่ยสิอไคมาอธิษฐานชาเอ้าไม่ใช่เนี่ยก้าวนี้จะช่วยไปแล้วล่ะไลฟ์เพลนนิ่งบ่บัวมางาไปรู้ที่อ่ะมั้ยสวยเพลนชะกิดาสิมันนี้ชะแล้วสุดาบัวก็รู้ก็สิมันนี้ชะแล้วอันนี้ชื่ออ่ะมั้ยรู้ชื่อว่าด้วย ไอ้อุตส่าห์ถูกป่ะก้าวเนี่ยแล้วมันบัวสิมันไม่สวยอยู่ไม่คิดว่าเอางาตุ๊ดเตียมาสวยดีหรอครับไอ้เหล่าอดีตกันหมดท้าโดนอุตส่าห์ก็มาอดีตกันบลาชิเลยไม่ชื่อเลยสัตว์ตีจริงๆไม่โกเมเปลี่ยนไปตีจริงงาบาดิจินาเลยเปลี่ยนสิครับกูจองๆขึ้นน่ะไปแล้วเด้งาบาดิจินาเลยก็เปลี่ยนไปเลยเนี่ยอาภิเลิกออกมาสวยเจ้านาขึ้นโหลสิงตาแม้ว่าเอางาแม้สวยได้กิจกรรมมาไม่มีย่อจริง ถ้าดูเนี่ยเดี๋ยวดูได้ขึ้นนะไอ้หรอวิ่งเลยมาลุกเลยไอ้หรอยังไงเนี่ยเดี๋ยวก็เจ้าหน้าที่เนาะเจ้าหน้าที่รู้สิอะคุณจะยังไงนะจำไม่ไหวคุณนับกี่ตาจำไม่ได้ยังไงกี่ตาไอ้อุตส่าห์ไว้ไม่ไหนตัวนั้นกี่ตาจำไม่ได้ยังไงกี่ตาไอ้อุตส่าห์ลุกละจะช่วยจีไอ้ที่ดูมาลุกลุกสิไม่หาพวกกูเลยเนี่ยแต่เจ้าหน้าที่ก็ส่วนนั้นเจ้าหน้าอย่างเขาไม่ช่องซ่าเนี่ยโอเค บ้านนี้มาเจ้าหน้าเอาของไปทำไมช่องซ่าเนี่ยลุงเลยดีฮะไม่ใช่บ้านเจ้าเจ้าหน้าเอาของไปเจ้าหน้าเอามาลุกลุกแค่ไหนเจ้าหน้ามาเจ้ากูตัวเจ้ามาเจ้าแฟนเนี่ยนี่รู้สิอันนี้มาเจ้าตัวลุงยามวยโกโก้เลยจะไม่ลุกกระดิ่งร้านเนี่ยเป็นโซดาบะจีฮะที่เขาบ้านใหญ่ๆตัวเนี่ยก็โซดาบะจีกูได้มาไหมเจ้าเจ้าเนี่ยข้าจะเจ้าหน้าตัวเราข้าจะทุบก็ไม่ได้มาใช้ยังหรอกเจ้าหน้าตัวเนี่ยโกงเลยกูมาเชื่อ เจ้าหน้าสุดเลยโกงเนี่ยเจ้าหน้าสุดเลยไอ้ยี่ห้อมาเนี่ยเรื่องตัดยี่ห้อมาเนี่ยเต็งโกงสิเลยเจ้าหน้าสุดเลยโกงเนี่ยเจ้าหน้าสุดเลยไอ้ยี่ห้อมาเนี่ยเรื่องตัดยี่ห้อมาเนี่ยเต็งโกงสิเลยเจ้าหน้าสุดเลยโกงเนี่ยเจ้าหน้าสุดเลยไอ้ยี่ห้อมาเนี่ยเรื่องตัดยี่ห้อมาเนี่ยเต็งโกงสิเลยเจ้าหน้าสุดเลยโกงเนี่ยเจ้าหน้าสุดเลยไอ้ยี่ห้อมาเนี่ยเรื่องตัดยี่ห้อมาเนี่ยเต็งโกงสิเลยเจ้าหน้
ဘယ်လိုငါတို့လူဟာမျိုးတွေဘာမှဖြစ်မှာမဟုတ်တော့လူငယ်တွေကနောက်ကြတယ်ဟာနာဖြစ်လာမှာဘုန်းကြီးဖြစ်လာကြတော့ဖြစ်လာမှာမသိဘူးဒါကြောင့်မို့သူတို့ကိုတိုးကြည့်ကြတော့တာရဲပါအဲ့တော့အဲ့ဒီစကားလိုပဲပြောနေတယ်ခင်ဗျာကျောင်းသားဆိုတာအဲ့ဝင်ကြဝင်ကြလားခဏရပ်ပါစိတ်ကြောင်းနော်အဲ့တော့ဘာသာကျောင်းသားအောင်ဆောင်ပြီးတော့သမေတ္တာရဆက်အောင်အဲ့တော့ကျောင်းသားဆိုတဲ့ဘုံကမသေးတဲ့ခါကျသူကကျောင်းသားအောင်ဆောင်ရတော့ဘာရောက်အရောက်ဆောင်တယ်ဆိုတော့ကျောင်းသားအလုပ်ကိုလုပ်ရင်ကျောင်းပြအောင်သမေတ္တာအောင်ကျူးစားကျောင်းသားကြသွားတယ်ကြသွားလို့ဘူးလို့ကိုကညံ့လို့ကြသွားကြသွားလို့သူရှင်ခဲ့ရင်သူရှင်မှကျူးစားအောင်အဲ့ဒီလိုစာဝင်လည်းမကြိုးစားဘူးစောင်းလည်းမှန်မှမတက်ဘူးစံကအောင်ရအောင်ကြောင့်တက်လဲအာမထုတ်ဘူးအာမထုတ်ခဲနဲ့လက်ဖက်ဆိုင်မှာတဟာကြားထုတ်လိုက်တဲ့သဘောကဟုတ်လားသိမြင်ဆုံးတဲ့သဘောကအဲ့လိုလုပ်နေမယ်ဒေတာတရောင်တော့ကြီးနေမယ်အဲ့ဒါနဲ့အချိန်ကောင်းလေးကိုသုံးနေမယ်ဆိုလို့ရှိရင်သူဒီအရောက်ဆောင်တယ်သူ့ကိုယ်သူလည်းပြန်ပြီးကျောင်းသားလို့ထည့်သားတယ်တဝဲကျင်လို့လည်းသူကျောင်းသားပါလို့အရောက်ဆောင်တယ်မိမစီကသမင်းကိုအချောင်များသားတယ်ဒါကြောင့်မင်းဟာတကယ်ဘဝကိုတုတ်တက်ခြင်းနဲ့သိရှိလားမရှိဘူးလားသိကြည့်ကျောင်းသားဖြစ်လို့ရှိရင်ကိုယ့်ကိုယ်ကိုအဲ့ဒီချက်တွေပြန်ကြည့်ပါမညာမတာတွေးပါကိုယ့်ကိုယ်ကိုဒီကညာညာတာတွေးတာမဟုတ်ဘူးနော်အေးမညာမတာတွေးတာမဟုတ်ကိုယ့်ကိုယ်ကြိုက်ဖော့ဖော့တွေးခြင်းအဲ့လိုမတွေးတဲ့ငါဟာကျောင်းသားရောက်ဆောင်တယ်လို့ဆိုတာဒါပါပါချက်ကျောင်းမနေတော့ဘူးအခြေအနေမပြေဘူးကျောင်းမနေနိုင်ဘူးကျောင်းမနေနိုင်ဘူးဆိုလို့ရှိရင်တော့ဘယ်ပါလို့လဲအိမ်မှာမိဘချင်းမှာသားလိုက်ကိုသွားလိုက်ဒီသွားလိုက်ရောက်ပြီရောက်ပြီလှုပ်နေလားဟုတ်ဟုတ်တနည်းအားမှာတုတ်တရာတုတ်တကြောင်းဆိုကြပါစို့မော်တော်ဝါရှော့မှာတွားပြီးအခုကူးလုပ်နေလားခမင်းသားကြောင့်ကလုပ်နေလားဒေါ်မလို့ရှင်ဆိုက်ကားနေနေလားဒေါ်မလို့ရှင်သရညပေးနေလားတခုမေးပါလုပ်နေကိုယ့်ကိုယ်ကိုပြန်ကြည့်ပါအဲ့ဒီလိုဆိုလို့ရှိရင်မင်းဟာဘဝကိုတုတ်တက်ခြင်းနဲ့မဟုတ်ဘူးစသိလားအဲ့ဒီလိုဖြစ်နေမင်းတုတ်တက်ခြင်းနဲ့မဟုတ်ဘူးဒါသိကြကောင်းပြီတုတ်တက်ခြင်းနဲ့သိတော်တာအောင်ဘာလို့ရတယ်ဆိုတော့ပြောတုတ်တက်ခြင်းနဲ့သိတော်လာခြင်းလို့ရှိရင်ရည်ကြည့်နော်တိုးတက်ခြင်းနဲ့သိတကယ်ပေါ်လာခြင်းနဲ့ဆိုလို့ရှိရင်မေတ္တာဝဲခြင်းမှာမင်းဘယ်လောက်ဖြစ်အောင်အရေးပါတယ်မေတ္တာဝဲခြင်းမှာအရေးပါနေတဲ့ဘယ်လိုရှိလဲအဲ့ဒါကြီးကြည့်ပါအဲ့ဒီလိုငါတစ်ကလေးဖြစ်နိုင်မှာမလားလို့ကြံစစ်ကြည့်ပါမဖြစ်နိုင်တော့ဘူးကသိလို့ရှိရင်အဲ့ရောက်ကြငါမရောက်နိုင်တော့ဘူးကသိလို့ရှိရင်မင်းစိတ်ကမျိုးဖြစ်လာတယ်ဘာကြောင့်လဲဆိုတော့
လူငယ်ဖြစ်တယ်လူကြီးဖြစ်တယ်နည်းနည်းလေးမခံနိုင်တဲ့စိတ်တွေရှိတယ်ကိုယ်ကိုမကြောနိုင်ဘူးအဲ့တော့စမ်းတော့ကျအဝေးကြီးသွားမတွေ့နဲ့ဘိုးကြောင်အောင်ဆန်းလို့ဟာပြုတ်သွားမတွေ့နဲ့ကိုယ်လည်းကွာလုံးတော့မနာလို့မှမသိဘူးဟုတ်တယ်ဘောက်တကြီးမှာမနာလို့ချင်းဝေတို့ချင်းအားကြတယ်ဆိုတာသူ့စိတ်ကလေးနဲ့သူဟုတ်လားဘောက်ချိန်ဆုံးကလူတွေအောက်ဆုံးကတောင်သားနဲ့ဟာသူတို့ချင်းဘယ်တော့မှမနာလို့မဖြစ်ဘူးဟုတ်လားအောက်ဆုံးကအောက်ဆုံးကတရားကားကရှင်ပြင်းတပားကိုဆုံးနိုင်ငံကောင်းကောင်းကြီးတယောက်ကိုဘယ်တော့မှသူကမနာလို့မရှိဘူးသူတို့တရားကားအရှင်းကြီးကဘုကောင်ပိုးရတယ်ဆိုမနာလို့ဖြစ်တယ်အဲ့ဒီတော့ပထမအုပ်ဆုံးစပြီးတွေ့ကြည့်ကွာအဲ့ဒီတော့အောင်မြင်တဲ့စိတ်ပေါက်ရင်ပေါက်လို့ရှိရင်မစ်ပဝဲကျင်မစ်အဖြစ်မစ်ဒီဂရီအနေထားထဲမှာနည်းနည်းမြင့်နေဩဇာပါအရေးပါအရာရောက်တဲ့လူသူ့ကိုတိုက်ကြည့်သူဟာတတိယဩဇာပိုးကြည့်တာကငါဘယ်ရောညာသူ့လိုဩဇာကြီးနိုင်မလဲဆိုတာတွေ့ကြည့်တွေ့ကြည့်လို့မင်းဟာမကြည့်နိုင်တော့ဥစ္စာသိရင်မစ်သိတဲ့နေနဲ့မအားညစ်တာငါဟာညံ့နေပြီဘာကြောင့်လဲဆိုတော့ကိုယ့်ကိုယ်ညံ့နေတယ်ဆိုတာသိမှကောင်းနေလားကိုယ့်ကိုယ်ကိုညံ့နေတယ်ဆိုတာမသိရင်မကောင်းဘူးဒီတရားဥက္ကဘုံတစ်ခုရှိတယ်တရားဥက္ကဘုံဆိုလို့ကျုပ်ကတရားလိုတတ်တယ်မထင်ပါနဲ့ကျုပ်ကအေးလို့ကျုပ်ကဖတ်ဖတ်အေးလို့ကတော့ဒီ who knows not and knows not that he knows not is a fool ရှင်းပြမလားဒါတော့ပဲပြောလိုက်ပါမယ်ကျွန်တော်အေးလို့တတ်ကြောင်ပြောင်းလို့ပေါ့ကဲဆရာကျွန်တော်ကတော့ပြောခဲ့တယ်တရုပ်တဘူပေါ့အဲ့ဒီတဘူရဲ့အိဗျာအကျဉ်းသူတွေမသိရမိမိမသိကြောင်းဝင်လည်းမသိထိုးသူကလူမိုက်ကြီးရှောင်းပါအကျဉ်းသူတွေမသိရမိမိမသိကြောင်းလားသိရထိုးသူကလူရိုးကြီးကိုကြီးလိုက်ပါအကျဉ်းသူတွေသိရဆိုတော့မိမိသိကြောင်းကမသိထိုးသူကအိပ်ကျော်နေသူကြီးလို့လိုက်ပါအကျဉ်းသူတွေသိမိမိသိကြောင်းကိုလည်းသိထိုးသူကပညာရှိကြီးသိကပါအဲ့တော့ပထမအုံးဆုံးကိုမသိဘူးဆိုတာကိုသိပါပထမအရေးကြီးတာကိုမသိဘူးမသိမှလည်းမသိဘူးဆိုအဲ့ကောင်သွားတော့ကိုပေါင်းတယ်ဟုတ်လားအဲ့ဒီပဲကိုညံ့နေတဲ့ဆိုသိကိုသိရပထမအုံးဆုံးသိပါကိုညံ့တဲ့ဥစ္စာကိုညံ့မှန်းကိုမသိဘဲနဲ့ဒီတိုင်းနေလို့ဖြစ်ဒီကောင်ဘယ်တော့မှမတက်တော့အဲ့တော့မေကိုမင်းဘဝမှာရည်မှန်းချက်တို့တက်ခြင်းနဲ့စိတ်မရှိသေးဘူးဆိုလို့ရှိရင်နှိုးရဲ့ဤကမေပံဝဲချက်ဘလုံးကပံဝဲချက်ကိုကြည့်ပါအဲ့ဒီလူလူတွေလုံးငါဖြစ်နိုင်သေးတာလားကြက်တွက်လိုက်ပါတွက်လိုက်လို့မဖြစ်နိုင်တော့ဘူးလို့အလားအလာကိုသိရင်မင်းတို့တက်ခြင်းနဲ့စိတ်ပေါက်ပါတယ်ပြောချင်တာကိုညံ့ညာကိုညံ့နေကြောင်းသိအောင်လုပ်ရတယ်ပြောချင်တာအဲ့ဒီလိုဖြစ်ပြီဆိုလို့ရှိရင်ကိုတို့တက်ခြင်းနဲ့စိတ်ပေါက်ပါအဲ့ဒီတို့တက်ခြင်းနဲ့စိတ်ပေါက်လာပြီဆိုတဲ့ကိစ္စကဒီတိုင်းမပြီးဘူးနော်အဓိကံချဟုတ်အရင်ကတည်းကလည်းဝိုင်းစီပါပါပဲဒီမှာပဲပြောတယ်ပေါ့ကျွန်တော်ခုမျိုးဆက်တွေတိုးတဲ့ပုံမှာလည်းကျွန်တော်ရေးထားပါတယ်အဲ့ဒါမှအရေးကြီးဆုံးဖြစ်တာဖတ်ပြီးတော့ကျွန်တော်ပြောပြတယ်ဒီသုတောင်းတာနဲ့သုပတ်တာအဲ့ဒီမှာပြောခဲ့ပါတယ်ဒီသုဘေဒာရှင်သေးရနေပြောတခါတည်းဒီပညာဘုရားစီမှာသုပတ်နဲ့ဆိုလိုက်တယ်ကအရှင်ဘုရားတတိယအရှင်ဘုရားတို့ဘုရားဖြစ်ပြရသည်ဘုရားဆိုသုတောင်းတာမျိုးထိပေါက်ပြရသည်ဘုရားဆိုတာသုတောင်းတာမျိုးမဟုတ်ဘူးဒီပညာဘုရားကျင်တာနဲ့ဖြစ်စေသည်1 2 3အချက်လောင်းဆိုလောက်ပေးနေတာမဟုတ်ဘူးသူကဘယ်သူ့အောင်ပေးတယ်အရှင်ဘုရားလို့တပည့်ကဘုရားစေတဲ့ဖြစ်အောင်တပည့်တော်ကျူပါမှမဆရာပါရမီဖြည့်ပါမယ်ဘုရားအဋ္ဌကံပြုတာအဲ့ဒီတော့သုပန်တယ်လို့ခေါ်တာယူလေးသူ့သွားတောင်းတယ်လို့ထင်တာမဟုတ်ဘူးမင်းတကယ်တိုးတက်ခြင်းနဲ့စိတ်ရှိလားမရှိလားဆိုတာမင်းငါဟာတိုးတက်ရမယ်ဆိုတာမျိုးဘုရားရှိမှသွားပြီးတော့မင်းအဲ့လိုသုပန်ဝင်လာတာတမောဖြည့်တဲ့ကလေးဆိုတော့ဒီနေ့သာမဘုရားအောင်ကိုအားမယ်အယောကြီးကြီးအရေးစိုးစိုးစိုးစားပါမယ်လို့ဘုရားရှိမှသုပန်ဝင်လာအဲ့မေးရက်အတိတ်ခါအတွက်ပေးရမယ်လွယ်တယ်မတင်နဲ့တော့ရုတ်တရက်ကြသွားမှဆိုပြောရရှိတယ်ဗျအရှင်ဗျာနည်းနည်းသိခတ်ပါဗျာလားဆိုတာဗျာလေဗျာဒီတော့ခွင်းတော့ဒီတော့ပုရိသေမှာဗာညာနဲ့သွားလို့ပြောလားသူ့ပဒဏ်လေးသူ့ကောင်းတာလေးပြန်ပြင်ပေးရတယ်ဆိုတာမျိုးဟုတ်လားအမီအဲ့ဒီအတိတ်ခါကဗာနဲ့ဆိုင်တယ်လဲဆိုတော့တတိနဲ့တတိနော်လောကီတစ်ခုလုံးကတတိခန္ဓာကတတိရှိတယ်လို့ခန္ဓာကဒီသာဝယံကျင်းကဆိုလို့ရှိရင်ကျွန်တော်အဲ့မျိုးဆက်တည်းထဲမှာဘာသာအပြည့်အစုံပြန်ပေးလိုက်တတိဆိုတာဟာတဲ့အရင်ချင်းတစ်ခုမဟုတ်ဘူးတဲ့အရင်ချင်းတကာလို့ရရင်းမြစ်လူတို့ရဲ့အရင်ချင်းတွေထဲမှာတတိရှိတယ်ဆိုတာလေတဲ့အရင်ချင်းတစ်ခုမဟုတ်ဘူးတဲ့အရင်ချင်းအားလုံးပေါင်းလို့ရရင်းမြစ်ကြီးတဲ့မိသေချင်းကပါဝါသေချင်းကြီးအဲ့ဒါဘာကြောင့်လဲဆိုအဲ့ဒီတတိဆိုတာမရှိရင်ကျန်တဲ့အရင်ချင်းဘာမှမပေါ်နိုင်တော့ဘူးသစ္စာကြည့်ရင်လားတတိရှိမှာရိုးသားကြည့်ရင်လားတတိရှိမှာဟာယူသားရလဲတတိရှိဖို့ဘယ်လိုဘယ်လိုလို့နော်တတိမရှိရင်မလွယ်ဘူးနော်တတိရှိရတယ်ယူသားရတယ်ဟုတ်တတိကိုမရှိရင်ဘာမှကိုမဖြစ်တော့
ိုးရတဲ့ဆိုတာတတိတရတာသွားပြောလို့ဆရာကျန်ရောဥချင်းမောင်ကိုကျန်ရောမမလေးကတို့ကသမီးသားမဖြစ်မီလေးပေါ့စတွေ့ကြတော့သွားလဲမတင်တင်ပေါ့သွားလဲဥချင်းမောင်ပေါ့ပြောတဲ့ခါကျတော့ဥချင်းမောင်နဲ့ဥချင်းမောင်ကဘယ်ကုန်းမအပြတ်လို့ဆုံးလေဘယ်ကုန်းမရဖို့လို့ကြိုးပမ်းပါလဲမတင်တင်ကျွန်တော်ရိုးကုန်းကိုရဖို့ကြိုးစားပါတယ်ကျွန်တော်တို့ကမှလူမျိုးတွေကဘာသာတရားကမြင့်မြတ်ကောင်းမလားရုပ်ကုန်ပါလည်းနေလို့ဖြစ်ပါရုပ်ကုန်ကိုရဖို့လို့ကိစ္စတက်ပါမလွယ်ဘူးဆိုကျွန်တော်သိပါတယ်မလွယ်တော့လည်းမဖြစ်နိုင်တဲ့ကိစ္စမဟုတ်ဘူးကျွန်တော်ရအောင်ကြိုးစားမယ်ဆုံးဖြတ်ထားပါတယ်ကျမမှာထိုးဖြီးဖို့ပြစ်တယ်လုံးတော့ရောက်အိမ်ပြန်ရောက်တယ်ရောက်တယ်ဒါရီနဲ့ရေးတယ်ပြင်းပြင်းထားထားလိုက်အဲ့တော့ကျွန်တော်အဲ့မှာခန့်နေနေရပါတာနော်ဒီတော့ကျွန်တော်အဲ့ဒါအလို့ရတယ်လားစဉ်းစားကြည့်ဒါပေမဲ့အဲ့မှာဦးချင်းမောင်ပြောတဲ့ရုပ်ကုန်ဟာကြောက်မလွယ်ပါဘူးဥစ္စာကျွန်တော်တာမန်တော့ပဲဖြစ်တယ်ငယ်ငယ်တော့မသိဘူးအခုကြည့်တော့မှရိုးကုန်ကိုကြောက်မလွယ်ဥစ္စာဟုတ်ပါလားရိုးသားတဲ့ဥစ္စာတော့ရိုးသားကလွတ်လို့ရှိရင်တခါကြီးကလက်ခံအဲ့ဒီလက်ခံနေတဲ့တတိလွယ်တယ်မရှိနဲ့ရိုးသားကအမှန်တည်းတော့ရှိလူမုန်းများကြများတာဒါပေမဲ့အဲ့လူမုန်းခံပြီးကြောက်ရတဲ့တတိလွယ်တယ်မရှိနဲ့ဒါကြောင့်ကျွန်တော်ပြောရင်တတိဟာလူငယ်တွေတတိမွေးတာအဲ့ဒါကိုပြောတာပထမဥစ္စာတတိကခေါင်းကအဋ္ဌခံချလိုက်ဖို့ဘဝတည်းရမယ်ဆိုရင်ဒိဋ္ဌိချဖို့ကိုယ်ကပထမဆုံးတတ္တိအဲဒီတတ္တိမရှိရင်မောင်ရဲ့နောက်ဆုံးလိုက်ပါဘာကြောင့်ဆိုတော့လောကကြီးမှာတတ္တိရှိတဲ့လူတွေကနေရာပေးပါတယ်လောကကြီးကလည်းတတ္တိရှိတဲ့လူတွေခန္ဓာခံသိအားမနေပါနဲ့မေတ္တာတတော်ရှိပါတယ်ခင်ဗျားတော့မလိုအောင်ခင်ဗျားလေးနေချင်းတဲ့ကဘာတသိကိုစိန်ခေါ်ပြီးပါရမီရှိလိုက်တဲ့တတ္တိအဋ္ဌံပြီးလိုက်တဲ့တတ္တိအဲ့တော့ပြောမလိုအောင်ခင်ဗျားမေဆွေတခါတုန်းကရေးခဲ့တယ်ပဲဘာဝိထုမတော့ကျွန်တော်မှတ်မိတော့အဲ့ဒီမှာလောကရဲ့ဘုရားလုပ်တဲ့ခက်တော်လုပ်ပြီးရှိဂျိုးသားကဘုရားဖြစ်တယ်ဘုရားလုပ်တဲ့ခက်တော်လုပ်ဘာမှမရှိရှေ့လိုတိုးတက်တယ်ကြံနေပါတိုးတော့ဘုရားလုပ်တဲ့ခက်တယ်လို့လောကမှာဘာမှမရှိမေတ္တာတိရှိတဲ့စိတ်ခေါ်ကြည့်လို့ရဖြစ်တယ်ယုံသားမှာဘဝကိုတိုးတက်ရမယ်ဆိုတဲ့စိတ်ကလေးရှိရင်တကယ်တိုးတက်နိုင်တယ်ဆိုတဲ့ဥစ္စာတခြားလူကိုပြောလို့ရှိရင်နည်းနည်းဖတ်ဖြစ်သိတယ်ငါကိုယ်လိုက်ပြောတာငါတော်တော်နေကြခဲ့တယ်ကွာဒီကတဲ့ကတော့ဆိုတာအိမ်မက်တော်မမြင်ခဲ့ဘူးစိတ်ထဲမှာပြောနေအိမ်မက်တော်မဲ့လို့မရနိုင်နဲ့ကွာဒါပေမဲ့နောက်ဆုံးပြည့်ကျတဲ့ကတော့မှဆရာဖြစ်သေးတာအကောင်းသားကြာတာပါဟောပေါ်ဒီဘောဆရာမျိုးဘူးနော်နားအခုစေမောမှာဒီမှာစကားပြောရစီမကြောက်ရောရလားဆောပါအဲ့ဒါလေးပြောအထုပ်ပတ်တိတော်ကြီးဖြစ်သွားတယ်အဲ့တော့တတိစိတ်ကောင်းလို့လေမာကလားပြောတာလောကကြီးမှာမာတဲ့လူတွေနေရာကြီးတယ်ပြောတဲ့လူတွေနေရာတန်ကြုံသစ်သားပေါ်မှာတိုင်းဆိုရလေတဲ့ကောင်ကတန်ကြုံဝဲသွားတာကသစ်သားကပြောတန်ကြုံအတွက်နေရာဖယ်ပေးတယ်ကွာအဲ့ဒီတန်ကြုံကိုကြောက်တော့မှာရိုက်တဲ့ခါကျတိုင်းဆိုကိုွေးသွားတာကြောက်တော့ I'm sorry ပဲ sorry ဖယ်ပေးဘူးဒါကြောင့်မင်းပြောတာမာလားပြောရင်နေရာဖယ်ပေးလိုက်ပါမာရင်နေရာပါအဲ့တော့မင်းကိုမင်းတတိလို့လားတတိဆိုလိုက်တဲ့ကိစ္စကြည့်ယူလို့ရဒါမင်းတို့နှစ်မျိုးကာယတတိနဲ့သိက္ခာတ္တိဘုံဘုံမောရကာရိစ္စဝါသာရိက္ခာတ္တိလက်ခုရှိကာယတ္တိကရှင်းတာတွေ့တယ်သိက္ခာတ္တိကရှင်းတာခက်ကာယတ္တိကတော့ဇာမဖြစ်ဝင်တဲ့ခရေကိုဂျူရောခရာတေကိုတော်တော့ကိုသိမဲ့ဒီကောင်ကဗလာနဲ့ဖြစ်လို့ရှင်ဘယ်ကောင်မှမမသိတော့ဖြစ်နေအောင်လာကြရဖြစ်လာတာဘာမှဘယ်သူမှကြောက်ကြဘူးယုံကြည်ရအဲ့လိုယုံကြည်မှုမျိုးကဘယ်မှာမှရလဲလို့ဆိုင်ခဲ့ခါကြတော့ကနောင်းကပြောခဲ့တယ်စာဖတ်ချင်းဗလာတုတ်တက်ချင်းနဲ့သိမျိုးပေါ်တဲ့စာဖတ်ချင်းပညာချင်းတို့ရဲ့စကားကိုနားထောင်ချင်းအဲ့လိုလှုပ်ပြီးတော့မှကိုယ်စိတ်ကိုကိုမွေးမွေးမြင်အဖြစ်မြင်တယ်မြင်လာစိတ်ကိုမွေးမြင်မှာအဲ့ဒါမှသူကမြင်လာစိတ်ကလည်းတော့ကြွက်သားရှိတယ်လူမကြွက်သားရှိတယ်မဖြစ်စိတ်ရဲ့ကြွက်သားရှိတယ်စိတ်ရဲ့ကြွက်သားကမြင်ရတာမျိုးမဟုတ်လူရဲ့ကြွက်သားကြတော့အလေးအောက်ကိုဆွဲကြတယ်ကိုကဆွဲပါတယ်နောက်ကျလက်မောင်းတွေပဲကြီးတာအဲ့ဒီလိုပဲစိတ်ရဲ့သတိကအခက်ခဲတွေတွေ့တယ်အဲ့ဒါရင်းထိုင်ရင်းရှင်းကြည့်ကျောင်းသားတွေပြောမှဆိုတော့ပုံစံတော့ခက်တယ်ခက်တဲ့ဥစ္စာတွေ့ကိုကိုရဲ့အခြေအနေတက်လို့မရတော့မှလက်ဆော့ပြောင်းဖို့အဲ့ဒီလိုသင်္ချာတော်ရဲ့စိတ်ခေါ်ခြင်းကိုလက်ခံမနေတဲ့တတိတို့ကြားရှိမွေးလာတဲ့ဒီစိတ်သက်သက်ရဲ့တက်တာအဲ့ဒါကျွတ်သားစိတ်သက်သက်ကတည်းကပြီးတယ်အဲ့ဒီလိုတတိမွေးတာအဲ့ဒီတတိမရှိရင်တော့ဖြစ်ရင်မင်းတောက်တုတ်ပြလိုက်ပါနော်အဲ့ဒီလိုတတိမွေးဝင်လိုက်တာသိမှန်းတယ်နော်မိကိုမင်းခိုင်းလာမှာငါလာလာမခိုင်းပါနဲ့အာမကုသမှာမိကိုမင်းခိုင်းလာမှာကိုဘာတော့ဝစင်းလာလာမှာငယ်ငယ်မှာပုဂ္ဂိုလ်ခိုင်းရတယ်နော်ငယ်ငယ်မှာပုဂ္ဂိုလ်ကိုမခိုင်းရင်ကြီးရင်သူများခိုင်းတာခါရတယ်မောင်ရင်တို့ငယ်ငယ်မှာခိုင်းပါကိုကိုအဲ့ဒီခိုင်းတဲ့ဥစ္စာရဲ့ကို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 အမိတ်ကိုကိုနားထောင်တာတတိလူတွေကကိုအမိတ်ကိုကိုနားထောင်နေမှဖြစ်နေတော့သူများခိုင်းတဲ့အမိတ်ကြတာကျိုးလို့လားကိုအမိတ်ကိုကျိုးလို့နေတယ်တော်တော်နေတယ်
သူများခိုင်းနေတာဟုတ်ကဲ့အဲ့ဒါနှစ်သက်သက်ဗာညာဆိုတို့တာဟုတ်လားသူများခိုင်းလို့ရှိကိုယ်ကလည်းခိုင်းမနေ့မနေ့ကခွန်လိုက်ကြအေးငန်းလိုက်အေးရထားမယ်ဆိုမနေ့ကျတော့ငန်းလိုက်ကြသူ့သက်တာလို့ကောမထားနေမင်းမပြောပါဘူးအဲ့ဒါကြိုးစားပြေးရအောင်ဟုတ်ကောကိုယ့်ကိုယ်ကိုမကျိုးတော့ကိုယ့်ကိုယ်ကိုမကျိုးတော့ရင်ကိုခိုင်းတာကိုကိုယ့်ကိုယ်မကျိုးရင်သူများကိုကျိုးတော့ဘယ်တော့မှခိုင်းတယ်မိမိကိုယ်ကိုမိမိမအောင်နိုင်မင်းကလည်းပါလို့လောကကြီးကိုမအောင်နိုင်ဘူးကပုံလေးလိုပါဒါကြောင့်ပထမဦးဆုံးအဲ့ဒီကိုယ့်ကိုယ်ကိုကျိုးလို့နဲ့တတိကိုယ့်ကိုယ်ကိုအားကိုးတဲ့တတိစိတ်ခေါ်ခြင်းကိုလားလက်ခံဝင်တဲ့တတိရန်ဖြစ်လို့စိတ်ခေါ်တာမဟုတ်ဘူးတော့အခဲအခဲမိကိုပုတ်တာသာပေးကိုလက်တွေသင်္ကန်းစာရည်စိတ်ခေါ်ခြင်းကိုလက်ခံဝင်တဲ့တတိတစ်စိတ်ကလေးရှိဆရာအားကိုးတဲ့ဟာမျိုးမဟုတ်ပဲနဲ့ကိုယ်ချီတော့ကိုရက်ချင်တဲ့တတိအဲ့ဒီတတိမျိုးဖြစ်အောင်ဝေးပါအဲ့ဒီလိုဝေးလာလို့ရှိရင်ခေါင်းကအဓိဋ္ဌာန်ပါသေးသေးဆက်ပြီးခိုင်းတာလေကောင်းပြီပထမအောင်ဆုံးဘဝနဲ့ပတ်သက်ပြီးတော့ခေါင်းကတတိရဲ့ဘဝတွေ့ရမယ်ဆိုရဲအဲ့ဒါကိုပြောပြတဲ့နာအရေးကြီးဆုံးတစ်ခုကိုပြောတော့ရဲဆိုဒါကစတာကိုပြောသို့တော့ခေါင်းကရှိရအဓိဋ္ဌာန်ကိုပြောရင်ရှိရတင်လိုက်တာခုနောက်ပြောမှဆိုပါမင်းကြီးပွားရမလားတိုးတက်ချင်လားကြီးပွားရမလားဘဝမှာအောင်မြင်ရမလားတိုးတက်ချင်ပါလေဆိုတော့အသက်ရှင်နေတော့အစော်ကြီးပြည်ပြီးပါလားဒီဘဝရှိတော့ဘဝဆိုအသက်ကိုပြောတာအဲ့ဒီအသက်ကလေးထွက်သွားတော့သွားဘဝတော့မရှိတော့ဘဝမှာတိုးတက်ခြင်းအရေးကြီးဆုံးကဘာလဲဆိုတော့အသက်ရှိအောင်လုပ်ပါအသက်ရှိဖို့ဆိုတဲ့ကိစ္စခလေးခန့်နေနေတွေဟာလူငယ်တွေကဟုတ်ခလေးတွေတော့ကျွန်တော်လည်းဒီလိုပဲတော့ကျွန်တော်လည်းငယ်ငယ်တုန်းကဒီတိုင်းပဲကိုဘယ်တော့မှမသေးပါလို့ပဲသေးတဲ့ဆက်လူကြီးတွေကိစ္စပေါ့ဒါကိုနဲ့မတိုင်ဘူးအဲ့လိုအောက်ပေးတာအခုဘုံငါတို့တော့မင်းတို့ရဲ့အဲ့ဒါဖြစ်နေတာဘောဘောပြန်သိကြည့်သေးတယ်ဆိုအားလည်းမကြီးလူကြီးပြေပါဘူးတို့လည်းမဆိုင်ဘူးအောင်မင်းတို့လည်းမဆိုင်ဘူးဆိုရင်ပေးနေတယ်ဆိုအများကြီးအဲ့တော့အသက်ရှိအောင်ဘာလို့အောင်ကျမ်းမာရေးကိုတက်တာကျမ်းမာရေးကိုတိုက်တယ်ဆိုတဲ့အခါမှာတော့အသာအတော့အနေတိုင်းတော့အသက်ကိုညံတော့လဲဆိုသတိထားပါနော်ရုပ်ပြတ်ဆိုလို့ရှိရင်ဒီဥစ္စာဒီနေ့အမွေနဲ့မဆိုင်ဘူးလို့ထင်ရတယ်အရေးကြီးဆုံးတော့ဒီဥစ္စာဘဝမှာအသက်မရှိဘဝမရှိဘူးအဲ့တော့ကျမ်းမာရေးကိုကြည့်တာရုပ်တိုက်တဲ့ထဲမှာငါသိရေးရတော့အပြောပါချက်ချက်သတိထားပါအခုကျတော့ဘုရားသေးအောင်ရောက်ပါပြောပါတယ်ကြောက်တာကျွန်တော်အဲဒီ63ပါဆိုကျွန်တော်ရေးထားတယ်အဲဒီမော်ရလခင်ပါဒီအရက်ဒိသဒါဖြစ်သားလို့ဖြစ်တယ်ဒါဖြစ်သားလို့ဖြစ်နေတယ်ဆိုတော့ကဒီကလေးရဲ့အဖြစ်လည်းမဟုတ်ပါဘူးဒီအရက်ဖြစ်လာတဲ့ကိစ္စလူကြီးတွေအဖြစ်လူကြီးတွေရောက်ဖြစ်လာတာကျွန်တော်တို့လိုလူကြီးတွေပေါ့ကျွန်တော်တို့လူကြီးတွေကလည်းဘာကြောက်ဖြစ်လာဆိုကျွန်တော်တို့လည်းကြီးတဲ့လူကြီးတွေရောက်ဖြစ်တာအဲဒီတော့ဘာကြောက်ဖြစ်လာတော့အဲဒီအရက်ကိုဒီတောက်သွားစီတဲ့ဥစ္စာဘာလဲဆိုတော့ဒုတိယကဘာသိသိကြီးဆိုတာဒီမှာသိဖြစ်တယ်ဆိုတာကလေးတွေရောက်ဘယ်တော့မှသိမဖြစ်ဘူးအဲလူကြီးအယူတွေရောက်သိဖြစ်တာဟုတ်လားဟုတ်တယ်ဗမာကြီးရဲ့ဒုတိယဗမာကြီးဟစ်လာအာနာယူလို့သိဖြစ်ခဲ့တာလူကြီးတွေကြောင့်သိဖြစ်တာအဲ့ဒီလူကြီးတွေကြောင့်သိဖြစ်တော့အောင်းတဲ့တော့တော်ပြီတော်ပြီကနေပုံမှန်တော့အောင်းတဲ့တွေပေးသေးတယ်ကောင်းတဲ့တွေထိုင်းရည်လေးပါသေးတော့အဲ့ဒီကနေသိဖြစ်တယ်ဟုတ်လားဟဲ့ရည်တွေကကြီးရတဲ့ခါကျတော့အရေးဖြစ်လာတာပေါ့အဲ့တော့လူကြီးတွေကအဲ့လိုပြတော့ခလေးတွေကြောင့်ဒီအပဝင်းချင်တာအထူးဆောင်ပုံတော့ယူတော့အရေးတော့တယ်ဒါမဲ့လို့အရေးတော့တာကမယူဘဲနဲ့ပေါ့အရက်တော့ပြလူရဲ့စိတ်ထဲမှာယိုးသွားတော့လေအရက်ရဲ့ဘုံတက်ကြီးကမယိုးဘူး။သူကအများဩဇာရှိတယ်အာဏာရှိတယ်။ဒါကြောင့်လဲဆိုတော့အရက်တော့တဲ့ဥစ္စာတောက်ပြီးလို့ရှိရင်အရက်မှမနေဘူး။နောက်ကဖြစ်တယ်။အဲ့ဒီနောက်တစ်ချက်ကအပြောအပါ။ဘာညာတဲ့ကိစ္စမျိုးတွေဖြစ်ခြင်းနဲ့အင်ဂျိုအင်ညာပါတဲ့ကိစ္စဖြစ်ခြင်းဖြစ်မယ်။ဒုမို့လို့ရှိရင်ခဏဘူးရဲ့စိတ်ကြည့်ဘူး။ဒုမို့ဘိတ်တိကြည့်ဖြစ်။အဲ့ဒီနေကိုကျွန်တော်ကြောခဲ့တာ။ကျွန်တော်တကယ်ပါကျွန်တော်တကယ်ကြုံခဲ့တာ။တောက်ထဲမှာကျွန်တော်ကွန်းဟဝင်ခတ်ထားတယ်။ဖတ်ကြည့်ပါစုံညာတာတန်းတယ်ဟုတ်ကဲ့အဲ့ဒီမှာပါပြီးသားတွေကကျွန်တော်တချို့ကအတူချုံတော့ဘောဆိုအဲ့ဒီမှာရည်ပြီးသားဆိုတော့ဒီညမှာကျွန်တော်အချိန်မကုန်သေးဘူးလို့ပါတစ်ခိမိတစ်ဆင့်သွားတာသူကအဲ့အရက်ကသူကအရက်ရဲ့ဘုံသက်တည်းကတရားလည်းမမလျော့ဘူးဒီအေကောတစ်ဖက်တော့ဘူးကစုံညာသိနေတစ်ဖက်တော့ကြီးကစုံညာသိနေရင်းကရက်ကြီးပိတ်တယ်ဒီရတစ်ဖက်တော့တောက်ဘူးကသူရင်ရင်းအရက်သမားတွေကခါထားဘာဖခင်ပါဠိတွေဘာပါဠိတွေဘာမှမဆိုင်ဘူးအရက်သမားတွေတောက်တောက်ပြောပြောပြောတာအေကောတစ်ဖက်တော့ဘူးကစုံညာသိနေဟုတ်လားဒီရောနှစ်ဖက်တော့ကသူရရဲ့ဘာလို့ဒီမတဲ့ခါမအဲကျော်သားငါချဒါဒီပါလိပြက်လာဘယ်ဘယ်ခွေးမှလူမထင်ဘူးလို့ပါဒါမျိုးရွယ်ဟုတ်လားတတိယသုံးဖက်တော့ကသူတော့ခွေးကြည့်ဟုတ်လားအဲ့တော့အရေးရဲ့ဘုံသက်တည်းကဟိုတော့ကလည်းဒီတိုင်းပဲခုလည်းဒီတိုင်းပဲအဲ့တော့ဘာလို့လို့အဲ့ဒီအရေးတော့တဲ့ဥစ္စာပရိသတ်ဘယ်လိုခင်မှာအဲ့ဒီကနေပရိသတ်ကအဲ့ဒီကတော့စစ်တက်တယ်လို့တော့ပြောတယ်ဟိုသင်္ကသာပြတော်ဘုရားကြီးပြောတဲ့ဥစ္စာလေးပဲအရက်ကအရေးမကြီးဘူးကွာအဲဂျိုးတော်လေးကိုသူ့ရောက်ဒီနေ့ဟာဖြစ်ဖြစ်ကုန်တာဘိုးအရေးကြီးတယ်ဆိုတော့ဒါကြောင့်အဲ့ရတစ်ချက်ပြေးထားလိုက်နော်ကျမကြီးကျမကြီးမှာအထူးတည်ထားကွာအရက်အရက်ကပါဆိုအရက်တဲ့သိုးတဲ့ဖြူကွာသိုးဆောင်ပြီးပေါ်သွားလိမ့်မယ်သူကဒလန်သိုးတဲ့ဖြူသွားဖို့ဓမြတဲ့ဖို့လို့ပြောခိုးမှုကြီးလို့လို့ပြောရန်ဖြစ်ဖို့လို့ပြောအဲ့ဒါတဲ့ကိုသူကဒလန်လောက်တာအရက်ကဒါကြောင့်အဲ့ဒီဟာပြေးထားနော်အရက်ကြောင့်ပြေးရတယ်နော်ဘယ်တော့မှလိမ့်ကြတာမျိုးတော့မဟုတ်ဘူးအလကားနေသွားတဲ့အားချောင်းပြီးလို့ပြောလို့ဒါနဲ့သိုးခံပြေးရတာဒီတပုံကြီးနော်နောက်တစ်ခုကအဘိဓိဝိလို့ဆက်တော့အဲ့ဒီပြန်ချက်ချက်ဒိဋ္ဌာဘောရံကုန်လို့ဟာမျိုးမှာသာဒိဋ္ဌာ
အဲ့တော့ပါလေဆိုမတော်စားသိခဲ့ဘာသာကူရာစားဘာသာသိရာစားမောင်ရီတို့လက်ကတွဲလောက်လေးနဲ့ဗာလေးနဲ့ညာလေးနဲ့အဲ့လိုနဲ့တဖုံးဖုံးသေးတာညာကြီးခမ်းမချင်းစီမှာနေတရောက်ဟုတ်လားသူ့အရေးပေါ်ဌာနမှာအဲ့လိုအဲ့လိုပြောနေတာမတော်စားဖြစ်မှုအဲ့ဒီမတော်စားဖြစ်မှုမှာမင်းတို့သိသတိပေးနေတာပါလေပျော်ရင်းကနေမတော်စားပျော်တာပျော်ရင်းကမတော်စားဖြစ်တာတကြံလေးမှာတော့နှစ်စင်နေတိုင်းနေတိုင်းခဏဦးတယ်မနေရဘူးဒီပေါ့ဒီကောဘာထုတ်လို့သိရောဘောမပြန်မထုတ်တာပဲခံရတာအဲ့တော့ကျွန်တော်လည်းကဒီကိုဒါလေးကိုကျွန်တော်ကလူငယ်တွေကသင်္ကန်းသာကိုပြောငါတို့ကပြည့်ရပညာနည်းတယ်တော့စစ်ပတဲ့ပဲတော့ထောက်ကျော်ပြောဒီတိုက်ဖို့မလိုတော့ဘူးဘုခေတ္တစစ်ပတဲ့ခဲနဲ့ငယ်ချဲ့ရဖြစ်ဟုတ်လားပြည့်တယ်မှာတော့စစ်တွေပါလေးတိုက်တယ်အခုတော့စစ်တိုက်တဲ့ဥစ္စာမှာငယ်ချဲ့တဲ့ဥစ္စာမှာကျွန်တော်လက်နဲ့တွေပါလေးနဲ့ရုပ်မနေတော့လက်နဲ့ငယ်ချဲ့တဲ့ဥစ္စာဟုတ်လားခြေောက်ရောင်းနဲ့ပခုံးအောင်နဲ့ရကြည်လန်းကုန်းနဲ့ဒီတော့ဆက်စစ်လေးချက်နဲ့နာမည်ပြသေးတယ်ဒါကြောင့်မို့လို့ခုဖတ်တဲ့ဥစ္စာတော်တော်ကြာပြီကျွန်တော်ဖတ်တာအဲ့ဒါဒီတနေ့လေးကြီးအောင်မယ်ဗမာလူမျိုးတွေအတော့မကြတဲ့ကြောင့်ကြီးထားတဲ့ตาတွေတော့ကိုယ်ရှားပါ့ဟုတ်တယ်ဆိုတခါလေးကတကယ်ကျွန်တော်အဲ့ဒီဖတ်တာခင်ဗျအဲ့ဒီဖတ်မှာကိုယ်မကောင်းမသိတာကိုယ်ညံ့မှန်းသိတာဘုဘကိုယ်ပါကတို့မှာตาကြီးမျိုးမှမဟုတ်ပါဘူးဟုတ်ကဲ့ဆုံးလားဟုတ်အဲ့တော့ပြောရင်ကကျွန်တော်တို့ကကျုံ့နေတဲ့ဥစ္စာဒီကြမ်းတက်လို့ကျုံ့နေတဲ့ဒါဝင်တိသားမှာအဲ့တော့ဗါလေးဆိုဒီလူလိမ်မာတော့ဒီမှာတပားကြီးရဲ့အမားနဲ့သင်္ကန်းစာကိုရတယ်လူမိုက်တော့ဒီမှာတဲ့ကိုယ်တိုင်မှားမှသင်္ကန်းစာရတယ်ပုံလေးမိုက်နေတော့သူတို့ကကိုယ်တိုင်မှားပါရနေမယ်သင်္ကန်းစာမပြရကြဘူးတို့တော့အဲ့နောက်ဆုံးဖြစ်မှာပါအဲ့တော့ကျွန်တော်တို့ကမိုက်ပြီးပြီအဲ့တော့လူငယ်တွေမမိုက်တဲ့တို့သိအဲ့ဒါရှင်းဆက်ပြီးလုပ်ကြပညာသိရေးကြည့်တယ်အဲ့တော့ပညာကဘုဇုံရေးကြည့်တယ်တော့မင်းတို့ဆိုရပြနောက်ဆန်းလာပြီဗမာပြည်မှာပညာတတ်တဲ့ကောင်တွေဦးဆောင်တာရှင်းကြောက်တာယုံကြည်ရအဲ့ဒါဒါကြောင့်လဲဆိုပညာတတ်တဲ့ကောင်ကဘယ်တော့မှနောက်ကမဖြစ်ဘူးရှင်းရတော့အဲ့ဒီကပညာတတ်တဲ့လူတွေဒိုးလာတယ်အခုပညာတတ်တဲ့လူတွေတချင်းချင်းတော့တိုက်ပြီးတက်ထားတဲ့အပြားသူတို့ရှိရခင်ရမှာအဲ့ဒီသူတို့ရှိရဦးဆောင်ရမှာဒါကြောင့်နောက်ဆန်းလာရှိလို့ရှိပညာသမားတွေရှင်းတယ်ရောလားဒါကခုနကစူးစမ်းပါကပြင်ပါမင်းတို့အကျော်မှာပညာအဆုံးလို့ကြတာမှာလိုက်ဆန်ရှားမှာအကျော်ပုံလေးပိုင်ဆိုင်ကြတာဒီကြီးတွေရှားလိုက်သူတို့ကဟုတ်လားလူကြီးတွေချမ်းသာတဲ့ဥစ္စာကိုလည်းသူတို့လည်းအဲလူငယ်တွေအထူးဖြင့်အရေးကြီးတော့မှာဒီကမင်းသားမချမ်းသာခြင်းနဲ့ဟုတ်လူငယ်မှာတော့သဘောဝကျတဲ့ဥစ္စာလူငယ်မှာနာမည်ကြီးခြင်းကျော်သောခြင်းလူကြီးကလောဘအဲလူငယ်ကလောဘကြီးရင်အဲ့ကောင်သူ့မကောင်းကြီးလာတဲ့ခါကျလောဘကြီးတော့သူကနည်းနည်းဖြေပါဖြေပါနဲ့ညာနေအုံသေးပြီးတူးပြီးတော့လက်ပြီးလောဘကြီးတယ်ဟုတ်လားလူငယ်အစ်မပေါ်နေသေးတော့အများကြီးရှိတယ်ဟုတ်လားရှေ့မှာမင်းကြီးကခက်တော့ရှေ့မှာနှစ်ပေါင်းရဲ့ကကြံပြီးတော့သူကကြော်စောနေတာတဘာဝကြအဲ့တော့လူငယ်မှာအရေးကြီးဆုံးကပညာနဲ့ပတ်သက်ထူးခြားအောင်အဆုံးပြောရမှာအဲ့ဒီပညာမင်းတို့အကျိုးပေးပါရင်ခဏပါဒါကြောင့်မလို့ကျိုးစားပါကရုံးကြည့်ပြီးမှဒီကနေ့ပြတဲ့ဥစ္စာမင်းတို့တစ်နေ့ကျကျိုးပေးပါလိမ့်စိတ်ပြီးအကျိုးပေးလိမ့်မယ်ဆိုရုံးပါအဲ့ဒါကြောင့်ရေးကြီးမချမ်းသာကြပါနဲ့ပညာကိုကျိုးစားတင်ပါလို့ပြောခြင်းဟောပြီအဲ့တော့ကျောင်းနေတဲ့လူတွေကိုသူကကဲကျောင်းတော်မနေလို့ကိုလို့ကျောင်းတော်မနေနိုင်ဘူးဆိုတာအဲ့ကလေးကဆင်းရဲရဲ့ဖြစ်နေမိဘချုပ်တယ်ကျောင်းမတက်နိုင်တော့အခြေရေတော့တိုးရောက်သွားမင်းငယ်သေးလို့ရှင်ပညာကြပါခမင်းကကျုံကပညာမျိုးရှားတာကြီးတယ်ပြီးတော့ပြီလေတော့အိမ်မှာသူများခိုင်းတာခန်းပြီးတော့မှကိုကရန်ခိုင်းနေတဲ့အဖြစ်ကိုရောက်တာဘာမှမကားဘူးကြီးသူများဖနာကိုဂိုင်မကိုဖနာကိုဂိုင်မလို့ပြောတာဒါအမှန်ကြီးဆိုရပါတော့ဒါတို့ဒီနေ့ workshop ဒီမှာတော်တော်ကြီးပွားနေတဲ့ workshop ကိုသွားကြည့်ပြည့်ရပြန်မလုပ်ခဲ့အဲဒီဝတ်ချုပ်ပြန်နေတော့အဲ့တော့ယနေ့ကတည်းကဆက်လက်ပြီးတဲ့ဆိုတော့ဖြီးကြီးအပေပေဆိုတော့ဘော်တော်ကဘိုက်အောက်ကိုပြည့်လမ်းဝင်နေတော့ကြီးပဲအဲ့ဒီကောင်ကဖြစ်တာဘော်ဒီထွေးရလို့သွားကြည့်မှာအဲ့လိုဝါစားတယ်နော်အကုန်လုံးဟာတော့ဒီမဲ့အစရရှိရတယ်ဘယ်အားမစိုးအစရှိတယ်ဟုတ်လားဘုရားတဲတဲ့ကမှအောက်ကြီးကစားစားတာပဲဒါမှအောက်ကြီးကနေရာတကာစားတယ်မထင်နဲ့ယနေ့တူကဘွားစားယနေ့တူကအောက်ကစားသူ့ကိုမှဘုရားပဲဟုတ်လားအဲ့တော့ဒါပဲဘယ်ဟာမှာလဲကြည့်လေအစရရှိရမှာဒါပဲတရားရစားမှာဟိုတခါတည်းပြောရဲကျွေးတော်မှာမွေးရကျိုးပါမွေးလို့မရဘူးဟာအဲ့တော့အဲ့အစမှာဘယ်တော့ကသေကားကြုတ်ကလက်ကအရေးလာမှာနေကူအစမှာအရေးလာမှာနေကူအစလို့ဆိုခုဆိုလို့ချင်းဒါပဲဒီပုံလို့ပါလို့ရတော့ဒါအရေးလာမှာနေကူအစောက်ရဟုတ်လားဘယ်လိုသူ့ရဲ့ပြောချင်းမှာအရေးလာမှာနေကူအစောက်တဲ့လူကြီးတယ်ဟုတ်ကလားတာဂီတာတို့အရေးကြီးလားသူကနေကူအစောက်ရတော့အိမ်မှာဒီတိုင်းမှာစောက်အောင်နော်အဲ့ဒီဥစ္စာအတွက်ကိုခဏတစ်ခုတော့ပတ်တိကောင်းခဏတစ်ခုတော့ပတ်တိမွေးပါဘယ်ကောင်းပါအဲ့ဒီကိစ္စအတွက်ကိုမင်းပညာတင်ပါကျောင်းမနေလို့ရှိရင်ခေါင်းကဘာပညာသင်နေလဲဘာဝါဒနာပါလဲကြည့်ပါဟုတ်လား
ထောက်ကားနင်းနေသူကအဲ့ဒီတိုင်းနေလို့ရှိရင်တစ်သက်လုံးနေတော့ဘာသာသောပညာမပေါ့ဒါပေမဲ့အဲ့ဒီကောင်ကထိုက်ကားပြလို့ရှိရင်ဒီကောင်ကပညာပါလားနော်ဘဝတိုးတဲ့အဲ့ဒါအဲ့ဒီအနေနဲ့စပိတ်ပြနေအောင်စပိတ်ပြနေတာကဒီကောင်ကတက်နေချက်မော်တော်ဆိုင်ကယ်ရောက်ပညာပါတဲ့ကောင်ကရှိတက်ပါပညာပါလို့နဲ့သမေသားကိုဥက္ကာရကိုသွားနေလို့ရှိရင်တော့မင်းဘယ်တော့မှတက်မှာမဟုတ်ဘူးမင်းချမနေတယ်လို့ရှိရင်ပညာကျပါတဏှာမှာကြောင့်အဲ့ဒီအချိန်မှာအနောက်ခါမှာအဲဲခါမှာသူများကိုလက်ကင်ပေးပါသူ့ဆရာကိုဟုတ်ပညာအဲ့ရဲ့ဆရာကိုရိုးတေတေဆက်ဆံတကယ်လို့ရေမူရေရန်ကန်းလာပြီးတော့ဖိတ်ပေးပြမင်းကိုပညာပုံနဲ့အကုန်ပေးပါလိမ့်မယ်နော်အဲ့ဒါမှမလို့ရှိဘူးဆိုလည်းဘေးရင်သွားတင်နေဘေးရင်တင်ပေါ့ဘာမှပြဘေးရင်ဖြစ်စားဟုတ်ကဲ့ကောင်းပြီအဲ့လိုဆိုရင်ရပါကြိုးရင်လည်းပညာတစ်ခုခုတော့လုပ်ပါတိုက်ဆံရဖို့လေးကြီးတက်မှန်းနေရက်ရလို့ရှိမယ်တကယ်လို့အဲ့ဒီပိုက်ဆံလောက်တယ်တကယ်လို့ဘဝကန်းသွားလိမ့်မယ်ဘဝကုတက်တယ်သဘောပေါက်ပါကြိုးကနာတောင်းနေတဲ့ပညာကကျောင်းပြင်နေတယ်လည်းပညာရှာဒါအရေးကြီးတယ်ဒါတခုအဲဒီပညာရှာတာကဘာလဲဆိုတော့ပညာရှိဖို့ပညာရှိဖို့လို့ဆိုတော့အပညာရှိဘယ်သူပဲဥပ္ပါဟုတ်ရဲ့ဘာလဲညာပဲဘိုးသာသာပဲအဲဒီပညာရှိမျိုးတွေသောက်ခတ်တိလို့ဘာလဲလို့အဲဒီလိုဖြစ်ဖို့မဟုတ်ဘူးပညာရှိတယ်ဆိုလိုက်တယ်သူ့တိုက်တယ်အဲဒီလိုပညာရှိတဲ့ပုဂ္ဂိုလ်ကြီးတွေလည်းရှိတယ်ဒါမဲ့လို့သူတို့လိုကဘာလဲလို့ခုလိုဘဝကြီးတခုလိုလောဘဘုရားခင်လို့သံဃာကြီးတခုလိုပျောက်ပြီးတော့သင်္ကြန်နဲ့ပညာမျိုးမဟုတ်တော့လေကိုယ်ကပါဝင်တယ်နိစ္စရမှာပညာရှိရဘယ်လိုပညာအရေးကြီးလို့အကြီးဆုံးပါလက်ချက်တိတ်ချက်တာကျိုးကြောင်ဖြစ်နေတယ်ဟုတ်အဲ့ဒါရဲ့အပေါင်းလာပါတယ်ဘုဒ္ဓကလည်းအဲ့ဒီလက်ခုကျိုးကြောင်သင်ညာနဲ့ဘုဒ္ဓကအဲ့ဒီလက်ခုတိုင်းမှာဘောရမှာအသင်ညာပြည့်စုံသောလူကြောင်ဖြစ်တယ်ပညာကဉာဏ်ပြည့်စုံသောလူကြောင်ဖြစ်တယ်တကယ်လို့အဲ့ဒီဥပမာတစ်ခုချုပ်ရင်းနေအဲ့ဒါကနာပါတယ်အဲ့တော့အလွယ်ဆုံးပြောရမယ်ဆိုလူလို့ဆိုတုံ့နောက်မှောင်ဆိုင်ချဝိတိဖောက်ခွင့်ရှိဘယ်တော့မှတရားဝိတ္တရမှာကျိုးကြောင့်တင်လာဘယ်တော့တင်မှာသဘောဆွာတာဆောင်ရမင်းတခါလေလာတယ်ဖြစ်တယ်ဟုတ်တော့ရှိချင်တယ်မင်းတခါလေလာခဲ့တာဘူးတော့ရှိချင်ဘယ်လိုလုပ်ကြည့်ပါလဲမရှိတော့မှလေးတယ်ထားပါတော့ကျမအားလုံးလိုက်ချင်တယ်ဘယ်လိုရပါသေးလဲဒီလိုလေးတင်မရဲ့အင်းကြီးမှာရှို့လေးတွေနည်းနည်းပြင်တယ်အဲ့ဘယ်နေရလာလဲဆိုပြောလိုက်တော့ဟိုဘယ်နေရလာအဲ့ဒီဘက်ကရှို့နေရတယ်အဲ့အရောက်လေးတွေရှိတယ်အဲ့တော့တကယ်မှအရေးကြီးမလက်သွေးထားတာဆိုသိလိုက်တာပေါ့ဒါလေးပါပြောနေတယ်ဖြစ်ပထမတစ်ချက်ကအဲ့ဒီရှုပ်စက်ကိုဒီမြင်နဲ့ပေးထားမှာဒုတိယအချက်ကအဲ့ဒီရှုပ်တင်တဲ့ဥစ္စာထောက်ချက်အဖြစ်သူဒီမြင်ထားနေတာတကယ်လို့ဒီဟာနဲ့ဒါပဲဆိုရင်ချီးကျူးလာမယ်ဆိုရှုပ်တင်တဲ့အင်းကြီးကရှုပ်တင်တာအကြောင်းမရှိဘူးမြင်ထားနေတာတော့ဒီအဲ့ဒီဟာကျိုးကြောင်းတင်တယ်ဆိုတော့ဇေနေကဘယ်ဘက်ကညီကြီးရဲ့အရာမှာဒီရှုပ်မျိုးရှိတယ်ဆိုတော့ဒုတိယတော့မရှိဘူးပြောနေတယ်လေကျိုးကြောင်းတင်နေရဲ့ဘုဟုတ္တရမရှိလို့ရှိရင်လောကမှာမကြည့်ပါဘူး။အဲ့လိုပါလို့ဒီခါဆိုအဲ့တော့ကျိုးကြောင်းတင်နေတာဘယ်နေရာမှာအကျိုးပေးရလဲဆိုတော့ကျော်တိုင်းမကျိုး။အခုလည်းဆိုတော့ဘိုးတော်လေးခုနှစ်ယောက်နိုင်ငံဒီနေ့ပဲဒီလာပဲကြီးပွားရေးတော့ပါလာတယ်။ဒါခုနှစ်စားလေးဘိုးတော်လေးဘာညာသွားပါလို့ကြောက်။ဟိုတလောင်းကခုနှစ်စားခုနှစ်ယောက်နေရေရေနှစ်ပြီးတော့ခုအောင်လာဆိုရေနှစ်ချို့လို့ပဲပြတာခလေးပြေရော။အဲ့ဒါတော့ဘာဖြစ်လဲ။ဘယ်နေရာမရှိဘူး။ကျိုးကြောင်းတင်နေချိန်မရင်မဖြစ်နိုင်ဘူး။ကျိုးကြောင်းတင်နေနေတာနေပါအဲ့ကိုကြောင့်ပြင်ညာနေရတဲ့လူရှိနေမှာရှိနေတဲ့များကလာပါလို့လူလိန်ကြီးကြီးပွားနေတာဟဲ့ဒီပြာကိဘာညာနဲ့ရောင်းတဲ့ဥစ္စာကတော့ကျွန်တော်ခန့်ရတော့တော်ကြီးမှာအောင်ဆက်တယ်တော့ရှိပြာကိဆိုပြီးတော့ရောင်းတာရောင်းတဲ့ခါကျဟိုကောင်ကလာပြီးတော့သူ့ပြာကိသိမယ်ဆိုတော့မပေးလို့ကိုလို့ဆိုတော့ဒါကဆက်ဆက်ပါလာတိုင်အဲ့ဒါကျွန်တော်ဆက်ဆက်ပါလာမပြောဘူးလို့အဲ့ဒါကျွန်တော်ပေါက်စာကြီးကကလေးပါခန့်ရတယ်ဟိုစကရာပြောလို့ဆိုတော့ကြီးတယ်သွားဆက်ပြီးတော့မပြားလေးဖူးမအောင်အဲ့ဘာလို့ဒီရတာလဲဒီလိုလေးတရားလေးဘာလို့ရလဲပေါ့လေဒါကဟုတ်လားသမီးတော်ကတို့ယူစုလေးပါရတော့ကျိုးကျော်ပါတိုင်ပြီးအဲ့လောက်ပဲနည်းနည်းပါတက်တယ်သင်္နန်းကပြီးတော့အဲ့တော့ခိုင်းပါရပြီသူကဒီကောင်းလာတယ်ပြရာသေးကိုပေးမယ်ဆိုတော့ပိုက်တန်ယူစုမပေးလို့ဆိုတော့ဆိုတော့ဒါပြီးတော့တိုင်တော်တော့ဒီကောင်းလာလည်းပြရာသေးမပေးလို့ဆိုပြောတယ်ဆိုတော့ကျွန်တော်ဒီမှာရှိတယ်အပြင်ကသူကသင်္နန်းလို့ဘူးတယ်မင်းလိုက်တောင်းနေတယ်တရားစောလို့လည်းမကမင်းကိုပေးတော့သူကသင်္နန်းကိုတော့ပေါ့ပြရာသေးကိုပေးလိုက်ပါသူကဘာလုပ်လဲဆက်ပြီးတော့ဆုံးလို့မရတာပြေတော့ဒီကောင်ကဒုတိယတိုင်းနဲ့ရုံးနေတာအဲ့ဒီမှာကျွန်တော်အောင်ချမ်းတယ်သူသူအောင်ချမ်းတယ်ကပြောရမှာသူကအင်မတန်ကြဲကျင်တယ်ဒီနေ့မှာဘာဖြစ်လဲဒရေပါလည်းမပါဒရေကတော့ပါတယ်ကျွန်တော်တပည့်တွေကဒီထိုင်းကြတာတော့ကျွန်တော်ဒီကောင်ကတော့သူကခုတ်ဟဲ့ဟာဘယ်လိုဖြစ်တာလဲသူကသူဘာလို့သူကဒီလဲဘာပါလဲလဲဖုံးတော့ပြောချင်းဖုံးတော့ကျင်တော့ဖုံးတော့ပြောကြဖုံးတော့ပြောကြတာသူကဘယ်လိုလုပ်စားဖို့ကိုကျွန်တော်လည်းစဉ်းစားမလဲနောက်ဆယ်လောက်ကျတာကြခမလဲရောက်နေတာတိတ်နွားလေးတွေနွားရည်တွေတေးသေးလေးတွေအဲ့ဒီကောက်ကြီးကပါဆေးလေးတွေပုံပြီးတော့ရုံးမှာကျိုးကြီးလေးပတ်လိုက်ပြီးတော့မှတိတ်နွားလေးတိတ်နွားလေးတမန်ကြီးနဲ့လောက်တာပုံဖုံးတော့တောင်းကျိုးကြီးတဲ့
ဘယ်မြေဘယ်မြေဘယ်မှမပြောတဏ္ဍာမကြောက်အဲ့ဒီအပေါင်းနဲ့သုပြီးလက်ခတဲ့မြေတစ်ပလုံးတစ်ခါမှရကြမှာရတဲ့တောင်ပြိုမြေအဲ့ဒီမြေရတဲ့ခိုက်လို့လုထတာဆက်ထသာသာရပြည့်ဆရာတော်ကြီးနဲ့ခွင့်ပြုချက်အရမှန်ပါဘုရားဖုန်းကြီးကဘာမှမသိတာအဲ့မှာဘေးတော်ကောင်းနဲ့မျက်နှာပွင့်နဲ့ပြီးရကောင်းတဲ့ဘာညာနဲ့ရှက်ပြီးပြောလိုက်တယ်ဟာလဲရဘူးအဲ့မှာဘေးတော်တက်တဲ့ဒိဋ္ဌအမေသာကိုရဲ့မသားကတော်ဝင်ပါဒီတော့မှအမေသာစားလို့ရှိတခုဖြစ်သွားလို့ရှိလုံးဝတောင်းမပြူဘူးအမအဲ့ဒီကအမေသာပိတ်တယ်သူစားတယ်လည်းမလို့ဘူးအဲ့ဒါဒါမှကျွန်မရှိတယ်မယ်တယောက်ကိုတမတယောက်ကိုတမနဲ့ဝဲသွားရတယ်ရှိတယ်အယုတ်ကတော့ပုံသွားတာအဲ့တော့ကတမကမနေဘူးတပည့်တစ်ခုပုံသွားတယ်တော့ဒါဘာဘယ်လိုလဲအဲ့ဒီလိုရအမေကဒီလိုတောင်းနေမျိုးပါလို့ကဒီလိုတော့ဝဲနေကြအဲ့ဒါပါလေသုံးလို့ပြီမသုံးတော့ရှင်းနေတယ်အဲ့ဒီမရှင်းနေရင်လည်းဥစ္စာရှင်းနေတယ်ညီမရှင်းနေဘူးလားဘယ်ခါမှသိရည်လဲလူအောင်ကြီးဖြစ်လာလို့ကိုပါပါတယ်ဒိဋ္ဌာရှင်းနေတယ်ညီမရှင်းနေတယ်လားအဲ့ဒီမှာသိတိသာအဲ့ဒီလိုဟာမျိုးမရှင်းဖြစ်ဘူးဟုတ်လား to get lower follow the car ဘယ်လိုမှမရောက်ချင်ပြီးအောင်လိုက်ဟုတ်တယ်ဘိုးကြီးကတော့လိုက်လို့ဘယ်တော့မရောက်တော့ဘယ်တော့မရောက်တော့ဟောတော့ခုတည်းကဆက်လိုက်ဆက်လိုက်တဲ့အခါကျခင်ဗျာဘိုးကြီးတော့လိုက်မယ်ဆိုလိုက်သွားကြည့်ပါဘိုးကြီးဟိုဘက်ဆက်သွားလိုက်သွားတယ်ဟုတ်ကဲ့ဟိုဘက်လည်းတချို့ဘက်ကတော့ဆက်လာတော့ကြာများကြောက်ပဲကျန်နေကြပြီးတော့အဲ့ဒါပဲရောက်နေမှာမဖြစ်ဘူးဒါကြောင့်အဲ့ဒီလိုဟာမျိုးမဖြစ်သေးခြင်းလို့ဘုလို့ကျိုးကြောင်းခင်ရင်တို့ပါကကျိုးကြောင်းခင်ရင်ကိုရောက်လို့ပြက်ရရုံနဲ့ပြည်လားဆိုတော့အဲ့ဒါကဘုရားရှင်ခလို့ဆိုဘယ်ချော့ကဘယ်နေရာလာလဲဆိုတော့ဘယ်ချော့ကဘုရားကြီးမှသူ့ရဲ့စိတ်ဝါခင်ရင်ကပို့ပြီးကောင်းဒါကြောင့်ဘုရားရှင်ကလို့လို့ပြတာအဲ့တော့ဘုရားလည်းရှိအောင်ကျိုးကြောင်းခင်ရင်လည်းကောင်းအောင်ဒါလို့လည်းသာဖာသာဝရပါတော့ဘုရားကဟိုဝိတုဒီဝိတုဝိတုတော့လည်းတိတိပြီကဗျာတော့လည်းတိတိပြီအဲဒီဝိတုတို့ကဗျာတို့ဆိုတာနှလုံးသားကိုကြီးရတာအပြည့်ခေါ်တဲ့သုတ္တဘုံနောက်ကိုကြီးရတာဘုံနောက်နဲ့ကောင်းရင်ဘုံနောက်ကိုဖတ်ပါနှလုံးသားလုံးရင်ဝိတုကိုဖတ်ပါအဲတော့ဘုရားပါတဲ့ကောင်ဘုရားကိုကြီးသွားနေလို့ရှိရင်နှလုံးသားကိုအားကိုးလို့မရဘူးဘုံနောက်ကိုအားကိုးရတာဘုံနောက်ဖြစ်ဖို့သိရင်ကြီးလူတော်များများဟာနော်ဒီကာရလေးကျင်ကနေကာရလေးကျင်ရတဲ့ဒီဟို body beauty ပေါ့ဟုတ်ကဲ့ခန္ဓာသဘောအောင်သိကျိုးလိုက်တာတော့မိကလေးတွေဆိုလို့ရှိရတဲ့ဒီစာမှာဆိုတာ37 21 37ပါတော့ပြရတယ်ဟောလားတို့တို့တို့ဟာ37 21 37အဲ့လိုဖြစ်သူတို့လက်ကျိုးလိုက်တာဒီချိန်မှာတော့ဟိုရရဒီကဲဘာမလို့အဲ့ဒီဥစ္စာတွေဘယ်တော့ပဲကြားတာဟုတ်လားကဲဘယ်တော့ပဲကောင်းအသက်40ဆိုတော့သူကဘာမှသိချင်းမရှိတော့ဟုတ်လားမိကလေးတွေလည်းဒီလိုပဲအိမ်တော်ကြားပြီးတော့ခလေးတယောက်နဲ့ရပြီးတော့37 21 37 37 37 37အဲ့လိုဖြစ်နေတာဖြစ်တာအရင်တော့ကဒီဂီတာရှိတ်ပေါ့နောက်ကျတော့ပီပာရှိတ်ပါအဲ့လိုဖြစ်တာအဲ့တော့ခဏတုန်းနှင်းနေတဲ့တောက်သေးတာဆိုအကူရအတုံးကြရကိုခန္ဓာသဘောဟိုကြတဲ့ခါကျဒီဟာကိုခန္ဓာတန်ဆာဖို့ပြည်ကြဒီဟာအဲ့လိုသုသာကြရမယ်တော်တယ်လို့ဝိရိယသသေတိကြည့်တုံးနေရတဲ့အုံမောက်ထုတ်လို့ကြတော့သိမကျူသာအဲ့လိုရိခာအုံမောက်ကိုရကိုယ်ခန္ဓာဘယ်လိုလဲဘယ်လိုတော့ပါလို့ကိုယ်ခန္ဓာတိတ်ကျူလို့ဘာညာစကားတတိကောင်းတယ်ခန္ဓာကိုယ်လည်းကောင်းတယ်အရင်ကပြဘောဓိကပေါ့ဒီတဲ့ဘောဓိကပြည့်တယ်ဟဲ့တော့အုံနောက်ဖို့ကျိုးမှာအုံနောက်ကံမှာခေါင်းကောင်းဖြစ်တယ်အဲ့တော့ခေါင်းကောင်းဖြစ်ချင်လို့ကြည့်ရင်ဒါကစာဖတ်တဲ့အခါကျတော့စာဖတ်လို့ပြောရအောင်ဘာသာဖတ်မလဲကမမေးနဲ့အဲ့ဒါပြောလို့သိခဲ့တယ်ပြီ။ဟာဒီသာတိတ်ကောင်းပါလေကြောက်ပါလေပြီးလိုက်ပြီးတော့ဆယ်ဘာကြီးမလဲမသိဘူး။ဘာလို့အောင်ပါ့ကောမသိ။အဲ့တော့ဒုက္ခကြီးအရင်လဲဆောင်းပါလေဆောင်းပါရုပ်တယ်။အခုဒီမှာတော့အဲ့ဒါထည့်ကြရအောင်။ဒါကတော့အမွေဆိုတဲ့သဘောဆိုတော့အကုန်လုံးဒီထဲမှာတက်လိုက်မြောက်ပါလေဘောအတွက်စုပေါင်းလေးပါလို့ကျွန်တော်ထည့်ပေးရအောင်။နေကတိနေရှိတယ်။အဲ့ဒီနေကတိအဟောင်းကြီးအပါဝင်ပေါ့။အားလုံးကနေကတိ10မျိုးတောင်ပါ။အဲ့ဒီ10မျိုးမှာထည့်လိုက်လို့ရှိရင်တနည်းတက်တော့ကျွန်တော်ဆိုရင်ပုတ်ပြရမယ်။အားနဲ့ပြပါဟာအတိတ်ကပေါက်နေရမလို့ပဲအဟောင်းကြီးကပြန်ချပါဖတ်တဲ့အခါအဲ့ဒီမှာခရရဲဝိတုတွေဝေးချတာဟောင်းမတွေကိုဖတ်ချင်ဟောင်းမတွေကိုကြီးဖတ်ကြည့်လိုက်လို့ရှိရင်ဒါလားတို့လည်းပါဘောကာရေးကြဘာတာမျိုးရေးလိမ့်မယ်ဘောကာမျိုးမာကြိုက်တော့ကာရေးကြကိုလည်းတွေ့လာလိမ့်မယ်သိလာလိမ့်မယ်ကိုယ့်ကိုယ်ကိုလည်းသိလာမယ်ဟဲ့မိမိကိုမိမိအယုံသေးတဲ့တက်တီကိုပေးတဲ့ကာမျိုးအဲ့ဒီကာမျိုးကိုဒုစရပါလားဟောကိုယ်ကဘောကာပေးတဲ့ကိုဒုစရအဲ့ကြလို့တွေ့လာတယ်။အဲ့တော့စာဖတ်ဖို့လိုချက်ကိုစာဖတ်ရမယ်တဲ့ခက်နေတာကိုဒီမှာစာဖတ်ပြဘယ်တော့မှစာကြည့်တဲ့ကမှပို့ပို့တော့
အဲ့မကုန်းတဲ့ထဲမှာခုတော့တောက်တဲ့သေးကြီးလားခုမှလည်းဒီလိုလုပ်နေတာဘယ်နဲ့တော့အဲ့တော့အကျဉ်းချုပ်ပေးနေတာဘယ်လိုဆယ်ရောက်ကြည့်တော့ဒါကတိတိကျကျဘယ်လိုပြည့်တဲ့ရောက်တော့ဘယ်လိုလဲတောက်ဘယ်လိုပြန်ရဆက်ပြီးပြောလေဒီနေ့တောက်တော့ခုတ်ပြီးချစ်ဆယ်ရဲ့ချင်းမှာတော့ရေးလို့ပြန်ယူလို့ဒီချင်းကဒီတော်တယ်နေကိုယ်ကပြည့်လဲတော့အဲ့လိုလုပ်လို့ရှိရင်တော့ဖြစ်လို့တောက်ကြည့်တယ်ခုလောလောဆယ်ဖြစ်လာနိုင်မှာဖြစ်တယ်အဲ့တော့ဒီရည်ကြီးဝင်နေလို့နော်ဉာဏ်ရက်ကိုအရေးကြီးတယ်ပြည့်တာလို့လို့ရှိအမြန်တော့အပေါ်ကိုခေါ်ရမယ်နော်နေနေအချိန်တော့ရက်နေတာပေါ့ဘယ်အတက်ကရှိတော့ဟောဒီရည်ကြီးကလေးကိုအဲ့ဒီဥစ္စာတွေကိုကာဖတ်ပါအဲ့ဒီတော့ပြောရမှာအဲ့ဒီဟာမှပြောကြောက်စီကြရောဘယ်တော့ဟုတ်တာရောခိုင်မလာဘူးနောက်တစ်ခုနောက်ထပ်တော့ဒီကြောင်းရမယ်ဟောဒီဝင်တဲ့အချက်အိမ်တော်ကြီးဘယ်လိုမျိုးလုပ်ရလဲကြောက်ပြေဝင်တာဒီတော့တိတ်ရေးရတယ်ဒါမှလာပါမလားလို့ဆိုတာ။ဒီလိုနဲ့အချက်ကဒါပဲလေ။ဟုတ်လား။ကိုစောချစ်စံဘယ်လိုလဲပြောချစ်တယ်ကျွန်တော်ကတော့စောစောချစ်ခဲ့လို့ဒီမှာကနာမည်ကစောချစ်တာသူပြောလို့အဲစောချစ်တယ်လို့နည်းနည်းနောက်ကြပြီးချစ်တယ်လို့ဒါလည်းပါ။ချစ်တာကတော့ပေါ်လာကြီးပဲ။ဒီလိုချစ်တာချစ်လာကြရင်ချစ်တာကတော့ပြောရမလို့ပါလေဆိုတဲ့ချင်းလို့။ချစ်တာပြောရမလို့။ဆယ်လို့အချက်မှမရသေးမရှိဘူးနော်။မှန်တယ်။ဒါမှလည်းပုံမှန်ကတော့မရသေးကြီးရ။အဲ့တော့ခရီးထားပါ။ကျောင်းသားကျောင်းသူတို့ကျောင်းသားကျောင်းသူတို့ပို့တယ်။ဝင်းရည်ရည်မှာသွားပြီးတော့အချစ်စိတ်ကိုစိတ်အလိုလိုက်ပြီးလို့ရှိရင်အဲ့ဒါစိတ်ကာလာလို့ရှိမှာစင်ညာကြီးတော့မှုပြပါ။အဲ့ဒါကတော့ပြောဖို့အာရုံရောတော့သူကအမယ်လေးတဲရကြလားတားလေဒီစိတ်အေးလေဒီစိတ်ကျောင်းသားတွေအေးရမှာပြောပါညာတော့တကယ်ကျတာဒါကသူတော့ပြောတာပါနဲ့ဒီမှာသူကျုံရတဲ့ကိစ္စဟဲ့ဒါကိုယ်လေးလည်းဒီလိုလဲကြော်ဖတ်ရခဲ့ရတယ်ကွာ။ဒါတော့လည်းတခုရှိရအဲ့ဒီဥစ္စာကိုကြီးအာရုံရနေတယ်ဒီဘက်မှာတော့ကြောက်ကြောက်ဒီလိုပါလေဆက်တော့တတိထားကြည့်ပါလို့ရတယ်နောက်တစ်ခုကအဲ့ဒီအချက်ကနေပတ်သက်လို့ပြောတာပင်လာရေးတော့ပါလာတော့မှာနော်ချစ်နိုင်တဲ့ဥစ္စာချစ်နိုင်လို့ရှိပါဘူးလူငယ်လေးမှာပညာပင်လုံးသူ့ဖြစ်ခြေကမအောင်ဒီမှာအချက်ပေါ်လို့ရှိတော့ခဏအချိုးတက်တယ်အပါလို့တက်နေခဏနေလို့ခဏနေလို့ကြောက်ပြင်းစစ်ကိုယ်ကိုရင်းနဲ့ဖြစ်ပြီးကြောက်လို့ကြောက်တိုက်ကြအောင်အဲ့ဒီရုပ်ရှားတဲ့ပုံလေးတွေနော်ခဏအပြားတော့စောင်းလာတော့ရေပန်းကားတဲ့ပုံလေးကိုခံရသိပြီ။ဒါနဲ့ငယ်ငယ်ကစပ်ပွင့်လာကြည့်နော်ဘဝမှာတက်တိကတက်တော့တော့မင်းလေးကစပ်ပွင့်လာအကြည့်ဆိုလို့ချင်းခရအောင်ပိတ်ခတ်သွားမှာအောင်လို့ဇာတ်ကလေးတော့ကမင်းလေးကဝိုင်းဝိုင်းလေးလေးဆိုအဲ့ဒီကောင်ခရအောင်ပိတ်ခတ်သွား။အဲ့ဒီခရအောင်ရဲ့အောင်တာစိုးရိမ်ကုန်ကြလားမင်းလည်းကြောက်ပေါ်ရတယ်ရောက်ကြတော့ဆုံးတယ်သူပြီးအိမ်တော်ကြတော့အိမ်တော်ကြသွားလို့ပြီးရောပြီးပြီတော့ဘာလို့မှဘာစီစားတော့ရောမင်းလည်းကအိမ်တော်ကြတော့အိမ်တော်ကြပြီးပြီပေါ့မင်းကြီးတက်ဖြစ်လိုက်ဒီကောင်မှမရှိတော့ဘူးဘယ်နေရတယ်လဲကြားတော့ကိုရှိတဲ့ကောင်မှရှစ်ထုတ်တာအိမ်တော်ကြတော့မင်းကတောင်းတယ်တော့ကဲဟောကိုကျင်းနေမှမရတော့ဘူးဘာလို့မှအဲ့တော့ကျင်းနေတဲ့သူကမင်းအိမ်တော်ကြပြီးတော့လည်းပြီးတော့မင်းကြီးကတော့မင်းဒါမှမဟုတ်ဘူးအဲ့ဒီမှာဘာရကြတော့ဝိညာဉ်ရကြတော့ဒါလိုတပည့်ရကြတော့အဲ့ဒီကြတော့မှပြောပြီးစာကျေးသားကြီးလို့စိတ်မလွယ်တော့ဖြစ်တာရှိတယ်ဒါမှပိတ်ခတ်စိတ်ဒုမန်းတော့ဒါကြတော့ပညာသိနေတော့မှအိမ်တော်တော့ကြောက်အချက်ကိုချိုးတတ်တယ်အကောင်းဆုံးပဲလို့ပြောနော်အချက်ကိုကြောက်တဲ့သိသီကတော့ကြားတော့မင်းကြီးတွေကြောက်ချက်ပြီးဆိုင်ပါအဲ့ဒီမှာကိုယ်ကကြောက်ရကြောက်တယ်ကြောက်တယ်ကြောက်တာပြောတယ်ကြောက်တာတွေကြောက်တယ်ကြောက်တာကြောက်တာတစ်စုံတစ်စုံတော့ဟိုကြောက်ရကြောက်ရဘယ်လိုလဲဟိုကြည့်မြင်နေအဲ့ရောက်ကြနေတယ်ဒီလိုပဲအဲ့တော့အိမ်တော်ကရွေးရတာအချစ်ကလည်းပဲဆုတ်တော့အိမ်တော်ကရွေးတော့ရွေးတော့လည်းတဲ့အိမ်တော်ကရွေးပြီးဆုတ်တော့အချစ်ကအကျန်အိမ်တော်ကရွေးတော့ဒါမျိုးညာနဲ့ပတ်သက်လို့ပြောရမယ် genetic engineering ဆိုတာဒီ genetic မျိုးပတ်တယ်ဒီစားတက်တယ်ညာအခုလည်းအဲ့ဒီညာသိပြည့်တယ်စကားမှာဒီတော့ပဲပါကစစ်ပင်လို့ဆိုချင်တဲ့ဘုဒ္ဓနဲ့ဒီပင်နဲ့ဘုရားကဘယ်လိုလုပ်ဆက်ဘယ်လိုစစ်ပင်အသီးအခွင့်အရေးအမိုးဖိတ်တော့အပြည့်တွေအသစ်တွေဒီစားကောင်းတွေတောက်လာတက်တော့ကောင်းတယ်ဆက်ပရိစ္ဆာဒီမှာလည်းဒီလိုပဲဒီဧကလည်းဒီဧကနဲ့ပြေရှင်ကိုမျိုးတိုက်ရဲပုံမျိုးနဲ့ဒီမျိုးနဲ့တိုက်တယ်ဟာဖြစ်စ်လက်ကနီးနေတော့ဘုဒ္ဓတရားညာမျိုးတွေတောက်တက်တော့ကကြတော့နွားကလည်းနွားမျိုးပေါ့ပိတ်အမျိုးပေါ့အဲ့ဒီလူဟာအဲ့လိုတက်လို့ပေါ့ပရိစ္ဆာဒီမျိုးဖို့ကိုခောက်လို့ပေါ့ဘာမှခောက်လို့ရတယ်တော့လူတွေဖြစ်တယ်ဥစ္စာဒီစားကိုတက်တာမဟုတ်ဘူးဒီမှာလည်းဇေယျတယ်ပိုက်ဆံရှိတာဟာဒါကြည့်တာဟာဒီမှာလည်းဒီလိုမျိုးပုံပေါ်လေးတယ်လို့ပြောတာညာဆက်တိဗီဇာကိုဆက်တက်တာပေါ့ခုဒီလိုတော့ဆက်ဆူရတာပေါ့ပြည့်လို့ပြည့်ပြည့်လို့တိုက်ပုံရတာဆက်ချက်ကြည့်ဒီတခါတော့မရေးရဘူးဟဲ့လားဘယ်လိုပြည့်ကြတော့
အပြားကြီးဖြစ်တာဟောအဲ့ဒီကြမှာပြောဟောကမကျော်တော်ကြဒီကမှာလည်းဗာမိတော်ဘောင်းတော်ကဲကျွန်တော်ကဒီသိနေတယ်ကလည်းသွားနေရဖြစ်နေတာကြတော့ဗျာဒီတော်နေနေလက်ကကြားကြည့်တော့ဘာလို့ဘုချိန်တွေပဲပြီးတာလဲဟုတ်ကဲ့ဟုတ်ကဲ့ဟိုတော့မသိနေလို့ပြောနေရတာမဟုတ်ဘူးပြတော့ဟောင်းစီရဆက်ခုကြည့်ကြရပြီလားခုကြည့်ရတယ်ပြတော့ပြောရကိစ္စကျွန်တော်ကဆရာတားနေနေရတာကိုစိတ်ကိုရှိဘူးအဲ့ဒီမှာလည်းတော့ကျွန်တော်အသာမေးခြင်းဟောတာဒီဒီကိစ္စကလည်းဟိုကောင်လေးကသူလည်းကြီးသွားတာကြီးသွားပြီ။ဘာ။ဘယ်မှာဖြစ်တာလဲ။ဟဲ့ခရီးတော်ကသွားတော့မသိဘူး။ရောက်ရဲ့ဆိုအောင်သွားတယ်။တော့ရဲ့ကြိုက်။ဟာ။ဒီကောက်ပြီးတော့ဘူးရဲ့ကသိမသိဘူး။ဒီကောက်ဆိုင်ကဘယ်လိုခါလဲသိလား။မသိဘူး။အဲ့တော့ဝိကလေးကျွန်တော်ရေးတယ်တော့။ခမင်းဝင်လာတော့နေရမနေဘူးလို့သူပြောတယ်။ဟုတ်တယ်။ခမင်းဝင်ကလေးပြောတော့ခမင်းကိုရေးသားနဲ့ကိုလိုက်ပြီးတော့ခမင်းသိရုပ်ကလေးဘယ်လိုခုကဘယ်လာသေးတော့ဘယ်လိုဘုရင်သေးမှာသူ့လုံးကြီးလေးဝယ်ကြလို့ဆိုတော့သူကတော့အပေါ်လိုက်ပြီးသိတယ်။မင်းရဲ့ပြည်နာအောင်လို့ခလုံးရအောင်မလေးခိုက်ကြည့်လိုက်ဖြုတ်ကြည့်လိုက်အပါပေါက်ကြည့်လိုက်ဘယ်လိုလဲဖြုတ်ကြည့်လိုက်သူကခါနဲ့ကတ်ကြည့်လိုက်သူကဘောပိုင်းဆိုတော့ဘယ်လိုလဲလိုက်လိုက်ကြည့်လိုက်ပြီးတော့အဲ့ဒါလည်းမသာဘူးအိမ်မှာကျန်ဖြစ်တဲ့အိမ်ကြီးကနေထိုင်နေလိုက်တယ်ဆိုတာပြည်တာအမှန်ဟုတ်အိမ်ကြီးကနေထိုင်နေဖြစ်တယ်ဒီအစင်းရောအိမ်မှာရှိသေးတာကမဖြစ်ဘူးလို့အစင်းမျိုးမလို့ဘူးအိမ်မှာအမလေးကြိုက်ကြည့်လိုက်ဖိတ်ကြည့်လိုက်အသာပိုက်ကြည့်လိုက်ဘယ်လိုလဲဖေးကြည့်လိုက်သူကခါနဲ့ကတ်ကြည့်လိုက်သူကအပေါ်ပိုင်းဆိုတော့ဒီနေ့လိုက်လာကြည့်လိုက်ပြီးတော့မှအဲ့ဒါလည်းမကားဘူးအိမ်မှာကျန်ခဲ့တဲ့အိမ်ကြီးဘယ်နှထုံးလဲလိုက်တယ်ပြောပြတာအမဟုတ်ကဲ့အိမ်ကြီးဘယ်နှထုံးလဲဝတ်ထုတ်လိုက်ဒီအစင်းရောအိမ်မှာရှိသေးတာလားမရှိဘူးလားအစင်းမျိုးမလို့ဘူးအိမ်မှာမရှိတဲ့အစင်းရှိမှဒါမှပေါ်ရကြောက်ဝေးလာတဲ့ခါကျဘုရားမြင်မှာပေါ့အဲ့တော့အဲ့ဒါကြီးအပေါ်ပြက်တာအဲဒီလိုကြတော့ကို့အိမ်ကမိဘနဲ့အစင်းပြေလာတာကတော့မရှိပါဘူးသူ့မိဘဘယ်လိုလဲဆိုတော့မရှိပါဘူးဒါနဲ့အဲ့ခမင်းဝရဲဆိုတာကတကောဆေးကတက်စီတက်ချင်တာ။အဲ့ဒါစကပိုင်းကိုသုံးတော့တောက်ကြတယ်။ကျွန်တော်ပြောတာမိန်းကလေးကယောက်ျားလေးတရားဟော။ဒီတိုင်းပဲ။ယောက်ျားလေးရတယ်ခင်ဗျာ။အရင်ကမှပုံမှန်လေးအကောင်လေးရဟဲ့အကောင်လေးမျက်နှာလေးပြည့်နေအဆူလေးကောင်းနေတော့ကို့ကြည့်လိုက်ခဏခဏကြည့်ရဆိုအဲ့ဒါတော့ကြည့်တယ်။ဟုတ်စိတ်ပါဘယ်မှလည်းမကြည့်ဘူးဘယ်မှလည်းမကြည့်။ဟုတ်လား။ဒီနေ့ဒီနေ့မင်းနဲ့ပြစ်ပြီးကြိုက်ပြီးတော့ဟော။တကယ်ကြည့်ကြတယ်ကွာပြည်တဲ့ပြောညာတော့ဘယ်သူမှမသိဘူးသူ့ဖြစ်တာပါလေမသိသူ့မျိုးလည်းမသိဘူးသူ့ဖြစ်ရပါလေမသိဘူးပြီးတော့မှတခါတည်းသူ့ဖြစ်လည်းမတည့်တဲ့မရေတဲ့ပြတဲ့ဒီစုံပေါင်းမှတဲ့တခွေးကြီးနဲ့ထောက်အောင်ပါနဲ့အဲ့ဒါအဲ့မှာမြေကြီးဆန်းဆန်းနဲ့ပေါင်းအဖက်မပေါင်းအဖက်ပေါင်းကမပေါင်းရတော့လည်းသူရက်ကများတယ်လို့ပြောမှဆိုတာတမျိုးဟာအဲ့ဒီလိုတဲ့ရက်ကရက်ကနဲ့ပါတော့ဆဲနေတာအိမ်တော်ပြုတယ်ဆိုတော့တကယ်တော့မှတတော်အရေးကြီးတဲ့ကိစ္စအဲ့ဒီအရေးကြီးတဲ့ကိစ္စကိုတော်တော်ကိုတော်တော်ဆက်တယ်ကျန်ခဏကြီးအဲ့ဒါကျန်းမာရေးတော့ဘယ်တော့မှပေါင်းမှာဘယ်လိုလဲကျွန်တော်ကကောင်မလေးပြောတယ်ပြောရတော့ကောင်းတော့ပေါင်းပါရမကောင်းတော့ပြောရမှာဒီမဲ့တခါလေးကအဲ့လိုတော့သမီးသားသမီးသားပါပြရခြင်းဟာဇနီးပြက်ဆက်ဖြစ်တဲ့ကိုကောင်းတယ်တခြားဘူးဟုတ်လားဘယ်လိုလဲဆိုတော့ဒီခါလေးစစ်တာဟောတာပေါ့နော်ဒီနေ့ပါလိုက်ပါပြည့်ရင်းနာများတော့ပြောဒါမဲ့တနာဟာပါနေလည်းမကောင်းဘူးဘာတော့မင်းအရက်ဆက်တာကခက်လောက်သွားတယ်ဘို့ဒီလိုက်ချက်ရနေကြမှာကြည့်ရတော့တော့ပြီဖြတ်လိုက်တာပဲအကျိုးကိုဟာခဏခဏတို့ဖြတ်နေတိတ်ရွယ်တာပါဒီလိုဖြတ်တော့အဲ့ဒါလိုပဲခဏခဏခဏဆိုတော့ဘယ်ကောင်းလဲဟုတ်လားအဲ့တော့ပြောကြည့်နော်ယောက်ျားလေးတွေလည်းဒီလိုပဲမိန်းကလေးတွေလည်းဒီလိုမိန်းကလေးတွေလည်းဒီလိုပဲယောက်ျားလေးတွေမှာဟိုကတခါတည်းဒီဘက်ကဒီကနေ့ဘာနဲ့ဟိုဘက်မှာကတဲ့ဒီဘက်မှာအဆူကောင်းလိုက်တယ်ဘယ်ဘက်မှာသိရှိမှာအဆူကောင်းလိုက်တယ်အဲ့ဒါနဲ့တိတ်ဆိုကြတယ်အဲ့ဒါနဲ့ဝိုင်းဝိုင်းနဲ့သိသိသူ့ဘယ်လိုလဲသူ့စိတ်ကသူ့မေချာသူ့ဘောဘယ်လိုလဲတော့မသိနာဘူးဟိုကတကယ်တော့အထူးနဲ့ဗိတ်ကလေးကကိုအရေးကြီးတယ်။ရကြရင်းနဲ့မှကြတော့အိမ်တော်ပြုတယ်ဆိုတော့ဘဝမှာအရေးကြီးဆုံးသစ္စာများတဲ့ကတစ်ခုလို့။နော်ဘဝရဲ့အရေးကြီးဆုံးသစ္စာများတဲ့မှာတစ်ခုလို့။မိန်းကလေးကတော့ဘဝမှာအရေးကြီးဆုံးကိစ္စကြီးတစ်ခုလို့။အဲ့တော့ခရီးထား။ရကြလေးကအရေးကြီးဆုံးကိစ္စထဲမှာတစ်ခုတော့ဟုတ်ကဲ့အိမ်တော်ပြုတာဒါနဲ့တော့မပြီးဘူး။နောက်တော့မှကိုယ်ကပုံစံဆန်းပေါ်ပြီးကြည့်ရအောင်ပါ။ဖို့မျိုးဆက်ကိုကောင်းလို့အောင်။အဲ့ဒီချဲမှာမှခရဏကသူမျိုးသူဆက်ကြရကျုပ်ကပြောမယ်ဆရာကြီးမောင်ရဲ့ပုံမှန်ဘာဝကဒီလက်ပါဝင်ကျတော့ဆက်ဖို့ကောင်းတယ်နော်လက်ကဆက်ဖို့ကောင်းပြစ်တာနော်ပုံမှန်ဘာဝနော်ပုံမှန်ဘာဝသူကဘာဝကဒီကနေ့ပါဝင်ကျတော့အဲ့ဆောင်တဲ့မှာပါတယ်အဲ့မှာဘောက်ဆောင်ကပြောတယ်သူကပြောတော့သူကတိမ်ဆောင်ကြပြီးသာသမီရအောင်တာဒီလိုနေပါဘူးတမန်ကစတယ်ဒီတော့ကသိရောကဖြစ်တယ်ရိုးရက်ရှိတယ်ဒါပြောတာနော်ဒါကပါရကျတော့အဲ့ဒီကဘယ်လိုလဲဟုတ်ပြီကသူ့မှာမဖြစ်ဘူးနော်ငဲ့နေတာကနောက်နှစ်ဆက်အောင်ပြန်ပေါ်ရဲဆက်ရအောင်
တခါပြန်မှာသူကလည်းနဲ့စိတ်ကြည့်လို့ဖြစ်နေတယ်ကိုယ်လည်းနည်းနည်းစိတ်ကြည့်ရပြီးဖြစ်နေတယ်အဲ့ဒီစစ်တာကိုတယောက်ပေါင်းပြီးတော့သွားတော့ flash ဒီကအဲ့ဒီစာဆိုရင်ဆရာဝန်များနဲ့တောင်းပြနေတယ်ဆင်းနေတယ်ဆင်းနေတယ်လို့ပြောတာအဲ့တော့အိမ်တော်ပြတဲ့ခိစ္စကိုအရေးကြီးတဲ့ကံကြတော့ဆွဲထားပါဒီနေရာမှာတော့အိမ်တော်ပြတဲ့ဉာဏ်ကြီးပြတာဟုတ်ပါဘူးအဲ့တော့ဒါမှအရေးကြီးတဲ့ခိစ္စတော့ဆွဲပြီးပါဆက်ဆက်ရဆက်ဆက်ကောင်ပြနေတော့ဝဲကြတာနော်ကျေနပ်ရိုးသက်ပြန်ဆက်ပြရကိုရကိုရနာတွေကြက်တော့မှာပေါ့ဒါကြည့်ရိုးသက်ကလာအောင်လားအဲ့ဒီရိုးသက်ကိုတိုးတက်ရဖို့ဆိုတဲ့အကြံမျိုးပဲရိုးသက်ကဒုက္ခရောက်ဖို့ကြွအဲ့ကြပြီဆိုလို့ရှင်ကိုလည်းသူနဲ့ပေါ့ပြီးခလေးကိုလောကထဲမှာဒုက္ခကိုဒုက္ခရောက်အောင်ခေါ်လိုက်လို့ဖြစ်သွားတယ်ဒါကြောင့်မလို့ဥစ္စာပါလိမ့်ကြတာနောက်တစ်ခုကဒီနေ့ကိုကြည့်ပြရခဏကယူသားလို့လည်းဒေသရုပ်ကဒီချိန်မှာပြောကြတာပြောတယ်ဘူးအဲ့တော့အခုတော့အဲ့ဒီလိုယူသားလို့ပြောရတာရိတာကောင်းတော့ဟောတော့လူတွေကစက်ဖို့ဆိုတာသူနေစက်ဖို့လို့တာဆိုတဲ့တဲမှာသူဒီကရာကြီးပြက်တော့ဗာရဲတော့လူကြီးစေဝါတုံတာတို့အရက်တောက်တာတို့အဲ့လိုဟာတို့ကပြည်လာတာပေါ့ဒီမှာပေါ့ဒီပြေပြည့်ပြီးတယ်ဗာညာပြောတော့ဒါမို့အဲ့ဒီဥစ္စာတွေတောက်ကြအောင်လာပြီးတော့ဗာရဲတော့ပိုက်ဆံရပြီးတော့ဘယ်ကရပြီးနေတော့ဘယ်ရဘောရီမှာပူရနိုင်လို့မဟုတ်ကြမရတဲ့အခွင့်ရမရတဲ့ဝင်ကြီးယူကုန်မယူခြင်းနဲ့ဘယ်လိုလဲဒီခဏကြာမင်းတို့ဒုက္ခရောက်လာမင်းတို့ဒုက္ခရောက်တဲ့ရာသာဟာဆောက်ရတော့ဒီမှာဘုလဲဆက်ရအောင်ဆုံးဒီကွာဆက်ပြရတော့ရေရတာတော့ပေါ့အဲ့ဒါလည်းပြောရခါရအဲ့ခွန်ကြီးကဘွားကြတဲ့ဒီကွာဘွားရမှာရှိတဲ့လူကြီးတက်ကအဲ့ခွန်ကြီးကဘွားမတည့်ဘူးဆိုတော့အခုဒီလာလာဘုန်းကြီးကသူ့အမိကတ်တယ်အဲ့လိုရှိတဲ့ခါကျတော့ဘုန်းကြီးကရေရတာလည်းပါတော့ကြိုးပြီးဟေးဆရာကလည်းပါတယ်လို့လဲငါတော့ပြက်တာချတယ်ကွာဆိုတော့သူ့လေကိုစတာပြက်တာကိုစတာပြီးရောကောက်ဆိုင်ကပြက်ကကျိုးကျတဲ့ပြက်ကကျဲတယ်ကွာကောက်ဆိုင်ကပြက်ကဆိုင်တယ်ကွာကောက်ပြီးတော့ပေါင်းလိုက်တဲ့ပြက်ကလိုက်တယ်ကွာရေကချောင်းရေကလည်းကောက်လိုက်တာပြောလို့တောက်ပြက်ကနေပြီးတော့ကောက်ရတာနောက်တော့ပြက်ကပေါင်းကျစ်ချက်ကိုပြက်ကရေးရေးပြီးတော့အဲကောက်လိုက်လို့လဲတော့ပြင်ပြီးတော့ပေါင်းရောင်းမှဖြတ်တော့တာဘယ်ရောက်ကြည့်ရဘေးကနေဖြတ်ပါတော့ပြင်လိုက်တာကကုံလာရောင်းတဲ့ပြက်ကကွာကုံလာရောင်းတဲ့ပြက်ကလည်းကွာဘုံကပေါင်းလိုက်ခန်းနေရအဲ့ဒါနဲ့ပြီးတော့လေလေလေးပြီးတော့တပါးတွေပါတယ်ကိုယ်ပြည့်ပြည့်ပြောင်းလာကြကြည်လေးကိုပြည့်ပြည့်ကိုလည်းနေရာချရှိလို့ခွေးရောခွေးရောလည်းပြောင်းမိခတော့အဲ့ဒီပါပါအဲ့တော့ရောင်ရောအခုကြာကောင်းဟာလောလောပြောင်းလာပြတ်ရတော့ကောင်းလောပြောင်းလာပြတ်ရတော့လို့ဟဲ့ကျေးဇူးနာအဲ့ဒါလည်းပတ်သက်ကျွန်တော်ပုံပြအဲ့ဒီတော့ကျွန်တော်ကြာတောင်းလေးကြီးတကယ်ပြောသေးပြတ်ပြောင်းတယ်အောက်ဒီအဲ့လိုကဒုက္ခကြည့်လိုက်တော့ဟာတာတော့ဒါပေမဲ့ဘဝမှာဒီတိုင်းမျိုးတော့မဟုတ်တဲ့နည်းနဲ့ရတဲ့ကောင်ပါတော့ရပြီဆိုရင်တုံ့ပြန်ကြရတယ်တရားပိုက်ခံအဲတတိယတော့လောင်လားကြောင်လားပဲဟောတလောင်းကစစ်တွေပါတယ်ဝေဝေဆိုလောင်လားကြောင်လားလဲပါသွားကြတတိယကြီးတွေကြားလိုက်ပါတော့ကြောက်စရာကျွန်တော်ပြောတာဒါကြောင့်မလို့ဘောင်ရီတို့စက်ကရာပိုက်ခံကိုကြားနေတယ်စက်ကရာပိုက်ခံရရတာပိုက်ခံကိုကြားနာပြောတဲ့ကိလို့နားရပါယတိယတိယရိယာသာရိယာသာကိုရမှာဘောင်ရိယာသာဖြစ်မယ်ဘုလိုကျဘဝလည်းပြက်ကားဘဝဖြစ်သွားတယ်ဒါကြောင့်မလို့ကိုယ်ရရင်တော့ဘယ်ပါလဲလို့ပြောတာနော်တော်အားကြနဲ့ဟာတို့ကပါလဲဆိုပြောကြတာဒါတော့အရင်လဲတာလေးကြီးဖဲ့ပြောပါတယ်ရှင်းပြသာဘာယုတ္တမကျွန်တော်သူ့ဝိတုလေးတခုအချက်ချက်ဝိတုကြီးလည်းရေးရမှာစိတ်လည်းကျက်လို့ကျွန်တော်ရင်ထဲမှာပြဲတဲ့အဲ့ဝိတုကြီးမလစ်ကမှာဝိရတော်ရရဒါလဲဆိုတော့သေရာနီးပေါ့ခဲဆဲအဲ့ဒီလူပြောတဲ့ဘဝအဲ့ဒီလူရဲ့ခံစားမှုတွေကကြီးပါသူကမနှုတ်နိုင်တော့သေရောမဲ့ကသူကသူကသိရသိတယ်လည်းမနှုတ်နိုင်တော့အဲ့ဒီမှာသူ့စိတ်ကိုအနှောက်အယှက်ဖြစ်ခဲ့မှာပါလဲဆိုတော့ဒီရောတော်ကဟောလို့တော့သူ့ကခုနမှာဝင်လိုက်ဒီဒီဒီလာလာခုနမှာဇာကျန်သွားလိုက်အဲ့ဒီကသူကသိသေရာနီးပါသိစိတ်တွေမှာပိတ်အနောက်ဆက်ကဒီကံကြီးကိုမကြောက်ရင်ဘာမှသူမမောင်းဘူးသူ့လက်ကလည်းမမောင်းဘူးသူ့နားမှာအိမ်ဘောကောင်မလေးရှိအဲ့ဒီအိမ်ဘောကောင်မလေးကလူနာဆောင်လာဒါမှလူနာဘာမှမလုပ်တဲ့ခါကျသူကလည်းရေးပြတာအဲ့ဒီခလေးမလေးကိုရေချောက်ပေးစားလို့လည်းမပြောနိုင်ဘူးအဲ့ဒီဖြစ်တဲ့ဆူကြတော့သူ့မိန်းမကတော်တော်ကိုသူ့ပြုစုထားတဲ့မိန်းမရိတ်စီတာမဆောင်ချောက်နိုင်တော့အနားမှာလည်းမနေနိုင်တော့အိမ်ဘောတွေကတော့အမေပြောတဲ့ခါလေးခဏတို့လာလိုက်ကြောင်ပေါ်ပိုက်ကလေးပဲလေးပြေးလိုက်ဒါလည်းမလေးလို့ဒါပဲလို့လုပ်နေတော့မှသူ့အမေပြောတဲ့ကောင်ကျမ်းနဲ့ပြေးရသူ့မရတဲ့ခါတခါပြောတာလေ။ဒါရယ်ငါကလည်းမင်းမဟုတ်တာတွေလုံလို့ဘူး။ညာလို့နေ
မသားရေဘယ်လိုပါလဲမရတဲ့နဲ့ပိုက်ဆိုင်ဘူးမိစ္ဆာမမသားမှန်လေဟာမင်းလေးကဘယ်လိုပြောရပါ냐ဆိုတော့သာတဲ့မအေးဆိုတော့နောက်ဆုံးကြမှာကြားရပါသူများတွေပြောလို့ဟောတော့မှအမေလားမှာပေါက်တာမဟုတ်ဘဲနဲ့မပေါ်ပါဘူးမကြော်ပါဘူးတိုင်းနဲ့ဆင်းနေမှာဟာတော့မင်းလေးကဘာ냐ပြေးလိုက်ပြေးရတယ်ပြန်လာတဲ့ဒါပဲမင်းလေးကပါနဲ့သူကမရတဲ့ပုံငါတို့ကပြည့်စုံပါလေမသေးပါနဲ့ဒါမှသူကပြေးပါနောက်တစ်ခါတည်းသာသာလက်စင်းတော့တဲ့စဉ်းစားတယ်ဆိုတာနောက်တစ်ခွနဲ့တည်းသာသာမင်းမိမရှင်လုံးလက်သာအတော့အကျိုးကိုနိုင်လို့တော့အမေကမနာလို့မဖြစ်ပါဘူးမင်းမိမကအမျိုးတွေရက်ခရဲ့မယားတွေကလေးတွေတက်ပြီးတော့ဒီလိုကားတောင်းနေကြတဲ့ဥစ္စာအမေဝိတုကြီးမဖြစ်ပါဘူးကဒါမဲ့လို့တဲ့ပြစ်သားကိုအားလုံးသားလို့တက်ပြီးနတ်သားလေးတန်မြာမှာနေရတော့အဲ့ဒါကဘယ်လိုမှပေါ်ပါမှာမဟုတ်ဘူးငါသားကိုကနာလိုက်တာအဲ့တော့ဘာလို့လဲသိထားနော်တယောက်ခဲတော့တန်မြာမှာတယောက်ခဲတော့မိနောက်ကလိုက်ပါကုသိုလ်နဲ့အကုသိုလ်ပဲရှိတယ်နော်ကောင်းပြီအဲ့ဒါဆိုတော့ဆရာရဲ့တန်မြာသာရှိချင်မှရှိမှာကောင်းပြီတခုတော့ဘယ်လိုပြောနောက်ဘဝရှိလားမရှိလားနောက်ဘဝရှိရဲ့လို့ဘယ်သိပ္ပံပညာရှင်မှမပြောဘူးရှိတယ်လို့ဘယ်သိပ္ပံပညာရှင်ကမှမပြောသေးဘူးအဲ့ဒီလိုပဲမရှိဘူးလို့လည်းဘယ်သိပ္ပံပညာရှင်မှမပြောဘူးသိပ္ပံပညာမပြောသေးဘူးသိပ္ပံသိပ္ပံနဲ့ဘာဖြစ်ဆုတ်အကျိုးကြီးနေတာသိပ္ပံပညာရတဲ့ကိစ္စရတာတေယကရှိတဲ့ဒီဘက်ပေါ်မှာပရိသိပ္ပံကြီးကြပါဘူးအဲ့တော့သိပ္ပံပညာမပြောဘူးသိပ္ပံသိပ္ပံနဲ့ဘာဖြစ်ဆုတ်အကျိုးကြီးနေတာသိပ္ပံပညာရတဲ့ကိစ္စရတာတေကရှိတဲ့မြေဘက်ပေါ်မှာပရိသိကတိကြပါလို့ဆရာတက်တဲ့တိထားပါအဲ့ဒီအချိန်မှာသိတ္တနိကျသူ့ထဲနဲ့ခါမှာတွေ့ရဥစ္စာဘာဖြစ်လဲလူဝင်သားကပုတ်လာဖြစ်အခုပရောညာတက်ခါနေဟုတ်တယ်ကောင်တက်ခါနေတို့တော့ဒီဥစ္စာကိုအကုန်လုံးသိတ္တရဲ့ဥရိသအကုန်လုံးချုံပြီးတော့မပြောနိုင်တဲ့အတွက်ကြောင့်သူ့ကိုတော့သိတ္တရဲ့ဥရိသလောဟုတ်တယ်သိတ္တရဲ့ဥရိသကြီးရှိနေတာသူ့လက်ခံလို့လက်မခံသေးဘူးလေဒါကိုဖြတ်စင်းသားနေရသိတ္တပညာရှိတဲ့ကိုယ်ကဒီသုရကျဟာတဲ့ scientific research သိတ္တလိကသုဒ္ဓနာရောအမှန်ပဲပါဘုရားဝိသနာကောင်းပြီအဲဒီဝေကားဆိုတာရှိတယ်ဆိုရင်ကိုယ်ကသုဒ္ဓနာကောင်းပြီနောက်စ်ပဲနာဆရာကြီးပြောကြတော့ရောက်ဝါဆိုတာရှိလားမရှိဘူးလားမသိဘူးမရှိဘူးရှိတယ်မသိဘူးဒါပေမဲ့မရှိဘူးဆိုကိုယ်ကသင်တာလုပ်တယ်ကြည့်နေဘုဇုံမနေဘူးလားအဲ့တော့မှကာလာမသုဘုရားဟောတာသေတာမို့ဒီလိုရတဲ့သူတို့ကြောက်တယ်ကာလာမပုံနာရီလည်းတွေ့တယ်တွေ့တဲ့ခါကျကာလာမပုံနာရီကသူကဘုရားလည်းသိကြတာမဟုတ်ဘူးသူကဒီကျမ်းနဲ့သံဃာလည်းကောင်းတဲ့ဘာညာမပေါ်နားထောင်ကြည့်အောင်ပေါ့သူတက်တာမင်းနဲ့နာမည်ရင်းနဲ့ကြိုးတယ်သွားကြည့်အောင်ပါညာဒီလိုဟာလို့လားတချို့ကလည်းလာပြီးအာလပတလာပြလူတွေကဘုရားကပြင်ရတာကိုဒါမဲ့တော့ပုံနာရီပြင်ရတဲ့တူတွေတချို့ကကလနာကနေသွားရလေးတို့ပြီးစမ်းကြည့်တာဒါလည်းကြိုးအောင်လားမကြည့်လို့လားအဲ့လိုလာတော့မှသိကြတာကိုလေးရမသိကြတာဖြစ်နေတဲ့ဒီမင်းသားတွေကတော့သိတော့အဲ့မှာဒီနဲ့ဟိုတို့ဒီမှာတော့ပြင်ရင်လည်းအတွေ့အကြုံပညာရှင်တွေပေါ့ philosopher တွေပေါ့လာကြတာများတာကြီးတယ်ကြောက်တာတမျိုးပဲကြောက်တာတမျိုးပေါ့ဆိုကြတာလည်းအဲ့ကောင်ပြောတာမဟုတ်ဘူးဒါပြောတာမှဟုတ်တယ်အနာတကညာမဟုတ်ဘူးညာမဟုတ်တယ်အတော်လို့ပြောနေတာသိကြတို့ကြီးပြောတာကြားရတော့ဘာကိုပြောမှမသိဘူးဘာမှမယုံကြတော့ဖြစ်တာဟုတ်တယ်ဘာမှမယုံဘူးဟာဘာမှမယုံဘူးဆိုနေတယ်မင်းကဘာပြောကြတော့အမှုကူတဲ့ဘာမှမယုံနဲ့သူနဲ့ကြတာဘာမှမယုံတဲ့စားတဲ့ဘာလို့လဲမယုံနဲ့ကျန်တဲ့ဘာလို့လဲမယုံနဲ့အခေပြောလို့လည်းမယုံနဲ့အမေပြောလို့လည်းမယုံနဲ့ဟာဒါလည်းပြင်ငါတွေးထားတာလည်းအတိုက်ပဲဆိုလို့မယုံနဲ့ဟာဒါပြပါရောကိုယ်နဲ့လည်းကိုစလားဒါလည်းမတွဲမပြေမှန်နေရင်းတော့ပြောင်းကြမှာရေဘူးလေ။ဟုတ်တယ်။ဒါပြပါပြောရင်ငါနည်းနည်းသိကြတာပေါ့။ဒီလိုငါတခုမင်းကာလာမားတို့လေ။ပုံရဲ့ပစ္စည်းကိုလူတာရက်တာခိုးတာခွတ်တာကောင်းတယ်လား။ဟာဒါတော့မကောင်းဘူး။ဟုတ်တယ်လေ။ပုံရဲ့ပစ္စည်းလူတာကောင်းပါလေခိုးတာကောင်းပါလေဒီနေ့ကောင်းမှုလို့သွားလုပ်လိုက်ပါပါကွာသူသွားခိုး။အဲ့လိုဖြစ်နေမှာပေါ့လား။အဲ့ဒါဒီရတဲ့ရှိဟာပုံပြတော့မဟုတ်ဘူးလောကကြီးပြမဲ့တရားပဲမကောင်းဘူးတော့ဒါဖြစ်ရဲ့အဲ့ဒီလူကြီးရဲ့ချင်းကိုချင်းကိုချင်းရဲ့အကြောင်းရင်းဟာပါလေအဲ့ဒီအကြောင်းရင်းကလောဘဒါဖြစ်ကာလမကြီးလောဘမကောင်းဘူးမကောင်းဘူးကာလမကြီးလောဘမကောင်းလို့ရှိရင်သူရဲ့ဆက်ကျင်မဲ့ဖြစ်တဲ့အာလောဘကောင်းရတယ်ဒီဟုတ်အာလောဘကောင်းပါကာလမကြီးသူများကိုတတ်ထားကျင်းတာဒုက္ခကောင်းလားဟာမကောင်းလို့သူလည်းဒါလည်းမကောင်းဘူးသူလည်းကတည်းကကောင်းပါလို့အကုန်တက်တာလည်းဘေးတွေဘာမှမရှိတော့ဘူးလောကဆက်တယ်ခင်ဗျာမကောင်းဘူး
မင်းငါ့ကိုအားနာလို့နော်မင်းနဲ့စားရဲပါလို့ပြောတာမဟုတ်ဘူးတဲ့ဆက်ရှိရေးတဲ့ရှင်းချက်တဲ့ကပညာရှိတွေမိတ်ကလေးမဟုတ်ပါဘူးတဲ့ဒါပြည့်ဘယ်မကောင်းလို့ဆိုရတာသူတို့ကတက်တာဒုက္ခခတ်တာသိကြတာမကောင်းလို့ပြောတာဟာလေဘာဖြစ်လို့မင်းမကောင်းလို့ပြောလဲအားသာတော့ငါကိုယ်ပိုင်ဉာဏ်နဲ့ကိုညွန့်နေဖက်တယ်မကောင်းတော့ဘာမင်းဉာဏ်နဲ့မင်းပြောတာဟုတ်ကဲ့ဒါပြည့်အဲ့ဒါကကြောင်းရတာပါအဲ့ဒါကြောင့်ငါဒေါသကိုဒါပေမဲ့ကာလမဒေါသမကောင်းဘူးသူမကောင်းဘူးကာလမဒေါသမကောင်းလို့ရှိရင်ဒေါသရဲ့ဖြစ်ခြင်းနဲ့အဒေါသကောင်းရလိမ့်မယ်ဟုတ်တယ်အဒေါသကောင်းကာလမမှားတယ်လည်းမှန်မှန်သိမှားတယ်လည်းမှန်မှန်မသိအဲ့ဒါကောင်းတယ်အဲ့ဒါမကောင်းဘူးသိကြတယ်လေကျန်တဲ့ပါလို့လားဟုတ်အဖေပြောတာမဟုတ်မိကျန်တာမဟုတ်ဘူးဘာကြောင့်ဒီမကောင်းလို့ပြောကိုယ်ပိုင်ရင်လည်းစဉ်းစားရတော့မကောင်းတာသိကြတယ်အဲ့ဒါဒါပြအဲ့ဒါရဲ့အကြောင်းရင်းကပါတယ်။မောဟကာလမှာမောဟမကောင်းရင်သူ့ရဲ့ဖတ်ခြင်းနဲ့အာမောဟကောင်းအောင်ကောင်းမှာပေါ့။ကာလမှာငါဖဲ့တရားချုပ်ကတာပေါ့။လောဘဒေါသဘောရတိမကောင်းဘူး။အာလောဘအာဒေါသအာမောဟတို့ကောင်းရင်ဘာကြောင့်အာလောဘအာဒေါသအာမောဟဖြစ်အောင်အားထုတ်ကြ။အာလောဘရဲ့လောဘရဲ့လက္ခဏာကြီးယူခြင်းငြင်းခြင်းလှူခြင်းရဲ့ချက်ခွဲခြင်း။အာလောဘရဲ့လက္ခဏာကြီးဒီကနေ့ဆိုကြရင်ဒေါသရဲ့လက္ခဏာကြီးလက်ကဖြစ်ပြည့်စုံတဲ့အဒေါရရဲ့လက္ခဏာကြီးခနာကြီးမေတ္တာကြီးကုဏ္ဏအကုဏ္ဏဖြစ်လိုက်တော့မေတ္တာကုဏ္ဏမေတ္တာဥပိ္ပကဒါမှမဟုတ်ဖာပြဘုရားကောင်းပြီအရှင်အဲ့ဒီလိုဆိုရင်လည်းဓာရီကိုအားထုတ်တဲ့ဓာရီကိုလွတ်တဲ့ဘယ်လိုအကျိုးရှိလဲဘုရားတော်ဘုရားမကြောက်ဘူးနော်အကြောက်ဘူးထဲပြန်ခိုင်းမှာတို့လေကာလမှာအကယ်၍တခြားဘဝတွေရှိအားနဲ့တဏှာဆိုတာတွေရှိအားနဲ့သူကြီးရဲ့ဒီကပါရတာဒီအကုသို့တွေမပါတဲ့အတွက်ကြောင့်လေအဲဒီဘဝမှာသူမှဆေးရတဲ့ကြောင့်ရှိကောင်းလို့တကယ်လို့တဏှာမရှိဘူးဆိုအားနဲ့သူမှတဲ့ဒီမြတ်သောဘဝ၌ရှင်လေကောင်းသောတရားကိုပြည့်စုံလို့တဝက်ကြီးချင်းချင်းချင်းနဲ့နေသားလေးယိုဒီယိုခါကောင်းကျိုးတွေကြတယ်မြတ်သောဘဝမှာလည်းကောင်းကျိုးရတယ်တဏှာမှာလည်းကောင်းကျိုးရနိုင်တယ်။ဒါကြောင့်နိုင်တရားကိုအထုလို့ရှိရင်နေလည်းနေရတယ်၊ပြေလည်းပြေတယ်။တဏှာမှာလည်းကြောက်ကြောက်။ဒါပါပဲ။မောင်ရလို့နေရပြေရ။အဲ့ဒါသတိထားကြပါ။ဟောပြီ။အခုနောက်ဆုံးတစ်ချက်ကကျွန်တော်အာနိယကြီးတော့ချက်ကိုကျွန်တော်ပြောတော့။ကျွန်တော်ကတော့အာနိယကြီးပါတဲ့။ဘုရားကျိုးရဲ့တရားဆဲအဲ့လိုဖြစ်နေတယ်ဟုတ်တော့ဆက်ကြည့်ဆက်ကြည့်တော့ကျွန်တော်ဘောမကြိုက်လဲတပြိုးပေါ့ကြိုက်လဲတပြိုးဆက်ရမလက်ထာမှာမကြိုက်ရပဲပါဆက်ချက်မပြောကျွန်တော်အဲ့ဒါပါသူကလည်းနိုင်ငံရေးတိတ်ရိုင်းမပြောတော့နိုင်ငံရေးဆိုတော့ဟိုဝါရတွေဒီဝါရတွေဖြစ်နေတယ်တစ်ချက်ထဲပါတောက်ပြအကောင်းဆုံးကနိုင်ငံရေးစီရင်မှုသိကြဖို့ပါခုခုလို့အမှန်တရားအားကြီးတည်နိုင်မှုခက်ယုံကြည်ကြတဲ့သိအပြောကောင်းတို့အဲ့ဒါနိုင်ငံရေးတရားမှုပါပါတာနဲ့ဒီဘဝပြစ်ပါတာကြက်ဘာကြက်ဘယ်လိုပြစ်တာလဲငြင်းငြမနိုင်ငံရေးပါပါပြစ်တာဒီခါဆက်တဲ့ပုံအခုပြောတာဒါပုံရိပ်တွေကြီးရနော်ကျွန်တော်တွေ့ရတာထားလိုက်ကျွန်တော်ကိုယ်တိုင်ကျွတ်ရတာကျွန်တော်လူမမယ်နဲ့လူမယ်ဆိုဘာမှမသိညာမှမသိကောင်းနဲ့ကျွန်တော်ပါခဲ့တာကျွန်တော်နိုင်ငံရေးရတော့ကျွန်တော်စရေးတဲ့စာကွက်တရထောင်ဖောက်ခဲ့နေတာနိုင်ငံရေးနဲ့ရခဲ့ကျွန်တော်တရထောင်ဖောက်ဆွတ်တာကျွန်တော်အဲ့လိုနေခဲ့တယ်နောက်ဆုံးကျတော့ကျွန်တော်ပြန်စလိုက်တယ်။ဘုရားကျောင်းဆရာကြီး။ဘာမှအဓိကသိဘူး။အခိုက်ခါတာ။စီရုပ်နဲ့ပြခိုက်တာ။စီရုပ်နဲ့ဆိုခိုင်းဖို့ခေါ်တာဖြစ်တယ်။ခါကြောင့်ခိုင်းဖို့ခေါ်တာကသိထားပါ။ငယ်ငယ်မှာပါတာရှိတဲ့ကောင်ပြောတယ်။ကျွန်တော်အလဲရမ်းရဆက်လုပ်ခဲ့တယ်။ဟောက်ကောင်ငါးချက်၊သုံးလေးငါးခိုက်ကြတာပါ။အလဲရမ်းရဆက်လုပ်တယ်။အဲ့ဒီအချိန်မှာကျွန်တော်ဖတ်ဖတ်ပါလားဆိုတာလက်ချက်ပါ။ဘယ်လိုကြောင်မှကျောင်းသားသားနဲ့ကတာတာတာလည်းကြရက်ကတော့ရလုံးကြောင်းနာနေတာမဲ့ကအဲ့ဒီမှာလည်းကတော့အလန်ဒီကရောဘာရောအကုန်လုံးဖိုးပေါ့ရေနေစီမှုတွေဝင်တာအဲ့ဒီကနေတော့ကြောင်းနေရတခါတဲ့ဒီဟိုက်ကူးမှုနဲ့တက္ကသပြုတ်တရားဖြစ်ဟာတယ်ကျောင်းသားဆန္ဒပါဆိုတာမဲ့ကပုတ်ပုတ်လေးဆိုတော့ဟိုက်ကူးပါကျောင်းသားတက္ကသကိုဖုတ်ရမယ်တော့အလဲရမ်းမှာဖုတ်ရတာအလဲရမ်းကလေးကသူ့ဘာသူသူ့ကျောင်းမှာဖြစ်ရင်ဟာတာမဲ့ကဖုတ်လို့သူတို့ပဲတောင်းတော့ခလေးရဲ့လူလုံးသတိငါရှိဘာနဲ့သူ့အဖေကိုကြောက်မှာတောက်ပြီလေတော့အစ်ကတိုင်းကြောက်ရတယ်တောက်ပြီအဲ့ဒီတန်းကြောင်းလာဒီကောင်းလေးကိုလုံးထားအဲ့လိုလာတော့ဖြစ်တာပြောလို့သူတို့အတုံးချတဲ့ဥစ္စာဘာပြောပါပြောကျွန်တော်မသိဘူးကျွန်တော်ပြည့်ရတာပြောဘူး
အဲ့ဒီမှာအလေရန်ကလေးတွေကပြောသမက်ကရိုက်တော့ဟာကလေးတွေအပြုလုပ်တယ်သူတို့ကလူတွေကျွန်တော်ကပြောဟာဆိုင်တော့သူတို့ကဘေးရတယ်ပဲကျွန်တော်ကရိုက်တာငါကြည့်နေတယ်သိနေဘုရုတ်တယ်သူတို့ကျောင်းသားတွေပါအပေကြီးဆုံးကိုယ်တွေတွေနဲ့ဆရာဆုံးပြတ်ဆုံးအဲ့တတိကောင်နဲ့ခေါ်ရတာသိနေကလေးကဥမဲ့ကောင်နဲ့ဆန္ဒတဲ့ဆန္ဒဆက်ရိုက်တော့ဘာမှမကြည့်ဘူးဆက်တယ်ဆက်တယ်ဆက်ခေါ်ကြတယ်အဲ့တော့ခေါ်တာကအလေရန်ကြောင့်အလေရန်ကအပြုဆုံးကခေါ်တာအဲ့မှာတည်းအဲ့ပေးတီတီကောင်းလေးပါတရားရပုဒ်ထပြဟိုကောင်ကအတူမူဖြစ်ဒီကောင်နဲ့ဘယ်မှာတော့ဆရာနဲ့တိတိဆိုင်ဆရာဆရာမနဲ့ကြောက်ကြည့်တယ်တော့ကျောင်းဝင်စကားပြောတယ်ကျွန်တော်အဲ့လိုလုပ်တာဒီလိုလုပ်နေတယ်ကျွန်တော်အဲ့ချိန်မှာကျွန်တော်ဖိတ်ပြီးပါအဲ့ချိန်မှာဖြစ်တယ်ကျွန်တော်ဘယ်မှာနေမှလုပ်တယ်ချင်းဒီလိုလားအဲ့တော့ကျွန်တော်ဘယ်သွားရဲ့ဆက်ဆိုကျွန်တော်ဆရာမတိတတ်တယ်ဆိုဒီကောင်ကြီးဆက်တော့သွားကြောက်ကြည့်တာဟုတ်တယ်တော့သွားရတာသွားကျွန်တော်ပြီးတော့ကြည့်တယ်ကျွန်တော်ဘာမှမပြောတော့ဘာမှမရတော့ဆရာကဘာမှမပြောတော့ဘူးသိနေတော့ဒီတိုင်းကြည့်ထားရင်အခုပြင်ရရှိတော့ဟုတ်မှတိုက်တော့သူဆုံးမရဝိတ္တရားရှိတော်သူကပြစ်ပယ်လိုက်ပြီဆိုအဲ့ဒီကောင်ဘဝသိနေတာအောင်လို့ပါ။မဖြစ်တော့တယောက်တော့ခေါ်တော့အောင်လား။အောင်ကုန်လား။ဒီလိုလက်ပြီးပါ။ဆရာအောင်ဘူး။ဘိုးကောင်ကြီးထိုင်ကြကြမှာအောင်လား။ဆရာကတော့ပြုတ်။ဆရာကအောင်ချစ်တဲ့အစားပြုတ်တော့။အပြစ်ကိုရောက်တာဘာကြောင့်လဲဆိုတော့ကျွန်တော်ပြောတယ်အဲ့ခန့်နေနေမှာသူတို့မှာမအပ်တဲ့အာဏာကိုအဲ့ဒီအဖြစ်ကျင်းဆိုလို့ကြားလိုက်လို့အဲ့ကလေးဒီလိုမှာပါသူ့မှာသွားထုတ်တာအရေးတွေပါတယ်ဒါကိုတိုင်ဆိုင်ရသူ့ချက်ပြတ်တာဒါကတော့ရင်းရင်းမှာအဲ့ဒါလေးကိုသိခါပါမယ်ပြောဖို့နိုင်ငံရေးပြတဲ့ပိတ်အန်ရကြီးပါဒါကြောင့်ချက်ဆိုလို့ချင်းဒီမိုကရေစီကလာမယ်ဘာညာပါတီကလာမယ်ကြားလိုက်မယ်အကုန်လာလိုက်မယ်တက်တက်တိခါပါဒါကြောင့်လူငယ်မှာသူတို့ပြောကြတာကပိတ်ရကြီးပြောကြတာဟုတ်ပါဘူးဆိုတော့နိုင်ငံရေးဝါရိုက်တာကိုပြောလို့ဘူးခန့်ငယ်ငယ်ပါတော့ဖြစ်ပြိခါပါခန့်ငယ်ငယ်ကလေးတွေကိုလည်းအဲ့လိုဒီအပြင်မဖြစ်လို့ပြိခါပါလို့ဆိုတော့ဘယ်လိုဘယ်လိုကောင်းလို့ဆိုတော့သူတို့အတော့မချောက်ချက်ပြကောင်းအဲ့တော့မသုံးသေးဘူးအဲ့တော့ကျွန်တော်ပြောပြဒီလိုပါလေသိရရမရှိတော့ကျွန်တော်ပြီးပြီပြီးတော့ကျွန်တော်ခုညီလုံးချောက်ရမှာဆိုလို့ရှိရင်ဘယ်တော့ဒီနေ့နဲ့နိုင်နိုင်ရောနောက်ဆုံးကချက်လိုက်တယ်ဒါမှမဟုတ်တကယ်ညီလုံးချောက်ရမှာတော့ဘယ်တော့ကာလာမသုတ်တယ်ပြန်ပြီးတော့ညီလုံးချောက်ရမှာအဲ့ဒါမှအကျေသိပြီပါအဲ့တော့ဘာလို့လူတွေသူလာမှာဘယ်တော့လဲစံညာအတွက်လည်းဝတ်စားအောင်ပြစ်ထုတ်ပါမယ်ဝတ်စားအောင်အကျစ်စာရိတ္တကောင်းခြင်းပြီးတောင်းခြင်းမှာအခုလက်ရှိမှာလည်းလူမျိုးတွေနဲ့ခါတယ်မကယ်လို့အကျစ်စာရိတ္တမကောင်းလို့ရှိရင်မဘာရောမယ်ဘယ်တော့ချမ်းသာနေနေမြင့်သိခါတော့လူတွေမှာပုံမဲ့လက်ပြအများနဲ့နေရတယ်ဆိုတော့ပြောကြပါလားကဲကျွန်တော်ခဏနားဖို့ရှိပါအဲ့မှာမေးချင်တာလေးလည်းမေးကြပါကျွန်တော်သင်နေနဲ့ပြောရမယ်မသိနိုင်ရင်လည်းမသိတတ်ဘူးပေါ့နော်ဒါပါလေအားလုံးကိုကျေးဇူးတင်ပါတယ်ဆိုတော့ဒီကိုချုပ်ပါတယ်ဆောကနားလို့ခေါ်တာဒါကအားလာလို့ကကျွန်တော်ခဏနေဆိုလို့ရှိရင်ကျွန်တော်ဒီကတိညာတော့ပါတယ်နောက်ဆိုခေါ်တော့ဒီနေ့ပါဆက်ပြီးရပါတယ်လို့ပြောပါတယ်ဘယ်တော့လဲသမင်းသားကြီးတွေပါတယ်ဆိုတော့အားလုံးကလည်းကြောင်းလည်းကြောင်းလို့ဆက်နေလိုက်ဆိုတော့ကျွန်တော်ကျန်တဲ့ဘေးကိုတူကျွန်တော်ရက်ခဲ့ပါတကယ်လို့နောက်ပိုင်းကျိုးရင်းကျွန်တော်ပြန်ပြီးတော့ပြေပြဲရတယ်ပြတ်မှာတော့နော်တနည်းအားဖြင့်ဘုရားမှာလုံးနေတဲ့ဘေးကဆရာကျင်းနဲ့ဆရာဆွေးနေတော့တက်တည်ပြီအရင်ချင်းအားလုံးဤဒီတော့မဖြစ်တော့စစ်တဲ့လက်ခံမှာဒီနေ့ဖြစ်တဲ့စားရစံများနဲ့ကြီးဆိုးတော်ပြီးကြတော့အမျိုးသူရဆက်မေးဖို့မေးလို့ပါတို့လက်တို့ဖြစ်နေတာလေးပေါ့သနာပါဆရာကပြစ်တယ်လည်းလိုရမရှိပါမိမိကျန်တဲ့ဟုတ်ပါတယ်လို့ဖြစ်သည်ဘဝရည်ရည်တည်းဖြစ်သည်အစိုးရဖြစ်နေတာလေပတ်ဝန်းကျင်အမြင်ပါရင်းသိမသွန့်စားဝင်တော့အမျိုးသားငယ်များပါတဲ့ပတ်ဝန်းကျင်အမြင်ကိုဆက်ကျင်းစဉ်းစားတဲ့မှန်မှန်ကန်ကန်လုပ်ရဖို့ရဲဝဲလုပ်ရဆုံးဖြတ်တယ်ဒီတတိပြီမှန်ကန်ပါနေတာပတ်ဝန်းကျင်ကိုတက်လိုက်မိမိအရေးချင်းကိုအသုံးချတော့ပဲနေသလိုတော်တော်စဉ်းစားရကောင်းတဲ့မျိုးတွေကျွန်တော်ဖြေဖို့ခက်ပါဘယ်လိုလဲကျွန်တော်ကြိုးစားပြီးတော့ဖြေပါခက်တာကြားရရကျွန်တော်မလို့တာပါရည်ကဘုံလုံးကဒီအချင်းမားတဲ့ကိစ္စမျိုးကိုသူတို့ကြည့်ကိုကဒိဋ္ဌားတယ်ဆိုတော့လေအဲဆိုတော့လေကအရာမချင်းဖြစ်တယ်ဘာနဲ့တူလဲဆိုတော့ဖျားလူကြီးကိုကြီးရကအိမ်မှာသွားထိုင်ပြီးတော့နော်ကြီးရမရာဖြစ်တယ်ဟုတ်တယ်ဘုရားဟုတ်တော့ပြောလိုက်မယ်နော်တင်းငယ်တော့ပြောလိုက်မယ်အဲဒီဟာမျိုးမဖြစ်အောင်ထားမယ်ဆိုတဲ့ကနသာသာခမ်းလိုက်အသာသာအဲ့ဒီလူကိုယ်တိုင်ကပိတ်ခါရှိတဲ့ဟာမျိုးတွေတော်တော်အောင်ဖြစ်တော့အဲ့ဆိုလို့ရှိရင်မင်းအဲ့ဒီနာမျိုးလုပ်တယ်ဆိုတော့
အဲ့ဒီလူတွေကိုယ်တိုင်ငါ့ကိုကတုံပြက်ပန်းပြက်တော့လေမင်းတို့ကိုကြည့်ပြီးတော့အဲ့ချားရောက်ပြီးတော့သားဖို့လို့လုပ်နေတဲ့ကောင်လေးဆိုလို့ရှိတော့မင်းဟာအဲ့ဒီမှာကြားတာဖြစ်ခုလို့ရှိတယ်အဲ့တော့အခုသားတော့ခမ်းပါလေတော်တော်များများပေါ်လာပေါ်လာတဲ့အခါမှာအဲ့ဒီလိုနာမည်ပြက်တာတွေကြည့်ကြည့်လာတဲ့အခါကျအဲ့ဒါမျိုးတွေမရှိသေးနဲ့ဂုံကြီးရှိတကယ်ကိုတော်တဲ့ကလေးတွေကျော်ပြီးတော့သားတော့ခမ်းပါဖြစ်တယ်ဆိုတာမျိုးဆိုလို့ရှိရင်အဲ့ဒီသွားသားတဲ့လူကလည်းဂုံကြီးရှိတယ်လို့သာသားလိုက်အခုဘုရားကြရရတယ်ဆိုရင်လာလာဘုရားပြေလာအဲ့တော့အဲ့လိုသာတော့ခမ်းမမျိုးမကြခင်မှာပေါ်လာလိမ့်မယ်လို့ပြောတယ်။ဘာကြောင့်လဲဆိုတော့မဟုတ်တာလည်းများလို့ရှိရင်ဟုတ်တာကောင်းကြည့်ကြတယ်။အဲ့တော့မင်းရဲ့အတွက်မကြခင်မှာအခွေးပေါ်လာပါလိမ့်မယ်လို့ပြောလိုက်ပါဘူး။ဆရာကလူငယ်တွေဘယ်အသက်ရွယ်မှာနိုင်ငံရေးလုပ်တင်တယ်လို့ပြောပါလား။အဲ့ဒီမင်းကနိုင်ငံရေးလုပ်တင်တယ်လို့ပြောတာမဟုတ်ဘူးနော်ကတော့။မပါနဲ့လို့ပြောတာအဲ့ဒါနဲ့ပြောပါဘူးနိုင်ငံရေးခါလို့ပဲသူကလုပ်နေဖြစ်တာမှပုံတယ်နိုင်ငံရေးလုပ်တယ်ဆိုတာနိုင်ငံရေးလုပ်ဖို့လို့ကိုနိုင်ငံမှာလိုအပ်တဲ့အခြေအနေရှိတာကိုယ်ကိုယ်လိုက်ကလည်းအဲ့ဒါလုပ်နိုင်တဲ့အတွင်းရှိတာကိုယ်ကကျိုးချောင်းညာဘုဟုတာလည်းရှိတာအဲ့ဒီအခြေအနေမှာလုပ်ရတာအဲ့ဒါကမှကိုယ်ကနိုင်ငံရေးကိုဝါသနာမပါတော့မလုပ်နဲ့ဘောပါလို့အလကားနေသူများလည်းလည်းချက်ပြီးခါလုပ်တာနိုင်ငံရေးလုပ်တယ်ဆိုတာအပြင်းပြင်းလုပ်လို့ဖြစ်တာမှပုံပဲခိတာကြည့်ရမဟုတ်ဘူးသူကတခုစကားလားအဲ့တော့ဘယ်ရောင်ကတော့လဲဆိုတော့ဒီနေ့လေးဝိချစ်စိတ်ပေါက်နေတဲ့သူတို့ရှိရင်အပိတ်နဲ့အဖြစ်အနည်းဆုံးဖြစ်တယ်လားအစိတ်ထဲမှာရှိတယ်။နောက်ပြီးတော့အစိတ်ဆိုတော့ကလည်းကဤဘောရောအစိတ်ကြီးကြတာပေါ့။ကိုယ်ပိုင်ဉာဏ်နဲ့အကျိုးကြောင့်ဉာဏ်နဲ့ဖြင်းနေတဲ့ဉာဏ်မျိုးနဲ့အသက်စိတ်ကိုကြွရတာ။ဒါတောင်မှဘုရားအကန့်တို့ကိုကြွရတာကြောင့်ဘုရားအကန့်တို့ကနိုင်ငံရေးဆိုတော့ကသမုဒ္ဒါနဲ့ပြီးသား။အဲ့ဒီခေတ်ကမတူဘူးရှိဘူး။ဒါကိုကြက်ကြက်တရီထားဖို့ကြွရတာ။ကောင်းပါပြီ။နောက်ဘေးကိုပါသေးတယ်သူက။တကယ်ပြင်ရလို့ကိုဗေလိစားလူငယ်တွေနိုင်ငံရေးတွေအမှန်တကယ်အာမြင်ဖြစ်နိုင်ပါလားတကယ်ပြင်ရလို့ဗေလိစားတကယ်ပြင်ရတဲ့ခက်ကိုပြန်တွေ့ကြည့်ဘုံဘောမှာကိုကြည့်လိုက်ရင်ဖတ်လို့ရှိရင်ရမှာပေါ့တပီလုံးကိစ္စတူသားလုံးကိစ္စအဲ့မှာတပီလုံးကတို့ကကိစ္စတို့လိုက်ကိစ္စလူသားလုံးရဲ့ကိစ္စအဲ့ဒီအခါနဲ့ဒီဘက်ကပြောမယ်ဆိုရင်ကျန်နိုင်ငံရေးတွေစိတ်ပူစားတယ်လောကောက်နည်းနည်းစဉ်းစားပါဦးနော်အဲ့ဒါကြောင့်အဲ့ဒါကိုစဉ်းစားစီတစ်ချက်ပဲဒါကြောင့်မို့ကျွန်တော်ကအာမြင်များတယ်ဆိုတော့ကျွန်တော်တကယ်ပြောတာသိတယ်တချို့ကဒါကလေးမတွေ့နိုင်ဘူးဒီဘက်ကဘယ်လိုခေါက်ကလည်းတစ်ခါမှမတွေ့နိုင်ဘူး။ဟုတ်ဟုတ်။ဒီဟာတော့တော်လူတွေအကောင့်ချက်ရနေကောင်ကလည်းအမြင်ကတ်တယ်။ဟုတ်လားအဲ့ဒီအကောင့်ချက်ရကောင်ပါတင်နေတဲ့လူတွေကလည်းအမြင်ကတ်တယ်။ဒါတစ်ခုကြားကျွန်တော်ပြောတာအမြင်ရှိမှကျွန်တော်ပြီးသား။အားမပေါ့။ဒါမှလို့အဲ့ဒီဟာကိုလူတွေကပြောလို့ကျွန်တော်တတိပိုးပြီးကျွန်တော်သွားရတယ်။ငါတတိရှိရမယ်ပြီးသွားတယ်။ဆိုးမို့ကြပါလေဗျာ။ဓမ္မလို့၅ပါးတဲ့ကဝေဒန်ကူဆိုတာရောပါလေ။ဓမ္မလို့၅ပါးတဲ့ဝေဒန်တိုက်စီဝေဒန်တိုက်စီဆိုတာလေအရေးရှိကြပါဗျာ။အဲဒါဆိုလို့ဆိုတာပါလေဆိုဒီပါရဲ့ပုဂ္ဂိုလ်ထားရတယ်ဆိုတော့ကဲအလွယ်ဆုံးပြရတာဆိုလိုက်ကဒီပါဒီပါကစစ်ပလိယောဂဖြစ်လို့ခရီးပါတာဆိုတော့ဒီလိုကြည့်ရဆိုလို့ပါကြည့်လို့ပြောနေတာပြောနေတယ်ကဆိုလို့ဆိုတာအများကြီးပေါ်ရှိရတာအဲ့ဒါယောဂကုလသတ်ငွေတို့ကြည့်တော့ဟာပြောလာတယ်ဒါကြတော့ဖယ်လို့မရမဟုတ်တာလည်းလိုက်လို့ခလို့ကိုယ်ကြတာမျက်နှာငယ်နေရတယ်အသာဖို့ဖို့ဟာနောက်တစ်ခုကယန္တုငါးပါးရဲ့ဝေဒန်ဆိုတာကိုပါလဲတယ်ယန္တုငါးပါးကဝေဒန်ကမကြောက်ဘူးရေမင်းမင်းခိုးလို့မချစ်မနစ်သက်သောသူဒါတော့ပါလေအဲ့ဒီဝေဒန်ကငါတော့မကြောက်ဘူးဘယ်ကျန်းနေမှာပါတော့အဲ့ဒါဆိုတော့အဲ့ဒါမသိဘူးနောက်တစ်ခုကသာသမီဝေငါးပါးရဲ့ဝေဒန်တိုက်စီဆိုတာပါလဲတဲ့အမေခံလိုက်တဲ့သာသမီဆိုတဲ့ကအမေမခံအောင်ဆိုတဲ့ကရှိဝေဘောကခွေးကဲ့သို့သောသာသမီဒီခွေးကဲ့သို့ဗိုက်မဲ့ပြီးတော့မိမရဲ့အပေါ်ကအစနော်ပြန်ပြီးတော့ပြင်မာတဲ့ဥစ္စာသောရတာအေးပြားခဲ့တာရိုက်ခဲ့မြတ်တာအဲ့လိုပြောပဲခွေးကဲ့သို့သာသမီခွေးကဲ့သို့ကျွန်တော်သာသမီလို့ဆိုရင်အဲ့လိုသာသမီလို့အဖေမရအလိုချက်နိုင်ဒုရဘာသာဓမ္မတဥရိယအမိသားကဘယ်တော့မှအလိုချက်နိုင်ဖက်လို့ကိုမရဘူးဒိဋ္ဌိသားများဝေသားများကပြောဆုံးလိုက်ကြမရဘူးဥရိယဒါတစ်ချိန်တည်းသူ့ပြေပဲသူ့ပါဒါမှတောင်းရင်အရက်ကကဒီခရီးကအမွေးကိုမခံနိုင်ဘူးခွေးကဲ့သို့သာသမီဆိုလို့ကြအမွေးမခံဘူးအဲ့ဒါပဲအဲ့ဓမ္မတကနေလာတဲ့စကားလေးနော်ကြောက်ရောက်နေခြင်းနဲ့လူငယ်များအချက်အမွေဟောပြောရရတယ်လူငယ်များနဲ့အတူဆရာကျေးဇူးလိုတပါတယ်လူငယ်များမူရဲ့ဆေဝါပုံစံကိုလဲပါပြပေးစရာဆရာနေပြန်ကျန်ကောင်းများပေးနိုင်ပါမလားတဲ့ခရဒီဥစ္စာကအကျန်ကောင်းပေးလို့လူရမို့ဒါမသိတာမဟုတ်ဘူးသိတယ်ဒီအရည်ဖြစ်တဲ့ဆိုတာသိသိမယ်လို့ခလေးဆိုတဲ့ဥစ္စာဘာဖြစ်တယ်လဲဆိုအဲ့ဒါချက်တော့တိတ်တိတ်ခိုးလို့ရတဲ့အစ်တော်ကမရတာဒီဘောက်တော့ဆိုရင်သူဖြစ်ကြတာခူးတာတဲ့တတိယဘိုးချူလေအဲ့တော့ဒီပဝင်းကျင်ကနေပြီးတော့တားမြစ်ထားတဲ့အတွက်လူကြီးတွေကပြိတ်ပြေထားတဲ့အတွက်
အခုကပြိပစ်ထားတဲ့အတွက်အဲ့ဒီဥစ္စာတွေကိုလောက်ရတာတိတိကျကျလောက်ရတာကိုယ်ကံကလေးပါ adventurous risky ရှိတော့အဲ့ဒီကိုယ်ကံကလေးကရအောင်ဆိုတော့သွားပါကြည့်တာဒီကဒီပြဟဲ့ဘုရားကတိတိကျကျတော့ခိုးပစ်ထားလို့ရတာအရေးမကြီးဘူးအဲ့ဒီကြတဲ့ကိုယ်ကြည့်တာပြောနေတာဆိုလာကတည်းကတပိုင်းပါအဲ့အဲ့ဒီဥစ္စာမျိုးပါဟုတ်တယ်ညာဆိုလာကံကိုသွားမမဲနဲ့အဲ့ဒီဒီပြညာတွေရှိတယ်ဘာသာသွေးတော်ဆိုတာကဘုန်းတော်ဆိုတာကသာဖတ်ထားမှာဟဲ့လားပြောတာကျဲနေတဲ့ဒိဗေကလူတွေကိုဝိသေဘပတ်ရအောင်ဆိုတာပြညာပေးနေတယ်လည်းမရဘူးဘယ်တော့အထူးထူးပြောကြတာကတော့အကောင်းဆုံးကြီးပြောကြတာဘုမေးရမေးကြမေးကလေးပါနောက်ထပ်ဆက်ဆရာတော့အကောင်းဆုံးကဘာလဲဆိုအဲ့ဝိသေတော့တုံးတဲ့ကောင်းလေးတွေကိုကြီးတို့ကောင်းပါလေးရမကြိုက်ကြဘူးအကောင်းဆုံးကြီးနဲ့ဟုတ်ကဲ့အဲ့ဒီဘူးရဲ့ဆေးကပွဲနေတဲ့အကောင်ကပိုက်ဆက်တိုက်ရတော့အဲ့ဒီကောင်ကိုကြိုက်တဲ့ကောင်ပါတဲ့ဘုံကြီးတက်တော့ပါဆိုရင်အဲ့ဒီကောင်ပေးသေးတဲ့ကောင်ရတာပါဒီလိုချင်တဲ့ကောင်ပါလေးကရှိသေးတာရက်စီအောက်တွေတွေ့နေတာအဲ့တော့မင်းတွေကဘုံလုံးကနေအဲ့ဒီကောင်တို့ကသူ sorry ပဲဆိုလို့ရှိရင်ဟိုကောင်ကဆေးနဲ့ sorry ဘာလို့ sorry sorry ကိုပွဲဆေး sorry အဲ့တော့အကောင်ဆုံးကြီးရတော့ပြင်တို့ကမတတ်နိုင်ပါဘူးဒီလိုလိုမင်းတွေကတတ်နိုင်ပါတယ်လို့ပြောပါတယ်အခုမင်းကလေးကအီးရောက်ခွက်ကြည့်ပါလားဆေးပဲကိုတော်ကြီးရဟဲ့ဆေးလို့တော့မိသိသားပြီးလို့ဟဲ့ကြည့်ပါလားဒီမှာကြီးကဆေးရောင်းရကောင်းလေးတော့တော့ဘာလို့တော့ဆရာကလည်းဟောတော့ရဆောက်မှာဆရာပြောခဲ့တယ်အခုမြန်မာနိုင်ငံမှာဘဝစီမံရေးနဲ့စီစဉ်တာကျိုးသားလို့မရနိုင်ဘူးခဲခဲတယ်ဆိုတာဥပမာနဲ့တော့ဖြေပါခင်ဗျာတော်တော့ဘောတော့ဆိုတဲ့နဲ့ဥပမာဆိုတော့တော်လုံးကောင်းတာပြုလူပြဲတဲ့ပြောင်းပြရတာပါဆိုတော့ဒီပေါ်လာမယ်ဆိုစိတ်ကတော့ဟာအဲ့တော့ဘဝစီမံရေးကြီးဆိုတဲ့ဥစ္စာကိုမထားနိုင်တော့ပါအကြီးအကဲပြောရမယ်ဆိုစိတ်ကထားအဲ့တော့ဘဝစီမံရေးကြီးရတဲ့ခါပြန်ကြရင်အများနဲ့ရောပြီးပြက်ကျစ်ဖြစ်သွားတာဒီလိုကိုဆယ်ရန်းစာပွဲတွေမှာပါတယ်ကွာဆယ်ရန်းပြထမ်းကြတဲ့မှာပါတယ်ဟိုဆယ်ရန်းကလေးတွေဆိုပြီးမယ်အောင်မိသားပြည်တွေဆိုပြီးမှာပေါ့အဲ့မှာအမျိုးသားလေးဆိုပါဒီလိုကကြီးရတဲ့ဥစ္စာရင်းမလားဒီအောင်မယ်ဆိုအဆုံးတော့အကျိုးသားသူ့ကဘာလို့ဆိုအရေးပိုင်းကျပါသူ့ကပြင်းနဲ့ပေးစားဒီအောင်ပြီးလို့ပေးစားပြီးတော့သူ့ကိုပြောရအောင်ရအောင်လည်းလုပ်ရတော့ဒီကောင်ကနှိယောညာအောင်ကျူတာအခုတော့မုန်းချအောင်ပါလေရေကြီးတစ်ခါမလို့အဲ့ဒီချိန်မှာတခါတည်းတောင်းတာများတပိတ်၆၀တဲ့တောင်းတာများတပိတ်ဆိုဝိုင်းတော့ဒီကောင်ကအများနဲ့ပါတော့သူလည်းမလိုက်လို့ပဲမလိုက်လို့ဖြစ်တဲ့အခါကျသူကအဲ့မှာခန်းထဲမှာရှိုးတဲ့ငိုတာအဲ့ဒါကသူ့ဘက်ကပါပြောတယ်ဆိုခုမှအဲ့မှာချုံချုံချတယ်ငိုတယ်အဲ့တော့ကျွန်တော်လည်းသူနဲ့ရောပြီးငိုရမလို့ရမလို့ဖြစ်တယ်သူကတော့တပိတ်ပေါက်ကြော်သားဆိုတော့သူကငိုလို့လက်ရတော့မှငိုပြီးလိုက်ရမှာအဲ့တော့ဒါမဲ့လို့သူ့ကတည်းကစဉ်းစားကြည့်တော့ပုထုရှင်သူ့ပါခရေးလိုက်တယ်နောက်ရိုးကြတယ်ဒါနဲ့လားတော့ဒီပုထုရှင်ဆိုတာကတော့နဲရစ်တာအဲ့ဒါကိုသူ့အရောင်းကဲသူ့ဘဝစီမံရေးကဘာလဲရိုးဖြစ်ဖို့ခရေးလိုက်တဲ့ပြင်းပောင်းလို့အရှင်လေးဟုတ်လားအဲ့ဒီဥစ္စာအမျိုးသားတစ်ပိတ်တည်းမပါသေးနေလို့ရတော့မလားဆောက်ကြတယ်လေကျွန်တော်ကပါရပြီငါသူ့တယ်ကြီးပြတ်သွားအများနဲ့ပတ်သက်တဲ့ခါကျအဲ့လိုဖြစ်တတ်တယ်ဆိုတော့ဘာလို့ပြောတာအဲ့တော့ပုံစံရေလို့ပြောလို့ရတာကိုပုထုတခါတရံနော်အနာဂတ်ဆိုလေတဲ့သာဒါကြောင့်မလို့ဒီ you are not allowed to read another page of life ဒါကမှစာမျက်နှာကြောခတ်လို့မရဘူးဝိတုဒေမှာစာမျက်နှာကြောခတ်ကောင်းလေးနဲ့ကောင်းမလေးပေါ့ပေါ့ပေါ့တော့ဒါဆိုသိရကျအမတိတော်တော်ပါသေးရဲ့ကြောခတ်လို့ရတယ်ဟုတ်လားဒါကတော့စာမျက်နှာကြောခတ်လို့မရဘူးမရတဲ့အခါကျတော့ကိုကဒါမျိုးတွေကလည်းဖြစ်တတ်ပါတယ်လို့ပြောတာပါဒါနောက်ကဘယ်လိုဆိုတော့ပေါ့နော်ကြားလိုက်ပါဦးနောက်တစ်ခုကသမီးတို့ဒီတဲ့ဇာကျင်းနဲ့မိတို့ဒီခုကဆရာအောင်မြင်စုကဖြစ်ကြပါတယ်။ဉာဏ်ကြီးများပြတ်ပါဝဲကျင်နေတဲ့ဘွဲနှစ်ဘွဲရရှိသူများဒီလဲတဲ့အလုံးမရပဲရောင်ဆရာဖြစ်နေသူတွေကပြင်းတက္ကသိုလ်ပညာသင်နေပါအကျိုးတရှိပြောပါသည်။အဲပြောတဲ့လူကဆရာအောင်လား။သမီးတို့သူတို့ပြောဒီကိုလည်းမခံချင်းဇာရဲမရှိတာတော့ပါဆရာအနေနဲ့ပြင်ချင်းပေးစေချင်ပါသည်။ဒီလဲအဲဒီကတခုဆက်ပြောရအောင်။တော်လေးကြီးမှဟိုဥပတ်ကျဆိုရင်မျိုးဇာအဲဒီမှာရင်မျိုးဝင်တော့ပေါ့ပါဥပတ်ကျဆိုသူတမီးကမကင်လို့တဲ့ဆရာအစောကြီးအောင်တာဖြစ်ဖြစ်တော့အောင်တော့သူတမီးကတဲ့ကိုပို့ပဲဆိုသူတမီးကချောလဲချောလဲနောက်ခါကျတော့ဘုံရုပ်ကိုဥောက်ဆိုင်ရဲ့ဇနီးဖြစ်တဲ့တော့ကင်လို့ပဲအဲ့မှာပို့တဲ့ခါကျသူကမပြေးလိုက်ပါဘူးပေါက်စားပဲအဲ့ဒါမှမပြေးပါဘူးနောက်မှကြောတာကြအဲ့ဒီဥပတင်ကသူတမီးကိုတဲ့ကိုပို့မယ်ဆိုအဲ့တော့မင်းတို့ကိုသေးသေးရှင်းသာအောင်လေတော်ပြီးပို့ဆက်ထားတယ်ယူဆထားတာပဲရှိမှာပါညာသူပြောတာကိုအဲ့ဒီမှာကျတော့မှပို့တဲ့ခါကျနောက်မှတင်မြင့်နဲ့ကွယ်သမီးပဲဆရာအောင်တော်တော့ဘာလို့တဲ့ကိုပို့တော့ကြသူနဲ့တွေ့ဒီနေ့ဖြစ်သွားတော့ဝလုံးနေပြီမထမ်းနေပြီဆိုတော့ဥပတင်ကပါပြောတယ်ဒီမဲ့ကတဲ့ပြောလို့ကျင်အဲ့ဒီတိတ်တဲ့ကောင်ဖားယူအဲ့ဒီကောင်ဆရာတော့အောင်ပြီးသားပဲ။တနည်းဘောတော်ရောဟုတ်လား။
ပြန်ပြောမယ်ပညာသင်တဲ့ဆိုတာအဲ့လိုစိတ်မတွက်ပါပညာမြင့်လာနေတယ်မြင့်လာနေတယ်ပညာမြင့်သွားတော့အကျိုးဆုံးတော့ဘာမှမရှိဘူးနောက်ပြန်ရှိလာဘူးအမေတွေကိုလှုပ်ရှားမဲ့ဝတ္တရားကြီးရှိနေတယ်နောက်ကနေပြီးအဲ့လိုအပူပြင်းပေါ့ဘဝကိစ္စတွေပေါ်နေဆိုရင်တော့ပြန်ဆက်မနေချင်မနေနဲ့ပေါ့ဒါတမျိုးဘုဖို့သင်္နန်းမရှိတဲ့ဆိုသင်္နန်းမှာအခွင့်အရေးဆိုတော့တကားလာခောက်တော့ဖွင့်ရတာမခွင့်ရရင်နောက်ပါလာချင်မှလားရလာတော့ဆွတ်ပြလိုက်ပါစိတ်လိုက်သားပါပညာသင်နေဆွတ်လိုက်တဲ့ဥစ္စာအရင်နဲ့တွေ့တာဂျောမတိဆွတ်တဲ့ကိစ္စဂျောမတိသင်နေဆွတ်တာဂေအိုမတိပေါ့ဟဲ့မြင်းရောင်ကလေးကတစ်ခုရဲ့သင်တော်ကဘုန်းကြီးဓမ္မလို့ဘာညာမြင်းရောင်တို့ဒီအတူဆုံးဖြီးဖြစ်တဲ့ဟုတ်လားနည်းနည်းတရားနဲ့တနည်းအတူဆုံးဖြီးပြီးမြင်းရောင်ဖြစ်တဲ့ဘာညာဆွတ်ဆိုင်ဒါတက်တော့ဘာဖြစ်လဲကျုပ်ကအိမ်ဆောက်ရမှာအိမ်ဆောက်တဲ့လုံမလုံးပါပေါ့ဆိုရင်လက်ဆက်ကလို့ရှင်တဲ့တဲ့ဆက်ကလို့ရှင်ချင်းကြီးဆက်ကလို့ရှင်ခရီးပဲတဲ့တဲ့တဲ့ဆက်ကမှမြန်မြန်ရောက်တဲ့မြင်းရောင်အဲ့လိုကူရတယ်အဲ့ဒါဂျောမတိတက်မှာမဟုတ်ပါဘူးသွေးတော်ပြီခွေးလေးခွေးဒီပဲကြီးချက်ကိုချက်ပါ။အဲငွေကခွေးကြပိုးတော်လဲပြီးတော့ဟောဒါတော့ဟိုစေရန်နဲ့ဘာလို့ဂျာတော့အဲကန္နာလာနဲ့ဘာလို့ခွေးကြီးစီးသွားလဲ။ချက်ကိုလို့ရှိရင်ဖြတ်တော့အလဲရောက်တာဒါပိုးတိပဲချက်ပါ။ခွေးကမှချက်ကိုသွားတယ်။အဲ့ဒီလေချက်တဲ့အခါကျမကူတော့ဘူးကခြေခါရီအောက်ကဝင်လိုက်သွားတယ်။ခုလိုချင်တဲ့နေရာမှာဖဲ့ခွက်နေတယ်။အဲ့ဒီခွေးဂျောမတိမတက်ပါဘူး။ဂျောမတိတက်တယ်ဆိုတာသိစားဖို့ကိုရန်ခုလို့တော့ဟုတ်မဟုတ်ရင်အထောက်အထားမခံရရင်မယုံဘူးဆိုတဲ့အုံကဘုဆင်ကြီးပေးတာအလေးကျင့်လို့ဟုတ်လားဟုတ်အဲ့ဒါခါလေးတော့တက်ကြလို့ခါညာဆိုရင်ကျွန်တော်ကတက်ကြလို့မှလုပ်တဲ့ခါကျတော့နားရတယ်တချို့လူကဘာမှမသိညာမသိရစုပ်ပြောတာဒီကောင်က BSC အောင်ရတာပြောတဲ့ကောင်မိကျစ်ဆန်တော့မလုပ်တော့ဘူးမိကျစ်ဆန်လုပ်တဲ့ချင်း easy မသားသွားဘူးဘာဖြစ်တာမှဟုတ်လားတက်ကြကမိကျစ်လုပ်ပြီးသင်တာမှမဟုတ်ဘူးမိကျစ်ဆန်ဘာကြောင့်တောက်ရဲဆိုသီအိုရီကိုသင်တာတက်ကြကဘာသင်နေမှလည်းမသိဘူးစုပ်ပြောတာဟုတ်လားเยซีมาเคเนกเลยกว่าเบียนนี่ว่าเอนจิเนียร์มาเคเนกก็ပြောတယ်ပြည့်တော့3ဘိန်း5တောင်မပြင်းလောက်တော့3ဘိန်းနဲ့ဒီနေ့ချက်တန်းသွားပေါ့ဒီလူတော့ကတော့ပြင်ပေါ့ကျွန်တော်အဲ့လိုပြောလိုက်ဒီကောင်ကဘာကြောင့်3ဘိန်းကပြင်းတယ်ဆိုတဲ့သူတို့ယူသွားအဲ့ဒီအခြေခံယူတော့နောက်ထပ်ပွားလိုက်မပေါ့ကျွန်တော်ဒီမှာတစ်ခါကျစိတ်စိတ်ကိုပေါ့ဟဲ့ဟဲ့တော့ဘာလို့ပြောလို့သမီးပညာဆက်ပြီးသင်ရင်သင်ပါဘာမှသူပြောတာခြေတော့နေသူကမအောင်လို့ပြောတာဖြစ်ဖြစ်ဟုတ်လားသူကဒီလိုမျိုးတွေလည်းရှိတယ်အမှားဆောင်ကမအောင်ဘူး။မအောင်တဲ့အခါကျတော့အိမ်မှာကိုရဆိုင်တို့ကလည်းစောင်းအောင်လာတဲ့ကောင်းခွင့်တော့အဲ့ဒါလေးနဲ့လုတ်ကြိုက်စား။ကိုကဝင်ဝင်တိတိခါတော့ရတာဘယ်မရမလဲဆိုတော့ကျောပါပေါ့။သူကတော့မတက်လို့ပြောသေးဘူး။ဟမ်အဲ့ဒါလေးကိုသွားပြီးမောက်တော်ကအားမကြနဲ့နော်။ဆရာကြီးကလည်းလူငယ်နဲ့နိုင်ငံရေးချသွားမှုပေါ့အမင်းလေးနဲ့ဆရာကြီးခန်းရှိစေချင်ခံယူချက်။သွားတဲ့မသွားတဲ့ခွင့်နဲ့အခါမှာတက်ချက်ပြစ်ထားပါ။သွားရင်ဖြစ်စေမသွားရင်ဖြစ်စေဒါနဲ့ဝေရင်းနေအများကြီးနဲ့ချီးပြီးတော့သူများပြားပိုက်ဆံချီးပြီးတော့တော့ခွနဲ့ကောင်။ဒါကြောင့်လည်းဆိုလို့ရှိရင်အခုလက်ရှိဒီပေါ်ရေးမှာပါတဲ့သင်္ဘောကအောင်မြင်မှာပါတဲ့ရေသိမ့်နေရတဲ့နိုင်ငံများအတွေ့အကြုံသူတို့ရဲ့ဒုက္ခဆုကဟိုမှာရှိရတဲ့ဥစ္စာတွေတက်တက်ဖတ်ပါဦး။သိအထင်သေးခါတဲ့ဟိုမှာကျူးကျူးနာနာတွေပါတယ်ဆိုတော့ပေါ့။အဲ့ဒါကဘုရားထဲမှာတော့ကျွန်တော်ထည့်ရေးလိုက်။ပါလိမ့်မယ်ခုဇူလိုင်တော့ဒီမှာပါတယ်ဆိုလို့ရှိရင်တောင်းလို့ဒီမှာပါလိမ့်မယ်။ဟုတ်လား။ဒါရောခပ်ပါလေခုခါတော့အချိန်တိုင်းညနေထဲမှာကျုပ်ဖြစ်တဲ့ကျုံပေါ်လို့ဟုတ်လားဒီမှာရေတဲ့ကဟုတ်လားအိမ်မှာဖြစ်ခဲ့တဲ့ဖြစ်ရတယ်ပေါ့ကျန်ပြောပါဒီကနေတော့ဒူလေးနာနေတော့မှတာဒီမျိုးနဲ့လုပ်နေနေအချိန်တိုင်းသိရတယ်ဘယ်ကနေတကယ်ပြောတယ်အဲ့တော့မောင်ရင်တို့တကယ်လို့ပြောချင်တယ်ဆိုလို့ရှိရင်ခဏဝေးချိပြီးကြတာမျိုးတော့ဖြစ်တယ်ဟုတ်ပါတော့တော့ကောင်းပါလေနောက်ထပ်ခြေရမလို့ကိုယ်မှရှိတဲ့ကသူ့ကိုယ်ကိုသွားနိုင်တယ်ဆိုရင်တော့အဲ့ဒီစာကိုဖတ်ပါဦးတကယ်တွေ့တဲ့အတွေ့အကြုံကခါတိတဲ့အတွေ့အကြုံကိုပြန်ပြောနေပါလေနော်။ဒီမှာတော့ရွှေရွှေနဲ့ဆက်တယ်နော်။ရွှေရွှေပြန်ပြန်ပတ်ထားတာဟိုမှာ။အခုတော့ခဲလို့ရှိတယ်။ခါရီကခဏထားလိုက်မှပြီးတော့မှပြည်တယ်။တပည့်တော်များနေထိုင်ကြတော့ဝဏ္ဏအမိကဝဏ္ဏအိမ်တော်ဒီညာကြီးဘဝပြတ်တာကိုရှင်းပြပေးလိုက်ပါ။လူတွေကကျွန်တော်ပြောနေတာဆရာတော့အိမ်တော်တော်ကြားတယ်။အဲ့ခဏလေးဒီလိုနော်။ဘဝတည်းတမောင်ရောက်လို့ရွေးချယ်တယ်လေဒီဝါဒနာပါရအလုပ်ကိုရွေးချယ်လိုက်လာကအပေးရေးစေတော်ကြောကြမှုလို့ဟဲ့ဟိုလက်ကမ်းမိုးမှုလို့ဘယ်ကိုဖယ်ချပြီးတော့စီးရွေးချယ်မယ်ဟုတ်တယ်လို့ညာအလုပ်ရွေးချယ်တဲ့အခါမှာတဲ့တခုပြောကြတာကတော့ဒီလာကရဲ့အပေးရေးစေတော်ကြောကြမှုလို့ဆိုတော့ဒီအဲ့ဒီဝါဒနာနဲ့ဘာဝါဒနာပါမှမဖြစ်ဘူးတခုကတကယ်လို့အစရအခုတန်းအလုပ်ကိုယ်လုံမှာဆိုရင်ဖြစ်ရင်သူ့အကြံဉာဏ်ပေးရအောင်အခုအမှုကလုံမှာဆိုလို့ရှိရင်ဇာကကောင်းတဲ့အစဇာရုပ္ပလကောင်းတဲ့နေရာမျိုးကိုပြပါအဲ့ဒီမှာကိုယ့်အတွက်ကသူ့ကောင်းမှုဆိုလို့ရှိရင်ဘုရားကိုယ်ဝါဒနာကိုပြုတ်ပေးတယ်ဝါဒနာကိုအပြောရမ်းဖြစ်တယ်ဥပမာတစ်ချို့ဝါဒနာပါဇ
ေးရတယ်အပြေရဆူအဲ့ဒီကနေခေါင်းမြင်တာတချို့အဲ့ဒီလိုပဲအပြေရအလုပ်လုပ်တာနေကဆိုကြီးပွားသွားတယ်ဒီလိုကြီးရတာကိုဆိုမမက်တော့ဘူးဆက်ဆက်ကြီးပွားသွားတာရှိပါတယ်ဒါပေမဲ့လည်းတဲ့အဖြစ်အခုအမှုရန်လုပ်မယ်ဆိုရင်ခဏကဒါကလည်းကြည့်ပါအဲ့တော့ပြန်လာနေတဲ့ကောင်းတယ်ဒါကလည်းပဲဆရာကိုကြည့်ပါဘာလို့ဆိုတော့ပြန်လာမှုဆိုတာဘာလဲဆိုင်တယ်ဘာမှလည်းတော့အဲ့ဒါကိုအပြင်းတက်ဟော်ပြီးပဲအဲ့လိုမျိုးဆိုချိန်ပြီးလုပ်တာချက်ချင်းလုပ်တာချက်ချက်ပြတ်ကိုခက်တာခရရတော့ကြည့်ရဲကျောင်းလည်းလာတိတ်တက်ပြီးဆိုတော့စက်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 ရက်ခဲအောင်ကုလိုရဲသာဖတ်ချင်းတို့ကပြည်လုံးနေပါခင်ဗျာအတေးကလေးကလေးကလူသေးတာကဆက်မလို့ကြာဆုံးမှတူပါခင်ဗျာစိတ်ကြက်ကြက်ပြန်ပါသာဖတ်ချင်းနဲ့လူရောတာမဟုတ်ဘူးသာဖတ်တာကသာဖတ်နေတာနဲ့စိတ်ကြက်ပြန်တက်ခါကြတာသာဖတ်တော့စိတ်ကြက်ကပြန်ပြစ်တယ်ညာကြပါကားရဲ့ဟိုချင်းနဲ့ကတော့ဘယ်လိုဆိုတာဟောဒီစင်ပါရေကူးလေးတောင်းကိုကူးရဲ့ပြတ်တဲ့လူကိုရက်ဆုံးကြတော့ဘာဖြစ်လက်တော့ပြောရမှာဒါကလေးတွေပြောရမှာဟာပြောရင်တော့ဟောဒီစင်ပါဖတ်ပြီးတော့မှရေကူးလေးကျရအလေးမလေးကိုဖတ်ပြီးတော့မှအလေးမလေးကတာရဖတ်ရတဲ့စတိုင်းကကောင်းလာတာမဟုတ်ဘူးတာဖတ်နေတဲ့နေရာဗလာကောင်းနေလို့ရှိရင်ငါအဲ့ဒါကိုဖတ်ရတော့ကွာအဲနော်တာဖတ်ဖတ်ရတဲ့ဒိဋ္ဌိရတိကဒီမှာဒီခရတိပြင်းပြီးတော့ဒါပါသွားတယ်ဒါနဲ့အဲ့ခရတိဒိဋ္ဌိကိုဖတ်ရတဲ့ခရတိပြတ်သွားတာမဟုတ်ဘူးအဲ့ဒါကြည့်ကြည့်ဘလို့တာဖတ်ရအောင်ဖတ်ရတယ်ကြာတာဖတ်တော့မှကိုယ့်စိတ်ကိုဘယ်လိုပြန်ကြည့်ရမလဲသိရမှာအဲ့ဒီကပြန်ကြည့်တော့ဘယ်လိုစိတ်ဖြစ်သွားလဲကောင်းလာမှာတက်ခိုင်ကြမှာပေါ့အဲ့ဒီတောင်းတဲ့အဲ့တက်ခိုင်တဲ့နိမ့်ရကိုပြေးနေတယ်အဲ့ဒီကတည်းကသူသာကြည့်တာတဲ့ဘယ်လိုတူစိတ်တော့ချက်ဘယ်လိုဆုံးချင်းဒီသားနဲ့တောင်းလို့မီဒီယာကိုဆက်ဆက်ဆက်ရရှိလို့ဆက်ဆက်တာအဲ့ဒါလည်းတက်တက်ပြီးတော့အဲ့ဒီကိုဦးမလဲတောင်းတာအဲ့ဒါအကုန်လုံးရှင်းပြသူကတစ်ခုလေးနဲ့ဆိုင်တစ်ခုလေးနဲ့ပြောလို့မရဘူးကရမတခါလေးကဒီစားရတဲ့အရေးကြီးတဲ့သူကလက်ကြတာနောက်ကျပတ်ဝန်းကျင်ကအရေးကြီးတဲ့သူကလက်ကြတစ်ဖက်ကိုရောက်တယ်အဲ့ဒီကောင်သူပတ်ခါစားတာဆက်တယ်ဒါကူးစံတယ်ဒီစရိတ်အဲ့ဒါကငါတွေးမှာအင်တာဗျူးလုပ်တဲ့ချက်မှာပါတယ်မင်းတို့ချစ်ဖောက်တဲ့ဆောင်းဆောဖီနာရီနေတဲ့ချက်ကိုပြောတယ်ငါမင်းတို့လည်းနေမှာအဲ့ဒါပါတော့ငါပြောရတော့ကောင်းတယ်နဲ့ဗီဇာကဥဆောင်ပြီးတော့ဗီဇာကိုတစ်ခုရတယ်မားရတယ်တောင်းဝင်ကြည့်တစ်ခုရတယ်ပါရတယ်ဒီမှာတစ်ခါတော့ဂျာမနီကဗီဇာကရုပ်ကြည့်ဗီဇာကိုကောက်တော့အဲ့တော့ဗီဇာရတဲ့အကောင့်လေးအကုန်လုံးတောက်ကြည့်ရမှာတက်ပြရမှာဆိုလက်ခံမှုအဲ့ဒါမှလူတွေကစက်တော့သူပြောတဲ့အတိုင်းသူတို့ကျင်းမောင်နဲ့တော့တက်တက်ချုပ်ပါထုတ်တာနဲ့ကဟုတ်ရေချိုးလို့ကျန်တာဆိုတော့လူတဲ့တော့သူနည်းအမြင့်သားလူဖြစ်လာအောင်အမြင့်သားလူကိုတက်ပြချုပ်ကိုပြတို့ရှင်းလုံးတော့ပြောရမယ်ဆိုလို့ချင်းအကြီးနဲ့တောင်းနေတာဆိုတော့ငုံသွားဟုတ်မတဲ့မတဲ့တော့မတို့ငုံသွားလို့သူတို့ငုံတက်မကြအောင်ဆက်လို့ဆက်တယ်ရောက်ကြတော့ဝင်အဲ့ဒီဥစ္စာလူမျိုးကြီးွာရအသားရောက်ဆက်ရွာရအဲ့လိုပဲစေတနာဖြစ်ပြီးတော့အဲ့ဒီဘာသာကြောက်ထုတ်သွားတယ်နောက်တစ်ခါဗီဇာရေးမကြည့်ဘူးတောင်းလို့တောင်းလို့ရေးကြည့်တယ်နိုင်ငံတော်ကတာဝန်ယူပြီးတောင်းလို့တောင်းအောင်လုပ်မယ်ဆိုရင်ကွန်မြူနတီလောကကြီးခါးလိုက်ကြတယ်အဲ့တော့ခဏရက်တယောက်ကျသူရေးကြည့်တဲ့ပြေသွားအဖေကကိုယ့်ရဲ့စိတ်ဆင်းရဲကဝိညာဉ်ပတ်ကြည့်လို့ကြားရတယ်ဆိုလို့ရှိရင်အဖေကလည်းတော့ကြာစိတ်ကြီးအိတ်တော့ကိုယ်ကမအိတ်လိုက်တာလောကကြီးမှာတော့ဝိညာဉ်ကြီးတို့အကြောင်းကြောင့်တောင်းလို့ကျိုးနေတယ်အဲ့ဒီလိုမပြောနိုင်ဘူးတောင်းလို့ကတောင်းအောင်လုပ်နိုင်တယ်ကိုယ်ကပြောနေတယ်ကိုယ်သိချမ်းသာတယ်ဘယ်လိုတော်ရည်ကိုကောင်းအောင်လုပ်ချင်အားဖြင့်ကိုယ့်ကိုကောင်းအောင်လုပ်ရပါတယ်။နောက်ကတော်ရည်ကိုမထိလိုက်တဲ့နယ်ကိုယ့်ကိုကောင်းအောင်လုပ်ရပါတယ်။အဲဒီလိုကိုယ့်ကိုကိုယ့်တက်ဆော်မှာအဲ့ဒီနမိတဲ့ကြားဘာလို့ဖြစ်တာလဲလို့ဖြေကြည့်ပါ။နောက်ကဒီနေ့အိမ်သာရေးတဲ့မှာအချစ်မပါတဲ့အိမ်သာတစ်ခုကိုခိုင်နေလိုက်တာ။ဘယ်လိုများခံစားကြည့်လားအစ်တစ်ခုကိုရပါလား။ခံစားမှုမရှိရင်လည်းပြည့်တယ်အစ်နဲ့ခံစားမှုရှိတဲ့အစ်ဘဝမှာဘယ်ဟာကိုခံရရလဲ။ဒီနေ့ကခလုံးသားကိုလုံးဝလက်ပြတ်ပြည့်တယ်လား။ဟေးကိုခလုံးသားကြီးရဲ့တယ်လေတယ်မရပါတော့သူရှင်နဲ့တရားရစွာဖြစ်နေမှမပြောဘူးသူကနားရပါခက်ဒါကလည်းသူကတာလှမ်းပြီးကြည့်ရပါတော့ကျွန်တော်ဆရာတော့အရှင်ဥစ္စာကဒါရီရဆရာတော်ရှင်းတဲ့ဆရာကြောင်းကြလိမ့်မယ်ကျွန်တော်အမှန်ရင်းနေတဲ့သူ့ကိုတောင်းလိုက်တယ်ကြည့်ရှင်းတဲ့ခါကျသူကအဲ့ဒါကတော့ဆရာကြီးကဘယ်ပြည်တယ်ဆရာကဘယ်ပြည်တယ်အဲ့ဒါကမသိဘူးဆရာဟောပါလေးပေါ့ဟုတ်လားခုတော့ပြောလိုက်ကြပါပြီခုစေမျိုးနဲ့ကျွန်တော်ဖြေမှာတဲ့သူ့ကိုပြောဆရာကမရောက်တော့ဘုရားကဆရာဆက်ပါဒါကြရတဲ့အတွက်ဘယ်ရောက်ရလဲပညာကျော်တဲ့ပုံကြီးဖြစ်လာတာပါ။ဟုတ်။ဒါပေမဲ့ကျွန်တော်စိတ်ကြီးဖုံးရတယ်ဒီကြော်စိတ်ကြီးကြီးရုပ်ပြသုံးလို့ကြိုက်။အာအဲ့ဒါရဲ့မိနေကြည့်တယ်ကြည့်ရဥစ္စာလက်မျိုးကြည့်တော့လက်ကျုံတော့ပေါ့။အဲ့ဒါကျွန်တော်ကသူ့ကလေးကပါနေတယ်ကျွန်တော်ကကျွန်တော်ကကြည့်ကြည့်ရတယ်သူ့ကတော့လိုရတာရှိတယ်။အဲ့ဒါကျွန်တော်ပြလိုက်တာပဲ။ဒီနေ့နဲ့ဒီနေ့မှာအရှင်းမပါတဲ့အင်တာတစ်ခုကဒီခရရနာဗလာ။အဲ့ဒါကတော့သိစုခွေပြပလား။အရှင်းမပါတဲ့အင်တာတွေမခံနိုင်လို့ပြည်ဒါပေမဲ့မချိလို့ပြည်နေတာနောက်ကျချစ်သွားတယ်ပြောမရှိဘူး။ဒါလည်းကြည့်ပြရဦး။
ကျွန်တော်ကတော့မကြည့်ဘူးတော့လက်တော့ကဒါရှိတယ်ကတော့ကြားထဲတော့လိုပဲလားပြေးတော့ကြပါသူတို့ကဟဲ့အချစ်ကတည်းကအိမ်တော်ရေးပြီးမခိုင်ရဲနိုင်ဘူးဒါတော့တကယ်လို့အဲ့လိုအိမ်တော်ပြည်ပြီးဆိုလို့ရအချစ်ပါတဲ့အိမ်တော်ရေးဖြစ်လာတတ်ပါလေရောက်တော့တခါကလည်းချက်အောင်လုပ်လို့ရှိနေဖြစ်လာတာမချက်တော့တောင်းလို့ရှိတာဟုတ်လားမိမရှိတဲ့သူကကျွန်တော်မိမပြောခဲ့တဲ့အချက်ကိုပြောလို့ရှိရင်ဟုတ်လားဘယ်ရောက်ရှိတဲ့သူကအများကြီးလူမျိုးဆက်သူ့ရောင်းလာတဲ့လူမျိုးလေအဲ့ဒါမျိုးသိတတ်တယ်ဟုတ်လားဒီလိုပဲကိုမျိုးလိုဝယ်ရတယ်အဲ့ဒါမျိုးသိချက်သိချက်တယ်ဘယ်လောက်ဆိုင်ကလည်းမသိတတ်ဘူးဟုတ်လားကျေးဇူးတင်ဒါကဘယ်လူတွေကလည်းအဲ့ဒါကိုကြားပေးတာလူမျိုးဆက်အဲ့ဒီဒါမျိုးခက်မိမရှိတဲ့သူကကျွန်တော်အကြံပေးတယ်ဒီကြေးအတင်းလို့ဘာလဲလဲလို့လားအတားအမတ်ဖြစ်ပြီလို့ခမေးတယ်ကမလဲလို့ရှိမှဖြစ်တဲ့ကိစ္စခမေးကခမေးကလည်းကမစားကောင်းလို့ဆိုတော့တားတော့ခမေးကရှင်းရလက်ရကောင်းတယ်ကောင်းတယ်ဆိုလို့ရှိရင်အပြင်မှာခမေးကမရဘူးမသိလို့လက်ပေးရလို့ပြောတာကဒီကမ္ဘာကဘာကြံလို့ငါကအားမရဘူးကွာအားရပက်ရှိရှိနေကအဲ့ဒါခမေးကိုစားရတော့မှကျင်းလိုက်အဲ့ဒီတော့ကအပြင်ဆက်စားလို့မလိုတော့တော့ခိုင်းတော့လေကြီးတဲ့ကအပြေဆက်ပြီးစားရတဲ့ကဟလာအိမ်မှာတောင်းတာအပြေဆက်စားတာများလာကြတယ်ရောရောတစ်ခါကိုဆုံးရတာဒါပေမဲ့ဟလာဒိဋ္ဌိဖြစ်ကြတယ်အကြောင်းရင်းနဲ့တစ်ဆင့်အဘယ်လိုလဲကိုကြားရလို့ရှင်နေတယ်ဟဲ့ခမင်းရတယ်ကိုသိချစ်ချစ်ရှိတာဟာဟဲ့ခမင်းရတယ်သူချစ်တာဒီအသက်တင်လာတယ်သူချစ်တာဒီအမှုပြညာကမလေးဖတ်တာဒီလိုအဘယ်လိုလဲကိုတောင်းလို့ဒီကနေ့ကြောတာဟဲ့အဲ့တော့ဖြစ်ချက်တာကအလုပ်ကြီးကဖြစ်တာကအလုပ်ကြီးကအဲ့ဒါစမောင်းရတဲ့တံမြာကြီးတို့ရဲ့ဘာညာတတ်ဆိုလို့ဖြစ်တာဆောက်လို့ပြောမှာဖြစ်တာပါပဲနဲ့ဟဲ့ဒါတော့ဖြစ်ချက်တာရောဖြစ်ချက်တာရောလက်ကောက်တော့ဖြစ်လို့ဖြစ်လို့ရတော့ဖြစ်လို့ရမလို့နိုင်လို့ရှိရင်ဘာလို့လဲဆိုတော့ဘယ်တော့ပြောလဲဖြင်းဖြင်းကလည်းကျွန်တော်ဖြေတော်ပါဖြစ်ဖြေတော်မဖြစ်နိုင်ဘူးဖြေတော်ရတော့ဖြင်းနေတာလေးကိုကျင်နာကျင်နာအသက်ဆောင်တော့ဖြေတော်ကမလို့နိုင်အောင်အခြေအနေသုံးနေလို့ရှိရင်ဖြူရတာတော့လောက်ဘာကားရဒီလိုဘယ်လိုလဲအားလာလိုက်အဲ့ဟိုလိုအကြောက်တော့တခါလေရကဲဒီဝါရဲ့ကျောင်းထဲမှာတိုက်ယူသားရတာပါဆိုခွဲအိမ်လာတော့လို့ဆိုအဲ့ဒါမရဘူးဒါရကလေကနေလေးကခံစားပြီးမှအသိတစ်ခုရရပါလားခံစားမှုမရှိတော့သိတဲ့အသိနဲ့ခံစားမှုရှိတဲ့အသိဟာဘယ်မှာတရားကိုခိုင်ရတာဟုတ်တော့ကလည်းသိရင်ဒါကိုသက်ခံကလေးကလည်းလက်ခံတယ်ဆိုတာသိတယ်။ဒါနဲ့ပြောလို့ဆိုတာသိ။မသိရအောင်သိ။ခါးသားကြည့်လိုက်တော့သိတဲ့ဘာလို့သာသူတွေကိုပြည့်တဲ့ခါမှသိရသိရ။ဒီမှာလည်းဒီမှာကောင်းလို့ဖြစ်တဲ့တာသိ။ကိုယ်လည်းမသိတာသိတယ်။ဒါလည်းဒီကောင်ကြီးကကိုယ်လည်းမသိတာရ။ဒါမဲ့သာသာကသူ့ကိုယ်နဲ့စားကြရတယ်သိတယ်သိနေ။သူ့ကလား။အဲ့တော့အဲ့နောက်ကလည်းသိတယ်လို့မှန်တယ်လို့ရှင်းတယ်။နှလုံးသားကလည်းလက်ခံတယ်ဆိုအဲ့ဒီသိခိုင်းအသက်ဆက်နေတာအဲ့ဒီလိုပဲ။တတိယရှိတဲ့သူတွေကအသက်အဲ့လည်းပါသေးရဟုတ်တတိယတော့ငါပါလည်းတော့မပြောင်းဘူးကွာနောက်တစ်ခါရင်းနေတဲ့နှလုံးသားလောကရက်ပြည့်တယ်မှာအမလေးရက်ပြည့်တယ်သူ့နဲ့ပြောတော့သူ့လိုလည်းမရတာဟုတ်ကောင်မလေးတွေလည်းဟန်လာကြတာရင်းနေတဲ့နှလုံးသားကလည်းဟုတ်တာဟုတ်ဟုတ်လားရှိတယ်ဆိုအုံးနဲ့ဆိုင်တာမဟုတ်ဘူးဟုတ်လားဇာရဲ့ရှိတယ်ဆိုတာမရှိဘူးလားဟာဒီအမှုမှုကအောင်းကြီးတကယ်ကြီးရှိနေတယ်လို့အဲ့ဒီကစိတ်တက်မြည်ရမှန်းမလို့ရှိတယ်ဆိုတာတကယ်ရှိဘူးဘယ်နဲ့ဆိုတာတကယ်ရှိဘူးသာဘယ်လိုဖြစ်ဖြစ်ကြာသူတို့ကမရက်ပြပြဖို့မပြောနဲ့သူကြီးလာတာသိလို့ဒုက္ခရောက်ဘယ်တော့မှဖြစ်ကြများကဘဝသေးတဲ့မှုအန္တဖြစ်စီပါဘဝသေးတဲ့မှုကဘယ်တော့မှလာကြည့်လို့ရတယ်ဘယ်တော့ပြောင်းဖြစ်မှာလောကတွေဖြစ်လာတာဘယ်လိုပြောင်းဖြစ်မှာဘဝတွေပြစ်စက်တာတွေဖြစ်လာတာတဏှာတွေဖြစ်မှာဘာမှဘယ်တော့မှမနှစ်ခုရှိရဲ့ပြစ်စက်တာရဲ့တဏှာပြစ်စက်တာမှလည်းကောင်းတယ်တဏှာမှလည်းကောင်းတယ်အဲ့ဒါကိုလုပ်ပါလေပြစ်စက်တာမှကြီးသွားတယ်တဏှာမှဒုက္ခရောက်လို့ဆက်လာတယ်တဏှာမှလည်းကောင်းတယ်ပြစ်စက်တာမှဒုက္ခရောက်နိုင်တယ်ဆိုလို့ဆိုတာပါဖေးကျေးဇူးပါဒါကြောင့်အဲ့ဒီဥစ္စာပြောရအောင်အဲ့ဒီဖြစ်အောင်လုပ်ပါလေဒီကိုကြည့်ကိုမကြည့်တော့တာမယားလည်းကြည့်တော့ဟုတ်လားကျင်းနေတဲ့ဓာတ်ပြောတဲ့နေတဲ့ဥစ္စာကြီးဒီနေ့ကမင်းကြီးတော့ဆက်သွားတဲ့ဥစ္စာကပြစ်ဆက်တယ်လောကဆက်နေတာလည်းဆက်သွားတယ်ဘယ်တော့မှတာမယားဥစ္စာပြည့်ပြောတော့ဘယ်ဒီကျတဲ့တရားရှိတယ်ဘယ်ကဘယ်ဒီပြစ်ဆက်တာကိုဆက်လို့တရားရှိတယ်တာမယားကိုဆက်လို့တရားရှိတယ်အဲ့ဒါပြစ်ဆက်တာတာမယားနဲ့ပတ်သက်လို့ကြည့်ရမယ်ကြည့်ရတယ်ကြတော့ဘယ်လိုသိတဲ့မှုဘယ်လိုသိတဲ့မှုပြောတာလဲကိုယ်ကတိုက်ရှိတယ်။လောကဒုက္ခကိုဆိုလို့ရှိရင်တန်ရာမှာလည်းဒုက္ခနဲ့နေလို့ဆိုအဲဒီဥစ္စာဘာမှအခါကြမဖြစ်တာဘူးလို့ပြောကြတာ။ဆရာမလေးဆရာလက်ကမလူငယ်နဲ့ဘာသာရေးဆိုတာမဆိုးလို့ရဘူး။ဘယ်ဘာသာရေးလို့ဆိုလူငယ်တရားတွေနဲ့ဘယ်လောက်ရှိတာဝင်လို့လဲဘယ်လိုတာဝင်လို့လဲဆိုတာသိကြပြီလားခင်ဗျာ။အဲဒါဒီမဲ့ဘာသာရေးဆိုတဲ့မှာကျွန်တော်ကဟိုရတာလည်းရှိနေဟိုရတာလည်းပြောတာပေါ့။ဟဲ့သင်တဲ့ဘာသာကျွန်တော်မပြောဘူး။ဟုတ်ကဲ့မတော်တာတခုလို့နှားလိုက်ပြတ်ပါရှိလိုက်ပါ
ဘယ်လိုပြောတော့သူ့ယူမဲ့မှာသူ့ရဲ့ပြောတယ်။ဒါနဲ့ဆိုသူ့ရဲ့တာဘာလဲဘယ်လိုလဲရဲ့လို့ဆိုလောကမှာပတ်သက်တဲ့ဒီချစ်တရားနဲ့ပတ်သက်တဲ့အဆုံးတော့မကောင်းတဲ့ဘာသာရေးကိုရှိ။ဒီမှာခုရမှာတဲ့ဒီတန်းကမန်းနဲ့သူ့ရဲ့တာဆိုတာကနေဘာသာတရားနဲ့ဘာသိတယ်။ဒါနဲ့သူ့ရဲ့တာဘာဆက်တော့သိဘာဆက်တော့ပြောမကြဘူး။ဘာကနေဒီမပြောဘူး။ဒါမျိုးကိုပြောပြောတယ်။အဲ့ဒါသူကနေတကယ်ကိုစိတ်ထဲမှာပြောရှိကနေခုရတာကကောင်းတာပါ။ဒါကနေတော့ဟိုလာပါလားလို့ပြောတာ။ဘယ်လာတာကိုချစ်ချစ်တက်ဆိုင်အဆုံးမရှိပါဘူး။နော်အဲ့ဒီမှာလည်းလိုက်လာလို့ရှိရင်ဒီလိုလည်းပဲဒေသာရာကိုချစ်နေခဏကခဏဒီလိုပဲတိုးတက်တဲ့လူရဲ့ရိုးရက်တဲ့လူရဲ့ကြီးရက်တဲ့လူရဲ့ဖြစ်တာပါအဲ့လိုပဲလားတော့ဗျာကျွန်တော်ကဆက်ဆက်တက်တက်ကိုယ့်ရဲ့သဘာဝအောင်ဆက်နေကြပါဆက်ပါတော့ဒီလိုနဲ့အမှန်ကားနဲ့ဆက်ကြရပါပဲကျွန်တော်ယုံကြည်တာကဘယ်မှာနေကျန်းကြာနဲ့ကိုယ်နေတဲ့ဘက်ကအနေဆုံးကိုယ်တိုင်လို့ကျေးဇူးနဲ့ကိုပြရမယ်ကျန်တဲ့ကြောက်ကြောက်ကြိုးရမှာပါဒါနဲ့မိဘကဆွေးလို့တဲ့လူကြီးကိုပြမှုကဒုက္ခကြီးခံနေကြတယ်ကျန်တဲ့ဘာလို့ကျန်လဲဆရာတော်ကပညာရအောင်လုပ်ကြတာမိဘတို့ကလုပ်ကြတာဆက်ကြည့်ကြတယ်ဆရာမိဘကပြောတယ်ဆိုတော့လည်းကိစ္စမဆိုရဘူးဒါလေးကသက်တာလေးရှိတာတခုရှိတာဒါလေးတော့မိဘကကြောင့်မိဘကသိကြည့်မလို့လို့ဖြစ်နေတယ်ဆိုရင်မလို့ပါဖြစ်တယ်ကဖြစ်ရှိတယ်ဒီကျားရားမှာကိုယ်ကလည်းဆက်အဲ့ဒါပုံစိတ်ကျတဲ့ဟောတာနော်ရောက်ခုကဆရာဝန်လက်ဆွေဆိုမယ်လို့ဆရာဝန်ဖြစ်နေတဲ့တကယ်လို့ရတာမပေါ်ဘူးကိုပြည့်ပြည့်နေတယ်ဆိုတယ်ဆရာဝန်လက်ဆွေသူ့ကအလုပ်ရှိတယ်လို့ဘမများဟုတ်ဆရာဝန်ကများတော့ဆိုကြလူနာမဲလည်းကတော့ရှိတယ်ကိုကြည့်လိုက်အဲ့ဒါကဆရာဝန်ကိုပြောကြတဲ့ခါကျတမောင်းတာရုံကြီးရတဲ့ခါကျတမောင်းကြီးကအတော်ကိုပြောဝင်တဲ့ခါကျဒီကောင်ကဟိုးမျိုးဆိုဒါကပြေးနေအဲ့အရာတော်တော်များကနေမှာတခါလဲအဲမကျမ်းပါလို့ပြောမရှိတော့ဘူးလားဒီကျမ်းပါလို့နားပါသေးဘူးသူတော်ကိုကြည့်ဟိုအဲ့လိုမျိုးဖြစ်ဖြစ်နေတဲ့ခါကျတော့သူလည်းပဲဖြစ်ဘောပတ်ဘောဖြစ်နေတယ်ဒါလည်းတူလားဟဲ့လားတခုလည်းပဲကြမှာဘယ်ဒီခောက်ရတာဇူရီကဒါအဆက်ကောင်းတဲ့ဖြစ်တာတခုလည်းမလဲဒီနေ့အဲ့ဒီဟာနဲ့လဲဆရာတော်ဟုတ်တယ်ဒီနေ့ကြီးပြတာတခုလုပ်ကြမှာနော်အဲ့တော့ဝေနာမလာကြတခုကလာပါတဲ့ခါကျလုပ်ကြမှာအဲ့ရတခုကြီးတွေ့နေမှာဘယ်တော့တော့ဒါလည်းမပြောတာမင်းတို့ဒီမိသက်တဲ့မင်းတို့ကကြံရပြီးနေလို့လူကြီးပြောင်းတိုင်လို့ပါဘယ်ပါတာယူလို့ဘယ်လိုလုပ်ရလဲဆိုင်နေမှာနော်ဒါမှမဟုတ်လို့ရှိရင်တခုရှိတာအဲ့ဒါကိုမရနိုင်လို့ဆိုလို့ရှိရင်မရနိုင်တော့ဖိုင်းမိုးလို့တောက်တာရှာလို့ချင်းယူလို့မဖြစ်လို့ရှိရင်တောင်းကြီးကအလှလို့ဆိုလို့ဖြစ်ရတယ်လို့ပြောတာနော်ဘယ်လိုလဲဟာခရာဘုတ်ကြီးကမဖြစ်နိုင်ဘူးဖိုင်းမိုးလို့ဒါနဲ့ပုံစံတဲ့နေရာမှာအကောင်းဆုံးဒီစိမနာကဖြစ်လာပါလိမ့်မယ်အဲ့ဒီစိမနာကမင်းမဒီလိုဆိုပြီးသိမြော်တဲ့ဘာလို့ချီလို့လက်ပါလိမ့်မယ်လက်ပါသေးလို့ဆက်တောင်းတာဆရာများဒီလိုရဆိုရေကြီးလို့ရှိမှဇေရရလို့ဆိုတာတောင်းလိုက်ရတယ်မိမကျေးဇူးဆက်ကျေးဇူးမိမကြီးကြီးမာတယ်ကျေးဇူးကြီးမာတယ်ကျေးကြီးမာလို့တောင်းတာမှတောင်းတာကမိမကြီးလက်ကရောက်ကြီးမရှိတယ်မရှိဘူးဆက်ဆက်ဒေးလာရင်ပြေကြတဲ့ဘာသာရဘုံလို့သင်္ဘောလို့ရှိတယ်မရှိတယ်ဆရာပြေကြတယ်ခင်ဗျာအဲ့ဒီကတော့တိုက်ရလို့ကမိမကလေးပြောတယ်ရှိနော်ဘာလို့ဒေးကြီးမာကျေးလာတယ်တောင်းလိုက်ကြီးမာတာကျောင်းသားရက်ဆက်ဝေကြီးနာဝေကြီးတော့ဆက်ဖြစ်ရပြန်လို့ရှိတယ်လားအဲ့ဒါအဲ့လိုပြန်လို့ရတယ်မရှိဘူးဒါပေမဲ့ဆက်ဖြစ်လို့ရတယ်တော့တခုတည်းပဲပြောအဲ့လိုဟာကတော့မဆရာရဲ့ကျေးဇူးကိုတော့မထားပါတော့ဆရာကိုထားလိုက်ပါဘုရားရဲ့ကျေးဇူးကိုတော့မအပြိမမပြိဘူးဆိုလို့ရှိရင်ဘုရားပြန်လို့ထည့်လို့ဘူးသူ့ရဲ့ကောင်းတော့ဟောက်သွားဖြစ်တော့မှာမင်းရောအဲ့လိုကောင်းတွေပဲရှိတာဟဲ့ဟဲ့ဟဲ့ကုသမိုးတို့မင်းမိုးတွေရှိတယ်။ဘာသာအဲ့ဒီမျိုးတွေရရှိတာ။သူတို့ကသူတို့ကရှိတာမတတ်နိုင်ဘူး။ဟောတာဆောင်းတော့ကတရားပဒမဟုတ်ဘူး။ချွတ်လို့မရတဲ့ကိုချွတ်ချမ်းလိုက်ရတာ။မင်းရတဲ့ကောင်ကလည်းလည်းပဲ။မတတ်နိုင်ဘူး။သူတို့ကတော့ငါသူ့လိုမျိုးရှိနေရ။ဒီဘာနဲ့သူပဲသူရှိတာ။မိသားမဟုတ်တာကဘာလို့ကြားလဲဝိညာဉ်တခုဖြစ်ရတယ်။ဖြစ်ရတယ်ဆိုဆရာကဆက်ကြည့်ရတယ်ဘာလို့ကိုသူတို့ကတော့ကြည့်တာ။ကိုယ်ရတဲ့ကလည်းကြည့်တာကိုယ်သေးသေးကုလို့ရတဲ့ကောင်ကိုကုတာပင်မဲ့ကောင်ကတော့သိတယ်သိကုန်လို့ရှိတယ်အဲ့ဒါလည်းသိကုန်မယ်ဘူးလိုက်တော့တပြည့်တဲ့ကဘာလို့သိကုန်အောင်ဆိုးလို့ဆရာမင်းလည်းကြားရမှာတော့ဒီလိုလိုမျိုးကြီးပြောတယ်ဆရာတို့ဘယ်လိုလဲလို့အဲ့ဒီလိုဖြစ်နေပြီဆိုတော့မင်းလည်းသိလို့ပါညာအခုတော့ရှိတယ်မိမလည်းတက်တယ်ကိုမိရတဲ့တောင်မယူသေးတဲ့ကောင်ကိုမိရရဲ့ခြေစူးကမသိတဲ့ကောင်ကိုလို့ပေါင်းလို့မလုပ်နဲ့အန္တရာယ်ကြီးတယ်သူဒီလူကောင်းချုပ်ကိုတက်ခဲ့ကြည့်ကြကြည့်လာမယ်နော်ခက်တယ်အဲ့ဒါကြည့်ရတယ်ဆက်ကလာကြည့်ရတယ်အပေရဲ့နေရာဖြစ်လာတယ်သူတို့ကရှိပါတယ်ဒီလိုလိုပေါ်ကောင်းတယ်ဒီပါလို့ကြမှာမဟုတ်ရှိနေပါတယ်ဘယ်ကတော့ခုရှာတော့မိန့်ကားဘူး
ဟုတ်ဘူးအဲ့တော့လည်းအန္တရာယ်ရှိသူလည်းကချေတောက်နေတယ်ကွာညာနော်ဆရာကလည်းဥစ္စာတွေဆရာကြီးကိုသူ့ရဲ့ကျေးဇူးတင်တာပြောပြလေဟုတ်ပါရဲ့ဒီမှာလည်းဟဲ့လာတိုင်းပို့ပါပါရဲ့ကျေးဇူးကြတာရဲ့ဆရာတော်ပါရဲ့ဒီကေတော့တေခေါ်ပြောဝေရပေးပြီကျွန်တော်တို့နေချင်းလေသာကျိုးရတာကျွန်တော်အာမေတ္တာကိုလို့ရှိတာလိုက်ပြနေပြီလေဒီကရဲရှက်လို့ဆိုတာကျွန်တော်တို့နေချင်း definite တတ်တတ်ခေါ်ရတိကျတဲ့ယူမိုင်းချက်ကိုကျိုးရတာကဓာတ်ရှိနိုင်ပါလားဆရာကြီးပြောတော့အပြေကောင်တဲ့ဘုရားကိုဆက်ဆိုင်တိကျတဲ့ယူမိုင်းချက်ကိုဆက်ကြည့်တာမိမိဘဝကြီးလိုက်ပြနေလို့အကောင့်ဆက်ပေါ်နေမှာမိလားရှင်းပြရတာညာတဲ့ဆရာကလိုက်ပြနေပြတာအများကြီးတာဘုရားဒီမိုင်းချက်တွေကအများကြီးမိမိတကယ်လို့မတော်မှရှိတယ်ဗျာဘယ်တော့မှဘယ်လိုလဲ။ဒါဒီတော့ရအောင်လို့အဲ့ဒီမှာလည်းလို့အဲ့ဒီမှာလက်ပြောချအောင်အဲ့ဒီတော့မှလက်တော်ကြီးနဲ့အသက်ပြောရမှာဆိုမစ်ပြန်နေလားမှန်ပါနဲ့ဟုတ်ပါအဲ့ဒီမှာဒီငိမ့်နေတဲ့ပြော်လက်ဒီပေါ့ဒီငိမ့်ပြီးတော့ဒီအခြေအနေရှိတယ်။ဒါကဘယ်တော့ရွာသေးဘူး။ရွာသေးဆိုတော့နိုင်ငံသားပေါ်ကျတာတော့ဗာတိချင်တာဆိုတော့ဒီချင်တာဗာတိတာဒါလည်းအများကြီးအများကြီးဖြစ်တဲ့အခါကျတော့အဲ့ဒီဥစ္စာမှာပေါ့တော့ပြန်လို့အဖြစ်ကချလို့မရဘူးသူပြော။အဲ့တော့အခုဟောတဲ့အတိုင်းနဲ့ကြားနေတော့အဲ့မစ်စိတ်ကမစ်စိတ်ကြည့်တယ်ကိုကြီးနဲ့တက်တယ်ပြန်ရမယ်လည်းပါလို့လားဘယ်လိုလဲအခုညာကိုချိန်နေတာငါပြစ်ကြပြောလို့ရအောင်ဒိရိကျတာကဘယ်လိုဟုတ်တယ်ဒိရိကျရတာဒီမှာသေနာနဲ့တားပြီးဒိရိကျနဲ့လွားပြောက်ဆောက်မားနဲ့ဆုံးတာဆောက်မားတောင်းမားနဲ့ပြေးမပြီးဒီတမားနဲ့ခံရတာအဲ့လိုပြတ်တော့မှပါးနေတယ်ပါးတာဒီလိုတွေနဲ့ပါးနေလားအဲ့တော့ဘယ်တော့လဲစိတ်ကြည့်တော့ရေချစ်ပြန်ပြီးတာမျိုးကြီးဘူးတော့ကျေးဇူးတင်ပါတယ်မထားနိုင်တော့ပါကြီးပေါ်ရမယ်ဆိုတဲ့ခံစားချက်ကိုထားပါလို့ဆိုတာဒါပေမဲ့ဘုရားတိကျထားနိုင်လို့ဆိုတော့ဟုတ်အဲ့ဒီတိကျထားတာဒီပြင်လေတစ်ခါတည်းအခြေအနေကပေါ်လာတာရှိတယ်ပြန်လာဟဲ့ဒါကလည်းကျားလူတွေတို့လည်းစိတ်ကပြောင်းလာတကယ်အိမ်နဲ့တက်ခတ်ပါတယ်ဒါပေမဲ့အနာရက်ကဘာလို့ကျားရတဲ့တော့တိကျမတတ်မလိုက်ဘူးရှင်လေအဲ့ကျားလူတွေကနှက်ကနဲ့လမ်းကြောင်းတစ်ခုပြေးပြေးဒါနဲ့အဲ့ဘက်ကရှိုးသွားတယ်ဆိုရင်ဒီမှာသူကရှိုးသွားတယ်ဆိုရင်ဒီမှာတန်ရတယ်အဲ့မှာတစ်ခါလေရတာကွာဒီလိုအဲ့လိုတန်ရဖြစ်ငါပြောလို့ပြောတန်ရဖြစ်တော့ဘာလို့ပြောရလဲသို့တော့အဲ့ဒီလိုတက်တယ်ပူရှင်နေဆိုတဲ့ဥစ္စာကမမားနိုင်ဘူးဒါမတတ်ဘူးဒါမှမဟုတ်ခုရှိတာဘုရားတန်ရဖြစ်တဲ့ဥစ္စာမပြောဘူးဘာဆိုးလို့ဘာရုပ်ကြီးကမပြောဘူးမှန်တယ်ဆိုကြမှန်တယ်မပြောဘူးမှန်တယ်လို့ယူကြပါတယ်မပြောဘူးတကယ်ဖြစ်လို့တမထဲဘူးဘုရားတော်တော်မှန်တယ်ဒီကအချိုးရှိနိုင်တယ်လို့ပြောကြုံကြည့်မှကျတော့ထည့်ပြောဟုတ်တယ်အဲ့ဒီငါယူကြည့်တာကိုကမှန်တယ်ဟုတ်အဲ့တော့ငါပြောနေတယ်ငါပြောလိုက်အောင်ဖိုက်ထောင်ရမှာပြောဖို့ပါဘုရားဘုရားသူ့ဘောဟောတော့တက်ချက်မှာပါလိမ့်မယ်အဲ့ဒါကတော့မထည့်ရလိုက်ဘာလို့မှမလဲငါထောင်ရဖြစ်နေတာတော့ပါဘုရားဆယ်လရှိနေပြီဘုရားသိကြည့်နေတယ်ဟဲ့ငါထားရရတာဘေးမှာပြတော့အထက်ရှင်အောင်မပြအောင်တော့စိတ်ကြီးကိုကောက်တော့ဘေးမှာပြရတာဟဲ့တော့ပြင်းနေလို့ကျွန်တော်တို့တိုင်းနိုင်ငံတာပေါ့ကဒီလိုလေဟဲ့တော့ဒီကိုကောက်တော့ဒီကိုကအလံကြီးကဒီလိုစက်တဲ့ကောက်လေဟဲ့တော့ဘောခေါင်းကများခေါင်းကတမီးကလင်းပြရတယ်သိပြရတယ်ဒီလိုခေါင်းအောင်ကြောက်ဘယ်တော့လုပ်လို့သိကြလို့အားလုံးသိကြကြတယ်ဆက်တဲ့တမီးကြတယ်ဘာသိလို့ခတ်တော်ရခလက်ဘာညာတော့ကိုယ့်ရဲ့သိကြတယ်ဘာမှရင်းကြီးနေဘယ်လိုလဲအဲ့ဒီလေးကစက်လို့တော့ပြေးဘေးဟုတ်ဟုတ်ဒီလိုလေလေကြတော့ကြာစက်တယ်ဆိုတာတော်ရတာကကိုရတာကိုခဏတောက်တယ်လို့ကပ်တယ်ဆက်ရှိလိုက်တယ်ချင်းကိုချက်ဒီချက်တော့ပြတ်လိုက်တယ်ဟာဒီကတော့ပြတ်ဘယ်လိုလဲငါပြတ်ဟဲ့ပြတ်တယ်ခုလည်းမမေးလို့ရေလို့ဘာမှမလုပ်ဘူးတဲ့ဘာပြတ်တာလဲဘယ်လိုလဲငါခေါ်တာလားပြတ်ဟာစိတ်ကတော့တိတ်သွားတယ်ကွာခဏတော့တော့ကျုပ်လေးကခုတ်ပါတော့ပြတ်နေတယ်လို့အဲ့ဒီနေ့နားမယ်ကတည်းကွာဒီလိုကြားဆိုတော့သူကံကားတဲ့ခါကျတော့ကျောင်းနဲ့ဆုတ်ပါလားသူကံနေရောပြောရတယ်လွဲနေလွဲနေတာဟဲ့ဒါလည်းဘေးရင်ကြရတဲ့ဟာလေဘေးလို့သူ့သာသာနေနေတဲ့ပါကြလို့ပြောသူ့ဘုံရှိကြီးဝင်တယ်လို့အဓိကဝင်တယ်ဆိုဟောတာနားတာသူဟောနာမှားမှာသူ့လို့ကွာအဲ့တော့ငါထားရလို့ပြက်နေတာငါဘေးရင်ငါသာသာကောင်းလို့ရှင်ကမျိုးဆက်ပြက်ပေးနေသူပြောတာကတော့ဟဲ့လေဘုန်းကြီးတကယ်ပြောပါတော့ဟဲ့အောင်ကြီးလည်းငါသာနေနေလို့ပြန်သိမ့်တာပါရှိနေရှိမှာပေါ့ဆိုတော့အောင်စ်ကွာဒါတာကိုလည်းညှိနေလို့ဘုန်းကြီးကပြောကျော်ရတယ်ဘုရားတိုးတက်မှုရရရနဲ့ကျေးဇူးရရှိရမှာတဲ့ဘုရားဘုရားတောင်းလို့မပြည်လည်တာနဲ့အပြင်းမရှိရှင်ပြရှိရှင်ပြကျေးဇူးလို့ပြစီပါကြရာကျေးဇူးရတဲ့လောကမှာလူလိခါရတယ်ကျေးဇူးလောကမှာလူလိခါရတဲ့ဘုရားမှာသိပြအားရပြပါတယ်တဲ့ဟောဒုက္ခဒုက္ခ
ာတက်ထားတဲ့ကွန်ပျူတာနဲ့အီလက်ထရောနစ်ဒီပညာလေးနဲ့လုံလောက်အောင်လို့ဆိုတော့အရေးကြီးနေဆိုတော့ကွန်ပျူတာလုံးကိုအားပြုရတယ်ဒါမှလည်းအသက်40ကျော်လောက်ဆိုမလုံးနိုင်ရဘူးဒါလို့ကျွန်တော်နိုင်ငံမှာဘဝရတယ်မှုရှိနေမှာဦးနော်ဟာတဲ့လူရဲဆိုတာဘယ်စိတ်ရည်ဒီတက်မှတ်တိုက်ထားတာလဲတဲ့အကြံဉာဏ်ပဲလက်ကြတာအသက်လေးကငယ်ငယ်လေးကြည့်ကြတာလေဟုတ်လားအသက်လေးကတော့ဘဝစရတယ်ဆိုတာဒီမှာခင်ဗျားဒီလိုပြရခင်ဗျားလို့လေတော့ကြံကုန်တယ်တဲ့ကျိုးလေးရတယ်ဒီနေ့ကောင်းတဲ့လေနဲ့ကောင်တဲ့လေခါတဲ့ဦးရပုံများတော့လေနဲ့ကောင်ကတရားခေါ်နဲ့ရဲဆဲရဲကြောက်နေတော့လေခါလည်းပုံများတယ်အဲ့တော့ကျွန်တော်ပြောခမအဲ့ဒီဥစ္စာတွေခမကသင်္ကန်းကအရင်ကြီးဖြစ်တယ်ဟုတ်အဲ့ဒါကတော့ဆက်ပြီးတော့ဆုံးပါဒါနဲ့အဲ့ဒီဥစ္စာကဘယ်လိုလဲဆိုစိတ်ပြည့်ပြီးခိုင်းပြီးလို့ဖြစ်တာမဟုတ်ဘူးခမတက်ပြီးမဆုံးသေးဘူးလေတော့အဲ့ဒါဒီခါဘယ်လိုကြားရတဲ့ခုရှိတယ်ဟင်းဟင်းလူတက်ဟစ်ဝေါ်လူတက်မရှိဘယ်လိုလဲပြောတော့ဒီပေါ်ဟုတ်တာဆုံးဆုံးလို့ကအများကြီးဆုံးဆုံးမစ္စေတော်ရဲ့ဆုံးဆုံးသူပေါ်ပြီးဆုံးဆုံးတာတက်ပြီးဆုံးဆုံးရဲ့သူဆုံးတာပေါ်ပြီးဆုံးရတယ်အဲ့တော့ဆက်ချတာကဘုရားခလဲလို့စိတ်ပြည့်ပြီးတော့နေရတယ်ပဲအောင်လို့ရတဲ့တည်းဒုံကြီးကျွန်တော်လည်းဒီလိုရရှိလို့ဒါခါရဲလာများဆိုလို့ရှိရင်လက်တော့အောက်တော့စိတ်ဝင်နေတဲ့ကျွန်တော်လည်းရက်ကုန်တာလောကကြီးကတော့မှန်ပြပြီးတော့နေလို့ဘဝမှာဘာမှမနေရတဲ့ဟာမျိုးကိုယ့်ကိုယ်ဖြစ်တယ်အဲ့ဒီမှာကိုယ့်ကိုယ်ကနာတဲ့ဟာဆိုသိအောင်လို့ရဆုလာတယ်ဘုရားကြောက်တယ်ဘုရားကနားလေရတာပေါ့အဲ့ဒီချိန်ဆက်ပြောမှာပြောဟုတ်ဆိုပြောကြအဲ့ဒီမှာပြဒီအမောဆုံးချိန်လေးလာချိန်ချိန်အာယုတ္တခဏကအမောဆုံးတယ်ဘယ်ပေါ့ခလာအာယုတ္တခဏကဆက်ပြီးသွားတယ်ရတယ်ကျွန်တော်ပြောတယ်ဒီခုမြန်မာနိုင်ငံမှာစီးပွားရေးသမီးအာကျားနေလို့ဒီမှာနေတယ်ဘာကျွန်တော်ဇူရဲတစ်ခါတော့ဆိုးရနေတိုက်ကျွန်တော်လည်းပြောလို့ဆိုးနေတယ်ကျွန်တော်လည်းပြောလို့ပြောရပါဘူး။ဒါလည်းတိုင်းရလို့ရှိရတာပဲ။ပြင်းရတာကြ။အဲ့ဒါနားရတယ်သူကပေးကလေး။ဘာလို့လဲဒီကောင်ကတော့ခလေးလေးပဲ။ခါရီခလေးလေးပဲ။သူ့ကိုလိုလဲရတယ်။ဒါကြောင့်လဲဆိုခါရီကျွန်တော်ဘယ်လိုတစ်ခုမှပါရုံနဲ့ကျွန်တော်၆တန်း၈တန်းခလေးလေးပဲ။တော့မေးတာ။ဒိစာရေးတာတော့ပြန်ရှိဆိုပြီးတော့ခလေးကိုကိုကပေးပြီးဆိုင်တာ။အဲ့ဒါခလေးတွေကြတယ်ကျွန်တော်ပူပြားတာအဲ့တော့လူကြီးတွေကနားသိခံလိုက်တာဆရာကြီးနဲ့တမိရဲ့ခုချိန်မှာဘဝအတွက်ဘဝပဲဖြစ်လွယ်ဆုံးရဆက်ပြီးတမိအသက်ဆက်ဆက်ပြေးပြောဆရာကြီးကဆရာကြီးပြေးတယ်မာဒီတော်လိုက်တယ်မပြလိုက်ချင်လို့ပါခလားအိဋ္ဌာကမှာတမိဒုက္ခရဲ့စိတ်မှာတော့တရားရတာကိုယ်ကတစ်လုံးကာရပေါ်မှာပြန်လို့သိကူရတာဟဲ့ဒါနဲ့မိရဲ့အသေးစားတယ်လို့အားလုံးပြေးကြဖို့ပါအကြောင်းရင်းကြောင့်ဆက်ကြရအောင်အခုလူဖြစ်ပြီးတာမှလက်ရှိစိတ်ကိုပြေးတော့ကျန်လာတာဒါပေမဲ့တစ်ခါလုံးမှာအိဗေမရှိတဲ့လက်ရှိကျန်တဲ့ခုလေးစိတ်ကုန်တယ်လို့လားတမိဒီလိုပြောနေတယ်ဘဝအောင်လို့ဒီလူကြီးတော့ရေးတယ်ပြောကြမှုတွေအလိုလိုချင်ပါတယ်ဒါနဲ့လက်ပြပြကြီးနဲ့ရှင်းရင်အဝိဇ္ဇာအမောဆရာကိုသိတယ်တမိရဲ့စိတ်ကိုပြန်ဖမ်းဖို့လို့ဆိုရတယ်အခုချိန်မှာလက်ပြကိုလည်းဝေးသည့်အောင်လို့အဖြစ်ဆုံးဘဝကိုခံရမလားလက်ပြကိုလည်းဝေးသည့်တန်မြဲရဆိုအောင်လုပ်ရမလားဘယ်လိုဆက်ခက်နေပါတကယ်တော့တမိကလက်ပြကိုလည်းကြောက်မှဆက်နိုင်တဲ့စိတ်ကြီးရှိနေပါတယ်ဝန်ခံပါတယ်ဆရာလက်ပြကဆရာတခုဟုတ်တယ်ဒီကိစ္စအားလည်းတမိကိုလည်းဆုံးဖြတ်တဲ့ကိစ္စဖြစ်ပြီးလဲဆရာရည်နဲ့တမိကဆုံးဖြတ်တဲ့တခုမှန်ကန်သွားလို့ကြာပေးကြမှာသိစေကြမှာဒါနဲ့တမိကလက်တခုကိုရေးပြီးတော့အဲ့ဒီလမ်းကိုဆက်လက်အောင်ဆက်ချက်ပြီးသက်သာတို့တို့စာကြံလည်းမလို့ကိုကိုရုပ်ကြည့်ပါတမိကအချိန်ရဆက်တက်လိုက်တော့လက်ပြနဲ့လက်ပြအားပြပြီးကျိုးရတာလက်ပြဆိုင်ရဆိုလည်းတမိကကြီးမားတဲ့ရည်ချက်ရှိနေပါတယ်လက်ပြရဆိုလည်းတမိကခံရရဆင်းရလက်ပြပြီးအထွတ်ချင်ပါတယ်ခဏရဲသူကကျွန်တော်ကတကယ်ကဒီလိုသိတယ်စိတ်ကနာလို့ဒီလိုကြလည်းကောင်းဒီလိုလည်းကျွန်တော်ပြေးဒီလိုခေးလို့ဒီဒီလိုလည်းဆိုတော့ဒီလိုလည်းကြီးတဲ့လူမှကိုယ့်ရဲ့ပညာကြီးတဲ့လူကကြီးတဲ့လူမှဒီပြရဲ့ကြီးကျယ်တဲ့လူချင်းနေတာနော်ဒါပေမဲ့ကိုယ်ရဲ့ငယ်ရင်ငယ်တော်ရဲ့ကြီးရတဲ့ခရီးကြီးရတယ်ကျွန်တော်မေ့ဘူး။ကိုယ်သားဆိုတဲ့ဥပဒေကကိုယ်အသေးလေးကိုလည်းချစ်နေရတယ်ပြီးတော့ငါ့အဖေကတော်သားချမှတ်ပါလားကိုကြီးရမှာကောင်းလား။အဖေလေးဆိုရင်ချစ်နေရတယ်ပြီးတော့ကြီးရမှာကောင်း။အဲ့ဒီလိုပဲကိုယ်သားဆိုတဲ့မျိုးလည်းလည်းငါကတားရတာကသမီးလေးပါလားနဲ့ချစ်နေရတယ်ပြီးတော့ကြီးရမှာကောင်းတယ်။ဒါလည်းကကိုယ့်ရဲ့ငယ်ရင်ကမှတ်ချက်ကျွန်တော်ကြီးရတယ်။ကြီးရတဲ့ခရီးသူ့စိတ်ထဲတကယ်တော်တယ်နော်ကျောင်းရတယ်ဆိုတော့ဖြည့်ဆွက်လာဖြတ်ပြဘယ်လိုကြောက်ဒါမျိုးကိုကျွန်တော်လည်းလားသူ့ကိုဒီသိကြလားတကယ်လို့အပိုင်းနဲ့ပိုင်းရှိမိဘနဲ့ဆက်သွယ်တာဝန်ရှိသေးလားဒါဆိုတော့ပါမိဘကိုဖောက်လို့ရှိတယ်လားသူ့ကတာဝန်ဆက်ကိုကကျေကျေရှိဝိရဝိရပြန်ပြီးစားပါဟုတ်လားပြုံရမစားတော့မင်းမစားအဲ့မင်းရရှိမတော်မလားကြိုက်ပြီ။ဒါပေမဲ့ပြုံးပြီးမဆွဲတော့မေ့နေတယ်။ခလေးကပြုံးပြီးတယ်မဆွဲဘူး။
ို့အနည်းမှသိဆိုလို့တော့မလဲနိုင်ကို့မှာချင်းကဲတာတော့မချောက်နိုင်အဲ့ဒီမှာပြောပြချောက်ကြတယ်ဒီကနေကိုယ်ကိုယ်ကြီးမဆန်းရှိတဲ့အခါတုန်းကတောက်ဆက်တဲ့သူတွေတောက်ဆက်ခဲ့တဲ့သူတွေကိုကိုယ်ကိုယ်မဆန်းရှိတဲ့အခါကျပြစ်ထားကိုယ်ပြစ်ထားလို့ဆိုတော့ကွာရနိုင်လားသူ့အခြေအနေကိုမှကြည့်လို့လိုရတယ်နော်ဒါတချက်အဲ့ဒီလိုပြောပြတယ်ဇူတီးနော်တောင်းလို့ရှိတယ်အဲ့ဒီတောင်းကလွတ်တယ်ဆိုတော့တောက်ဆက်ကိုပြောတက်လို့ရှိရင်သမီးကြီးခဏတစ်ခုယာယီစိတ်ပါတာကအဲ့ဒီလက်ပြီးပြန်လို့လက်ပြီးတော့လည်းစိတ်ပြပြီးတော့ပြောတယ်အောင်းကြီးနဲ့အဲ့ဒါကြီးပဲရှိနေတယ်ဆိုတော့တကယ်ဘဝကြီးပြတ်သွားတာမျိုးညီဝေးသွားတာမျိုးတက်ထွက်သွားတာမျိုးအဆင်မရောက်ဘူးတွေ့တားနေပြီလို့ပြောတော့ပါအဲ့တော့ဒီချိန်မှာရုပ်ရည်ဆုံးဖြတ်ပါလို့ခဏခိုင်းလိုက်ပါအောင်အဲ့ဒီကိုတိုင်နဲ့ဖိုင်လို့လေလို့သမီးကိုတိုင်နဲ့ပြောရတယ်တော့ပြတတ်ပါနော်ဒီလိုဆိုပြီးနားလိုက်တဲ့အချိန်တိုင်မလို့လည်းသမီးတစ်ချက်တည်းစုပ်လို့လည်းတော့တော်တော်များများကလေးတစ်ခုကိုကျွန်တော်ကပါတာဒီလိုက်လည်းဘယ်လိုဖြစ်အရင်ထဲမှာကလေးလေးဖားရကြပြီတော့ဆက်နေရတယ်လက်ရှိထုတ်နေတော့မင်းသမီးတွေမှာရေးချက်ဖတ်ပြဆဲဥဒ္ဒါရှိသည်ဆိုသူတို့ကမှလည်းဇာယုတ်တဲ့နေတဲ့ခါကြီးကပြက်ကလာကြည့်ရတယ်ဆိုစိတ်ဆိတ်ကြတယ်ကိုယ်ကဥစ္စာပေးလိုက်တယ်ဥမာပါတော့ဥမာကိုရေးကြီးခွင့်ရတော့ကြောင်ပေါင်းတော့ကိုပြောတယ်ဒါကဟိုတောကမောကအကြီးကြီးလို့စိတ်ဆိတ်ကြကိုပြောတယ်တောမောကအကြီးမှကျွန်တော်ပြောတဲ့ခါကျတရားဘယ်ဟာကြီးသို့မဟုတ်ဥစ္စာတို့သိဘူးတော့ကျွန်တော်အဲ့ဒါဒီကြံပေးလာလို့ဆိုတော့ဘယ်တော့ပါမလဲဘယ်တော့ကမှကျွန်တော်ဘယ်လိုထိုက်လဲထိုက်တော့ဆိုရပါတော့ကျွန်တော်ကတော်တော်ကိုကျွန်တော်တက်လိုက်တယ်ဆိုတော့ထားလို့ဟာတော့ဒီလိုနဲ့လိုခဲ့ပြည့်လို့ခွင့်ကဥမာပါဥမာကတော့ဘယ်နဲ့ဆယ်ဟုတ်ပြီဆိုတာဆယ်ဟုတ်ကဥပမာပြောတာပါခလာဝိတုမေဂရင်းမှာများကိုယ်မေဂရင်းမှာဘာကြောင့်ဖတ်ခိုင်းပါလဲဘာကြောင့်အပယ်ခိုင်းပါလဲအပယ်ခိုင်းတယ်ဆိုတော့အဖတ်ခိုင်းတာအပယ်ခိုင်းတာဟုတ်ဘူးမိဘဝရှင်မကျဘာရှိတယ်ဆိုတာသိချင်ရင်ဘာလုပ်တယ်ဆိုတာသိချင်ရင်ဝိတုဖတ်တယ်လို့သိရမို့ဘာမှဖတ်မှာသိတာအခုပြောတော့ကဥပမာကိုဒီကားလုံးကအရရတယ်ဆိုဖတ်တော့ဘာဖတ်တယ်လို့ဆိုဟုတ်လားဒီတော့ပြရတာတည်းလို့ကျန်တောက်ကြရတယ်ဘယ်တော့ဘာဆိုင်လို့ဟုတ်လားဟုတ်လားအကျိုးပြုမရှိရလားဘယ်တော့ပါကျန်ရတဲ့ဆက်ရီမိုင်းချက်ဆိုပြောတာကိုကအင်ဂျင်နီယာလုပ်တဲ့ကောင်အင်ဂျင်နီယာတိုးတဲ့ချက်လေးကိုဝတ္ထုဘာလို့ဘယ်လိုလုပ်ကြလဲကောင်းတဲ့တခြားပုံလေးတခြားဘယ်လိုဖြစ်လဲအဲ့တော့ကိုကအင်ဂျင်နီယာလုပ်တဲ့အင်ဂျင်နီယာပတ်သက်တောက်တာဘောကတိုးတဲ့ချက်တိုးတဲ့ချက်တိုးတဲ့ချက်ဆောင်းပါလို့ဆောင်းပါဒါကိုပြောတာဟာနော်ဘယ်လိုမှဆောင်းပါမရရအတွေ့အကြုံကိုပြန်ပြီးသိရတာအကျိုးတရားကိုဆွေးနွေးရတယ်ဆိုတော့သူ့ဆမ်းမရည်အကျိုးတရားကိုပြောတာပေါ့အဲ့ဒါဖတ်တဲ့အခါကျတော့ဘုရားကတွေ့တယ်တွေ့တဲ့အပြင်စာရေးဆရာတွေလည်းသိလိုက်ပထမသိချက်ကငါဘယ်တော့မှဝါရဏထုံးနေဆိုသူ့ကိုသိတာနှိမ့်ချက်ကဘယ်စာရေးဆရာကိုရှာဖတ်လို့သိတာဒါကိုပြောတယ်အဲ့ဒီကွက်တော့ဒါကိုဖတ်ပါလို့ပြောတာရှာဖတ်တဲ့ပုဂ္ဂိုလ်ကအစပြောလို့ပြောတာဟုတ်ကျောင်းဝင်ရင်တဲ့ဘုလိုအင်းရဖတ်ရဟောပြောတယ်ပြစ်မှာတဲ့ကျောင်းဝင်တဲ့အမှုဟောပြောလို့ဒီမှာဒုက္ခရတာကမေးပြမေးလို့သိကြမပေါ်လာဘူးဒါကလူငယ်များကအမှုဟောပြောလို့ရကျောင်းအမေသာရမဉာဏ်ကြီးလောကရဲ့လူငယ်ကျောင်းသားကျောင်းသားတို့တောက်ရှိကနေဟာကျမတို့ဆရာဆရာမများကြာဝတရားဖြစ်ပါတယ်ဖြစ်တယ်လို့မြင်နေလားဆရာပါတဲ့ရိုးသားကျောင်းသားလို့ကြားမယ်ဆရာဆရာမတို့ဘောကိုဖြစ်တယ်ရတယ်ရပါတယ်လူငယ်တဲ့ဆရာလုံးတို့ကတော့ဆရာဝန်ကြီးအမှုဆောင်ပြမှုလေးစားယူနေစွာမြစ်ကချမ်းရတာဟဲ့ဘုရားပါတယ်သိကျေးဇူးတပါတယ်ဆရာဆရာမတို့ရဲ့လက်ထက်မှာရှိပါတယ်ကျွန်တော်ကလည်းကြောက်ကြပါကျွန်တော်ကိုပြောရဆိုရင်လို့ပါကျောင်းကျလို့တာကဘဝရှိသွားမှာပေါ့ဆိုတော့ကျွန်တော်အဲ့ဒါဘယ်လိုပြောရလဲဆိုတော့ငယ်ကြီးတို့အဲ့တော့ငါကျောင်းကျပါတယ်တစ်လုံးရေးထုတ်မယ်တဏှာရှိတာပါဘောကတော့ကိုယ်တင်တော့ဆရာရှိနေသွားမယ်တော့ကျွန်တော်အဲ့ဒါကိုဘုန်းကြီးပြောကြတာငါကျွန်တော်ပြောကျွန်တော်မြတ်လို့တကယ်ပြောတာကအဲ့ဒီလိုဆရာမျိုးတွေအထူးသဖြင့်ဝိသေကျန်တဲ့သူတွေဆရာဆရာမတွေကိုယ်တော်ကြကျွန်တော်ဆက်ပြောပြောခလေးရောအတက်ခတ်ကြတာမျိုးပုံတယ်ခလေးညံကိုလို့ရတုတ်ဆရာဆရာမတွေဆောက်ခတ်ကြည့်ရပြောတယ်သင်ကြားရဆရာကခလေးကိုချက်ပြီးလို့ဝိသေခလေးဝင်ထဲမှာရှိတယ်ဘလို့မိရောမိရောင်ရဲ့ဝိရမရှင်ပြေသောမနာမကျင်သက်တာသွားတဲ့အပြည့်ကိုရောက်ပါလို့ရှင်းတာအောင်လို့လက်သေးတယ်ကိုဝိရက်ပြလို့ရတယ်တကယ်ဆရာတော်တပါးတော်လို့ကြီးစီပါတဲ့ဝိရက်ပြတော့ခလေးမှာရှိနေကိုပိုင်ညာကိုဖုန်ကျူးတိုးတက်အောင်ဆွဲထုတ်ပြရအဲ့လိုဆရာတို့ဆိုကျွန်တော်ပိုးယူနေပါတယ်ကျွန်တော်လည်းအဲ့လိုသိချစ်ချင်ပါတယ်ချစ်တာမရှိတာပါတော့ချစ်ချင်တယ်လို့ပြောတာပါနော်အဲ့လိုကျွန်တော်ပြောပါတယ်ကျွန်တော်ဒီကိုကြည့်ချင်အကြပါလို့ပြောတာမဟုတ်ဘူးအဲ့ဒီလိုလိုတွေဖြစ်ပါသေးတယ်တဲ့တစ်ချက်တည်းတွေမှဒီပြချပါသေးဒါကဘယ်လိုလဲကျွန်တော်ပြောရတာကျွန်တော်တို့ကဘယ်လိုလဲဆရာဆောင်ကြဖြစ်ပြီဆိုလို့ရှိရင်
အဲ့ဒီဆရာရဲ့ဆရာရဲ့လက်ချက်ကိုတော့ခက်ပါတယ်။နောက်ပြီးအပြင်မှာတခုတော့တက်ပြီလေ။ဒီဆရာကဆရာမအဲ့လိုမျိုးဖြစ်ပါတယ်။နော်။ဒါကြတဲ့ကျွန်တော်ကဆက်လိုက်တာဒီလိုပြောတာမျိုးပေါ့။ကျွန်တော်ရောက်ရမှာကျွန်တော်ပြောတာ။ဆရာရဲ့တကယ်လို့ကိုမျိုးရဲ့တောင်းဆိုဖို့စီစဉ်ရှိတယ်ဆိုလို့ရှိရင်ကျွန်တော်အဲ့ဒီ website ကိုကျွန်တော်ဒီကနေ့ချက်ပြီးတော့ချိန်ပြီးတော့ပြောတာ။ဟာလို့ဆက်ဆက်မရကျွန်တော်အားလို့ရတယ်။ကျွန်တော်ကနပြောလို့ပေါ့ဇေနာငယ်တာပေါ့ဇေနာငယ်တဲ့ဥစ္စာကိုရှိတယ်ဘယ်လိုအရင်တော့ဆရာဒီတက်တက်ကြည့်လို့လူနေမှုအစ်ဆရာလိတ်နော်လူနေမှုရှိနေတယ်ကိုမသူများတို့တိုက်ပတ်ဖို့သူများတို့ကောင်းသိနေသူများတို့တက်တက်ပြန်မဝင်နိုင်ဘူးဟုတ်လားလေယောင်ကြားတွေကဟာဒီလိုသင်္ကြန်ပန်နိုင်တာပေါ့ဆက်ပါကြတော့ဘတ်စကယ်နောက်ပြီးတော့ဖက်တဲ့ဆရာမရှိဘူးကွာလို့အဲ့လိုဖြစ်တာဟုတ်လားမကတ်ဘူးနဲ့ဆရာဆရာဆရာမတွေကဘယ်လိုလဲဆရာတွေဘယ်လိုလဲကျမတော်မသူ့လက်ကြာခုချင်းမှာပြောနေကြားနေတာဆရာကြီးနားတဲ့အဲကြောင့်နောက်ဆုံးမိဖို့ပါဒီခုချိန်မှာဆရာကြီးဟောပြောတဲ့ဒီမောဟမှာအာမောဟရှိရတာဒီတဲ့နိုင်ရင်မှတ်သားသိရှိခြင်းမျိုးဖြစ်ပါဘူးဆရာကြီးဟောပြောတဲ့စတဲ့မျိုးပညာကြီးစတဲ့ဟောပြောလို့ကျွန်တော်တို့ငယ်ငယ်ချင်းလူကြီးများစတဲ့ပြီးတန်းကြီးကိုတွေ့တဲ့ရုပ်နေပြီးခုဘယ်ချိန်ဘယ်ချိန်ပဲအနည်းအချိန်ဘယ်ချိန်နေသည့်တောင်းဆိုင်နေရပါမည်ဆရာကြီးကကျေးဇူးတင်ပါတယ်အခုပြောကြနာလူတွေအားလုံးကကိုကျွန်တော်ပြောတဲ့ဥစ္စာငြိမ်းချမ်းတဲ့အကုန်လုံးသဘောပေါက်လာလို့ရှိဖြစ်လာပါဘူးနော်ကျွန်တော်ထင်ပါတယ်အခုလုံးလို့ကလည်းတော့ဒီအန်ရုပ်သစ္စာပြုတာအဲ့ဒါဘုရားကဘယ်လိုရာသိတာဆောကျွန်တော်ကြာရင်လည်းဒီလိုပြောကောင်းလာပြီမထင်ပါဘူးဆရာဆရာမတွေပြောတယ်ဒုရေမိဘတွေပြောတယ်ဒုရေလို့ဆိုလူကြီးတွေကလူငယ်တွေရောပေါ့တက်တက်ပြင်းနေတယ်လူငယ်တွေတက်တက်ဖို့လို့ပြောစေတနာလူကြီးတွေတက်တက်ဖို့စေတနာဥမာပါလူကြီးတွေထုံနေတယ်ကျွန်တော်ပြောကျွန်တော်ဟောပါပြောလူကြီးတွေဟုတ်တယ်ကျွန်တော်ဓမ္မပါတဲ့ဦးမောင်ကတော့ဦးမောင်ပြောတာစာရိတ်ကရောဗိုက်ကရှိဓမ္မဒီမရမကောင်းဘူးလို့ရှောက်ကျင်နေတယ်မှာလားအတုတယ်ကောင်းဘူးအားပေးရတယ်မှာနေတယ်ဦးမောင်ကသူ့ရဲ့အသက်ကိုရှောက်ကျင်ရတယ်ဒါပေမဲ့တော့လိုက်နေတယ်ဆိုတော့အသက်ကိုကယ်တာဖြစ်တဲ့ခင်းရုံကိုအလူပေးလို့ရအလူဝင်ထွက်လို့ရပြည်ဝင်လာလို့စိတ်ဓာတ်ကိုတက်ချက်ချင်းမှရှောက်ကျင်တယ်ဆိုတော့စိတ်ဓာတ်များပြင်းလာလို့ကာဝေးအသက်ကရမလို့ရှိမှမဖြစ်ကျွန်တော်ကအခုလည်းပြောတယ်ကျွန်တော်ကတော့ဒီမကောင်းလို့ကြောက်တယ်ပြင်ညာနဲ့ပြတ်ပြတ်ကအားပေးတာလေပြင်ညာထောက်ပါရင်ဘယ်တိုင်းဘယ်လိုလုပ်လဲကျွန်တော်ကလည်းလူငယ်တွေပြင်ညာထောက်ပါရင်လူကြီးတွေကဆက်ပြေးတာလူကြီးတွေကဟုတ်လားပုံမှန်တက်ပြီးတော့ဘာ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 ကြောက်ကြည့်ရဘယ်လိုမှပါလားအားရတဲ့ဥယျာဉ်စုနဲ့ဟောတာကြီးသိတဲ့ဘာကြောင့်သူကြည့်မှုလူငယ်တွေပုံစံကိုလူကြီးတွေတကယ်သုံးချက်သိလို့ဘာသာကသူစံရက်ဖြစ်တယ်အတိတ်မောင်းရပါဖြစ်တာအဲ့ကောင်ကရက်ဒီမှာကိုကိုသားမှာသူတို့တက်လာတက်လာအဲ့ဒီကောင်လေးမဲ့လို့ဆိုကိုကခါမှာဒါလို့မရဘူးကျွန်တော်အင်မတန်ပကာကနာလွတ်တဲ့လူကိုသူတို့ကမောင်းတယ်ညာသွားပိုက်ဆံတယ်အဲ့တော့ဘုန်းကြီးတို့ကငါလည်းလို့တော့အဲ့ဒီတိရကတဲ့ဥစ္စာတွေဘာလို့ပြောတော့ခိုင်းလာဘုန်းကြီးတော့ဆက်ကနေတစ်ချိန်နဲ့ဒါရုဒါရုကိုပြောဟုတ်လားကျွန်တော်အဲ့ဒီပကာကနာစိတ်ဆုတဲ့လူအင်မတန်စိတ်တယ်ကျွန်တော်စိတ်စိတ်ရတယ်လာကြတဲ့ကောင်ဘုရားတဲ့သူကလည်းသူကဟာဘုရားတော်ကိုဘုရားရဲ့ရည်ရွယ်ချက်ရှိတဲ့အခါကြောင့်အိုးဒီကမာတရားတော်ဘုရားဒါပြီးတော့ပြေခါကပြေရတာဘုရားဒါပြီးတော့ဘုရားကပြေရဘုရားဒါပြီးတော့ပြင်းမဲ့ရဲ့ထိုက်ကြဆွေးရတဲ့ဘုရားတဲ့ကျေးစစ်ချက်ပဲကြာသူလည်းပဲလားအဲ့တော့သူကြီးတွေကတကယ်ကိုသူငယ်တွေအကျိုးရှိစေနိုင်တဲ့လုပ်ငန်းကိုတကယ်စိတ်ဝင်စားပြီးတော့အဲ့ဒီအတွက်ကိုမတွတ်မတွတ်သူကြတတ်ရမယ်အားပေးကြမယ်ဆိုရင်လူငယ်တွေတို့ကြလာအောင်အဲ့ဒါလူငယ်တွေရတဲ့လူကြီးတွေတို့ပြုတ်ပြတာလားလို့လူကြီးတွေကိုပြေးလာပါလိမ့်မယ်ချစ်လာပါလိမ့်မယ်အဲ့ဒီလိုလူကြီးတွေလူငယ်တွေပြေဖို့ပြည်ရလဲပြစ်ဖြစ်တာလဲပြက်တာလဲပြည်